34ယေရှုခရစ်ကိုနဘေးမှာလှန်နဲ့ထိုးတဲ့ခါမှာအသွေးထွက်လားဒါဆိုရင်ယေရှုခရစ်လောကလာတော့အသွေးပါလားသွေးသွန်းလားကောလောသဲ14ယေရှုခရစ်ရဲ့အသွေးတော်ကငါတို့အပြစ်ကိုစေကြောတယ်တိတိမလို့ပါလာကြည့်ပါตัวอัตปาอินเอเตหงข้าเขียอิโมนาหงกิมายสักขิตาฮีกโลเตติสเลอะไรคนละเดปาเลยเนาะแต่ส่วนติโยติคุณิโกพัดติโยติคุณิอาฮีจงอินอามาขบากอาฮีมาบังอินเอเตนจงขบากกำตันนายกำตัดตักปีเลเอเตโปลขัดอีฮียอามาตะปาเจสุสิสันินอิโมนาเข้มเปิบันเอเตหงเสียงสักีปาละตุยปาเลยเนาะแต่ส่วนไอ้ละการอะไรมาเตบีละมาเตกินละเตบีมันนะพี่ด้วยตุยปาละตุยทวดเดครับพี่ละแกตุยทวดเดส่วนရှင်ယောဟန်19ယောဟန်19:34ယောဟန်19:34ကျွန်တော်ဖတ်မယ်ခြေကိုမချိုးပဲစစ်သူရဲ့တယောက်ဒီနဘေးတော်ကိုလန်နဲ့ထိုးဖောက်၍သွေးနှင့်ရေသည်ချက်ချင်းထွက်လာ၏နဘေးကိုလန်နဲ့ထိုးလိုက်တဲ့အခါမှာယေရှုခရစ်စီကနေဘာထွက်လာလဲသွေးနဲ့ရေဟုတ်လားကဲအဲ့ဒီမှာသွေးထွက်တဲ့အကြောင်းတစ်ချက်ဖတ်ကြည့်မယ်နော်ဇောဟာလေဆ ோம் လကွာလေဆ ோம் ထုမ်လေလီအဟီဇုံင်ဂါလ်ကပ်တေခဒင်အတေပီတိုဂျေဆူပန်ပီဆုလေစီဆန်လေသွီဟုံလန်ခ ्या ဟီသွေးပါလားသွေးပါတယ်ရေလည်းပါတယ်ကဲဒါဆိုရင်နားလည်ရမှာကအာဒံဧဝဖန်ဆင်းစားကဘာလဲအယုတာအင်္ဂလိပ်က flesh and bone ခရစ်တော်လောကကြွလာတော့အသွေးသား flesh and blood ဒီပေခြင်းကထမြောက်တော့အယုအသား flesh and bone ဒီဒါဆိုရင်ဆုံးရှုံးသွားတဲ့ flesh and bone ကိုယေရှုခရစ်တော်ပြန်ယူပေးလားပြန်ယူပေးတယ်ဒါဆိုရင် flesh and bone ကနေကျွန်တော်တို့အပြစ်ရှိတော့သွေးသားဖြစ်သွားတယ်ယေရှုကအသွေးသားကနေပြန် flesh and bone ဖြစ်အောင်လုပ်ပြတယ်ဟုတ်လားကြည့်ဒါဒီမကဘူးယေရှုခရစ်ထမြောက်ပြီးတဲ့အခါမှာသူကဝိညာဏကိုပါဖြစ်သွားတယ်နောက်တစ်ဆင့်တနည်းပြောရင်အာဒံတုန်းကဘာမပါလာဘူးလဲ image ပါလာအာဒံက likeness မပါဘူး likeness ဆိုတာဝိညာဏဒါကြောင့်အရှင်ယေရှုထမြောက်တဲ့အခါမှာ image တွေမကဘူး likeness ပါရသွားတယ်ဒါဆိုဖယားကလူကိုဖန်ဆင်းစားရည်ရွယ်ချက်အတိုင်းယေရှုခရစ်တော်ကပြန်လုပ်ပေးလားပြန်လုပ်ပေးတယ်ဒါကြောင့်ကျွန်တော်ကဘာနားလဲစေခြင်းလဲဆိုဒါအနည်း20ကျော်ကျမ်းစာသင်တာဒါမသိတူပဲလို့ထင်တာကဘာဦး126 29တူပဲထင်တာဒီဘက်မှာမြင်တာ9နှစ်လောက်ပဲရှိသေးတယ်ဖန်ဆင်းစားကဖျားရည်ရွယ်တာ image and likeness ဖန်ဆင်းလိုက်တာ image အဲ့ဒီကနေအပြစ်သားဖြစ်သွားပြီးတော့ခရစ်တော်လာတော့ဟလာ flesh and blood ထမြောက်တော့ flesh and bone ဒါတွေမကဘူးဝိညာဏပါဖြစ်သွားတယ်ကြည့်ဒါဆိုဒီနေ့ကျွန်တော်တို့လေ့လာရမယ့်အရာဘာလဲဆိုရင် flesh and bone flesh and blood ပြန်ပြီးတော့မှ flesh and bone ပြန်ဖြစ်သွားတယ်ပြီးတော့ဝိညာဏ spiritual body ဖြစ်သွားတယ်အဲ့ဒါဘယ်ကနေဘလို့ပြောင်းသွားလဲပြောင်းနည်းဘယ်မှာပြောင်းတာလဲကျမ်းစာမှာအဲ့ဒါရှာရမယ်ဘလို့လို့ flesh and blood ကနေ flesh and bone ဖြစ်သွားတာဘလို့လို့ flesh and blood ကနေ spiritual body ဖြစ်သွားတာအဲ့ဒီကြံပိုက်တယ်ကျမ်းစာမှာအကုန်ရှိနော်ဆိုတော့ဒီနေ့ကျွန်တော်တို့လေ့လာရမယ့်အရာတွေ
မြိုင်ရှိတယ်အဲ့ဒါဖယားရဲ့ရွယ်ချက်ပဲလောကမှာနေချမ်းသာအိမ်ဝယ်ကားဝယ်အဲ့ဒါသေသွားတော့အိမ်နဲ့ကားပါလားမပါဘူးမပါဘူးနေအတုပချတော့ဝစ်ပေးလိုက်တဲ့အဝတ်စားတော့မပါဘူးဟမ်ကောင်းငင်ကိုလေနေအတုပမှာဝစ်ပေးလိုက်တဲ့အဝတ်စားလဲမပါဘူးတိုင်းရင်သားအဝတ်မပါဘူးဘာလို့လဲဆိုဒီမှာကြည့်ယေရှုရောအဝတ်ပေးလားကားတိုင်းမှာလေသေတော့တကြိုတဲ့အခါမှာကောင်းစီပတ်ပေးလားခါမှာပဝါပတ်ပေးလားပစိုးပိတ်ပစိုးနဲ့ပဝါလေအပေးတယ်ထားမြောက်တော့ရှင်ယောဟန်မှာပြောတယ်လေတွားကြည့်တယ်သင်္ချိုင်းကုန်းမှာယေရှုရှိလားဘာရှိလဲခေါင်းမှာစီးတဲ့ပဝါနဲ့ခါမှာစီးတဲ့ပိတ်ပစိုးကြံခဲ့လားတိတ်ကောင်းတဲ့မြန်မာတို့အလိတ်အတိုင်းကြံခဲ့တာမပြီးသွားဘူးဒါဆိုထားမြောက်တဲ့အခါမှာအိမ်ကပတ်ပေးလိုက်တဲ့ဟာပါလားယေရှုကိုပတ်ပေးတာတော့မပါရင်တော့ငါတို့ဦးလေးကိုပတ်ပေးတာပါမလားဘယ်ပါမလဲကောင်းကင်ကလူလောက်တာလက်မခံဘူးယေရှုကိုပတ်တာတော့မပါဘူးကွာမတင်ရင်ကမှထားခဲ့တယ်ဆိုတော့ငါတို့ဘုရားကျောင်းပတ်ပေးလိုက်တာတော့ဘယ်လိုပါမလဲဟုတ်လားဒါကြောင့်မလို့ချစ်တော်ညီကောင်မောင်နှမဘာကြောင့်မပါသွားတာလဲစဉ်းစားလူတော့တတ်သွားတယ်ဒါပေမဲ့ဟိုကတော့မပါပါအဲ့တော့ယေရှုကိုတွေ့တော့ဟာအဝိဇ္ဇာပါလားထမြောက်တဲ့ယေရှုကိုတွေ့တော့တင်ငိုင်းကုန်းမှာအဝိဇ္ဇာနဲ့ပတ်ထဲတယ်မလားထမြောက်တော့အဝိဇ္ဇာကြံခဲ့တော့ဘာမှမပါပဲဗလာကြီးတက်သွားလားပြောလေဘုမပေတော့ပတ်ပေးတယ်မလားထမြောက်တော့အဲ့ဝိဇ္ဇာကြံခဲ့တယ်လေပိတ်ပစိုးကအဲ့တော့ထမြောက်တော့ဟိုပေါ်ဒီပေါ်နဲ့ထလားဟမ်ထောက်ဖုံးထားလားအေးဒီမှာကြည့်အာဒံကိုဖန်ဆင်းတော့အဝိဇ္ဇာပါလားဟမ်မပါဘူးဘယ်တော့မှစဝဲအပြစ်သားဖြစ်ပြီးမှဝဲတာဟုတ်လားအပြစ်သားဖြစ်ပြီးမှဝဲတာလေဒါဆိုရင်ဖန်ဆင်းစားကဟိုပေါ်ဒီပေါ်လားဒီမှာကြည့်ဖန်ဆင်းစားအယိုးအသားကိုခန္ဓာဆိုတာလေဖျားဘုံနဲ့ခြုံထားတဲ့အတွက်ကြောင့်ဝိဇ္ဇာမလို့အပြစ်သားဖြစ်မှဘုံပြောက်သွားတာဘာပြောက်သွားလဲဘုံပြောက်သွားမှဟိုပေါ်ဒီပေါ်တာအဲ့ကြမှာအဝိဇ္ဇာဝဲရတာဟုတ်လားအေးအဲ့တော့ယေရှုလည်းလာတော့အဝိဇ္ဇာဝဲရတယ်တင်ញိုင်ကုန်းထိဝဲရတယ်ထားမြောက်တော့အဲ့တင်ញိုင်ကုန်းမှာထားခဲ့တယ်အယိုးအသားမှာအဝိဇ္ဇာမလို့ဘုံရှိတဲ့အတွက်ကြောင့်လုံချုံတယ်အာဒံတော့ဘုံရှိလားရှိတယ်အယိုးသားဝိဇ္ဇာလို့လားအဲ့ဘဝကိုပြန်ရသွားတာယေရှုပြန်ယူတာဘုံပြောက်သွားတဲ့ဥစ္စာကိုယေရှုပြန်ယူလိုက်တာအဝိဇ္ဇာမလို့ဘုံကြောင့်ဘဲသွားသူ့ဝိဇ္ဇာတင်ញံကုန်းမှာပဲရှိတယ်လားအေးအဲ့တော့ဒီနေ့ဒီဟာတွေကျွန်တော်တို့သေချာလေ့လာဖို့လိုတယ်ယူသားဆိုတာဘာလဲအသွေးသားဆိုတာဘာလဲဝိညာဏဆိုတာဘာလဲအဲ့ဒါကျွန်တော်တို့ကိုးကွယ်တဲ့ဖယားဝိညာဏဟုတ်လားကျွန်တော်တို့ကိုးကွယ်တဲ့ဖယားဝိညာဏဟုတ်လားဟုတ်တယ်လေဝိညာဏတေခြင်းကယုံကြည်သူထားမြောက်ရောဝိညာဏဟုတ်လားဟုတ်တယ်ယုံကြည်သူထားရင်လည်းဝိညာဏဖယားဝိညာဏနဲ့ထားမြောက်တဲ့ယုံကြည်သူဝိညာဏမတူသူတို့ရဲ့ကျမ်းစာမှာလေးလိုင်းကျမ်းစာဥနာမည်ပြောခဲ့မယ် Hebrew keyword study Bible အဲ့ဒီမှာစကားလုံးတူရင်အဓိပ္ပာယ်မတူတာတွေကိုသေချာရေးပေးတယ်ဖယားရဲ့ဝိညာဏကိုသူတို့က4-1-5-1ဆိုတဲ့နံပါတ်နဲ့ရေးပြီးလေ့လာတယ်လူရဲ့ဝိညာဏကိုတော့4-1-5-2ဆိုတဲ့နံပါတ်နဲ့ပေးပြီးလေ့လာတယ်
စလုံးကတူတူပဲနော်စလုံးတူတူပဲဖျားလဲဝိညာဏထမြောက်တဲ့ယုံကြည်သူလဲဝိညာဏတူတူပဲဒါပေမဲ့ထမြောက်တဲ့ဖျားကြတော့နံပါတ်က4151လူကြတော့ယုံကြည်သူကြတော့ဝိညာဏ4152ဆိုတဲ့နံပါတ်ရှိတယ်အဲ့ဒါကိုလေ့လာတဲ့အခါမှာထမြောက်တဲ့ဖျားနဲ့ထမြောက်တဲ့လူကဘုံမတူတကိုးမတူစွမ်းမတူ4151ဆိုတဲ့နံပါတ်နဲ့ကြတော့ဖျားကြတော့တစ်ချိန်မှာနေရာ1000နဲ့တွားလို့ရတယ်တစ်ချိန်ထဲမှာကောင်းကင်မှာလည်းဖျားရှိလို့ရတယ်တစ်ချိန်ထဲမှာအမေရိကကိုလည်းလာလို့ရတယ်တစ်ချိန်ထဲမှာမလေးရှားမှာလည်းရှိတယ်တစ်ချိန်ထဲမှာမြေကြီးမှာလည်းရှိတယ်တစ်ချိန်ထဲမှာကောင်းကင်မှာလည်းရှိတယ်ဖျားကဘယ်နှနေရာကိုတပြိုင်နဲ့တွားခြင်းတွားလို့ရတယ်အဲ့ဒါဘာဝိညာဏလဲဖျားရဲ့ဝိညာဏအဲ့ဒါ4151တေခြင်းကကျွန်တော်ထားမြောက်ရင်ကျွန်တော်လည်းဝိညာဏဒါပေမဲ့ကျွန်တော်တို့ရဲ့ဝိညာဏ4152အဲ့ကျွန်တော်တို့ရဲ့ဝိညာဏတစ်ချိန်မှာတနေရာမှာပဲနေခွင့်ရှိမြေကြီးမှာနေရင်ကောင်းကင်မှာမရှိကောင်းကင်မှာတွားနေရင်မြေကြီးမှာကျွန်တော်မရှိသူနဲ့စကားပြောနေရင်ဟိုဘက်မှာကျွန်တော်မရှိသူကအဲ့ဒါဘယ်သူရဲ့ဝိညာဏလဲလူရဲ့ဝိညာဏစာဖတ်ရင်တော့ဝိညာဏဆိုဝိညာဏပဲတွေ့ရတယ်ဒါပေမဲ့အသေးစိတ်လေ့လာရင်အဲ့နံပါတ်တွေကွာဆိုစာအုပ်နာမည်ပြောခဲ့မယ် Hebrew Greek Keyword Study Bible အဲ့ဒီမှာသိချလေ့လာဆိုအဲ့ဒီကျမ်းစာအုပ်က NIV ကနေတဆင့်ထုတ်တာရှိတယ် King James ကထုတ်တာလည်းရှိတယ်ဆိုတော့အဲ့ဒီစာမှာမျိုးခွဲခြားပြီးရေးတယ်အရာအရေးကြီးတယ်အဲ့ဒါကဲတင်ခြင်းကျွန်တော်တို့ပြောတယ်ကဲကောင်းပြီကဲတင်ခြင်းလို့ပြောရင်မြန်မာလိုကကဲတင်ခြင်းအင်္ဂလိပ်လိုက salvation ဟုတ်ပြီနော်ကဲကိုကျင့်လို့ရတာမဟုတ်ခရစ်တော်လုပ်ပေးတာယုံမှရတယ်အဲ့ဒါပါလေကဲတင်ခြင်းကိုဟာကိုကဲဖို့စူးစမ်းပါဆိုတဲ့ကျမ်းပိုက်ကိုရှိလားဟမ်မရှိဘူးလားအေးဟုတ်ပြီမရှိလဲကြည့်ကြတာပေါ့ကွာဒါအမေရိကဖြေတဲ့အဖြေပေါ့ကွာကဲကြည့်မယ်ဖိလိပ္ပိအခန်းကြီး2အငယ်7ဖိလိပ္ပိ2:7ကျွန်တော်ဖတ်မယ်ဒုတိယပိုင်းကိုဖတ်မယ်ကိုကဲတင်ခြင်းကကိုယ်တိုင်ကြိုးစားအားထုတ်ကြလောဘာလို့ရမလဲကိုယ်တိုင်ကြိုးစားအားထုတ်ပါဘယ်သူကိုကယ်ဖို့ကိုကယ်ဖို့ခရစ်တော်ကြိုးစားတာကိုယုံရမလားကိုဟာကိုကြိုးစားရမလားကိုဟာကိုကြိုးစားအဲ့ဒါလည်းကယ်တင်ခြင်းပဲမဟုတ်လားဒါဆိုရင်မြန်မာလူကဟိုကလည်းကယ်တင်ခြင်းဒါလည်းကယ်တင်ခြင်းအဲ့တော့ခရစ်ယာန်တွေကနှစ်ပွဲကွဲတယ်ဟိုအေဖန်နိရှိယုံနေဘွယ်ကယ်တင်ခြင်းကြိုးစားလို့မရဘူးတဲ့ခရစ်တော်ကယ်တာယုံမှရမယ်တဲ့သူတို့လည်းကြံပိုက်ရှိတယ်တကဒီဘက်ကဘွယ်ရလည်းမဟုတ်ကြိုးစားရမယ်တဲ့ဓမ္မတွေ့လားခရစ်တော်လို့ဘာခရစ်တော်ဓမ္မကိုယ်တိုင်ကြိုးစားအားထုတ်တဲ့အတိအကျရေးတာအဲ့တော့ဒီဘက်ကလည်းကြိုးစားရမယ်တဲ့ဟိုဘက်ကလည်းကြိုးစားစရာမလို့ဆိုတော့ဟိုဘက်ကရောကျမ်းစာနဲ့ကြိုက်လားပြောဒီဘက်ကရောကြိုက်လားဒီဘက်လည်းကြိုက်တယ်ကိုကြံပိုင်နဲ့ကိုပဲဒါနဲ့အသင်းတော်နှစ်ခု꿰သွားနှစ်ခုစလုံးကျမ်းစာနဲ့ကြိုက်တယ်မြန်မာလူကနှစ်ခုစလုံးကယ်တင်ခြင်းအင်္ဂလိပ်လူကနှစ်ခုစလုံး salvation ဒါပေမဲ့သူတို့ Greek တွေရဲ့စာမှာအဲ့နှစ်ခုကိုရေးတဲ့စက်လုံးပေါင်းမတူတစ်ခုကိုတော့ဆိုလို့ရေးတယ်နောက်တစ်ခုကိုတော့ soteria လို့ရေးတယ်မတူတာကိုကျွန်တော်တို့မှာစကားလုံးမရှိတော့ကျွန်တော်တို့ကနှစ်ခုစလုံးကိုကဲတင်ခြင်းလို့ပြေးလိုက်တကယ်တော့သူတို့မှာမတူဘူးတစ်ခုကဆိုနောက်တစ်ခုက soteria တူမမတူတာနံပါတ်လည်းမတူဘူးလေခုနပြောတဲ့ကျမ်းပိုက်ကိုလေ့လာရင်ခုနပြောတဲ့ကျမ်းစာအုပ်နာမည်နဲ့လေ့လာရင်နံပါတ်လည်းမတူဘူးဒါဆိုရင်စူးစမ်းလို့မရဘူးခရစ်တော်လုပ်ပေးတာကိုယုံမှရမယ်မှန်လားမှန်တယ်အဲ့ဒါကဘာလဲဆိုရင်ငရဲကလွတ်တဲ့ဟာကိုပြောတာငရဲကလွတ်တဲ့ဟာဟုတ်လားပြီးမှ
နေ့စဉ်အသက်တာကယ်တင်ခြင်းလို့လားလို့တဲ့နေ့စဉ်အသက်တာကားနဲ့သွားတာကိုမမမာတာသူများအိမ်ငိုက်ပြီးကိုတဲ့တယ်လားတိုက်သွားကိုမားလို့ခံရတာလားမမားပဲခံရတာလားဒါဆိုလောကမှာငါမမားရင်ခံစရာမလိုဘူးလို့ယုံရင်မားတော့ဗောနင်မမားပဲခံရတာအများကြီးပဲဟုတ်လားမဟုတ်လားနင်မမားပဲခံရတာလေအဲ့ဒါကိုလည်းမမားပဲနဲ့ခံလိုက်ရတယ်လေမြန်စီးတာအကုန်လုံးပတ်စံပေးပြီးတေချာစီးတာပဲကိုလက်ကြမှာလေရင်မြန်ပင်လေတဲ့ထိုးကြသွားလေပေါ်တက်ခဏဆူတောင်းပြီးတက်သွားတာအဲ့ခရီးစဉ်ကလည်းအပျော်ပွဲစားသွားတာမဟုတ်ဘူးအိမ်ုံကလေးသွားတာဖျားသခင်ကွဲကားလားစဉ်းစားကြည့်ဟုတ်လားလေမြပေါ်တက်ကြည့်သေဖို့တခုမှမကြေညာဘူးအယံကြော်တာအောက်ဆီဂျင်ဆိုဒီလိုရှူအရေးကြောက်ကြီးရှိရင်ဘက်ကလေကပွင့်သွားမယ်ပုံနဲ့လမ်းမမှာဆိုလို့အလဲမှာလမ်းမီးလင်းမယ်ပြသေးတယ်ပြီးလဲပြီးတော့ကြေညာတဲ့လူကပါတဲ့လူကအားလုံးထိုးသွားတယ်ဒါဆိုဖယားသခင်ကအဲ့ဒီတဲကဟောကယ်ဖို့လို့လားလို့လားအဲ့ဒါငရေကကယ်တာလားနေစဉ်အသက်တာကယ်တင်ခြင်းလားအေးသူတို့ဂရိလူမျိုးတွေကစာမရေးနီးမတူနေစဉ်ကယ်တာတတ်တတ်ရေးတာငရေကကယ်တာတတ်တတ်လူတယောက်ကိုစိတ်ချပြီးပတ်စံချီးလိုက်တယ်ပြန်မပေးတော့ဒုက္ခရောက်သွားပြီဘယ်နဲ့လုံးကိုကလည်းအဲ့ကိုပတ်စံမဟုတ်သူများပတ်စံပေးလိုက်တာအခု तू ကပြန်မပေးတော့ကိုဒီဘက်မှာလည်းဘယ်လိုလုပ်ရမှန်းမသိဘူးအဲ့ဒါဒုက္ခပဲကဲရှင်းနော်အဲ့တော့ကိုမားလားမမားပဲခံလားအေးဗမာပြည်ကနေလာတဲ့ဆရာဒီစာအုပ်လေးယူသွားပေးပါဝိညာဉ်ရေးရစာအုပ်ခွန်အားရတဲ့စာအုပ်တမီးဖတ်ခြင်းလို့ယူလာပေးလိုက်ရောနေအမေပေးတာကျန်းစာအုပ်ဟုတ်ကဲ့ဆရာကျေးဇူးပဲကျမလေးအဲ့ဒါရှာနေတာကြာပြီပြီးမှစာအုပ်ကိုလည်းကိုယ့်ရှိမှာပါကင်ဖွင့်လိုက်တော့အထဲထဲမှာ passport ပါလာတယ်တော်သေးတယ်အဲ့ passport ကဟိုမှာ security ကတေချာမစစ်လို့မဖောက်လို့တွေ့ရင်အဲ့ဒါလူကုန်ကူးမှုထောင်ကြမှာကျန်းစာအုပ်ပေးကျင်တာလား passport ပါကျင်တာလားအေး passport ပါကျင်တာ passport ကိုဘယ်ထဲထည့်ပြီးပါလိုက်လဲအေးဖခင်ကကွဲကားလားကွဲကားလိုက်လို့မို့ရင်စံတိုးထောင်ကြပြီအဲ့ဒါခရစ်ယာန်တွေပဲပါတဲ့လူကမပြောဘူးအိမ်ရောက်တော့သမီးကဩဆရာသိပြီးသားထင်လို့ဆရာရှိမှပါကေဖောက်လိုက်တာအဲ့ကြမှာကျွန်တော်တွေးတော့လန့်သွားတာပါတဲ့လူကဘယ်သူထင်လဲအကြီးကျယ်နိုးထားတဲ့အသင်းတော်ကလူဒါကြောင့်နိုးထားတိုင်းလည်းမယုံနဲ့အဲ့တော့ဘုရားသခင်ကငရေရတော့ကယ်ပြီးပြီအဲ့ဒီကောက်ကျစ်တဲ့လူတွေလက်ထက်ကယ်ဖို့လိုသေးလားလိုတယ်ခရစ်ယာန်တွေမှာကောက်ကျစ်တာရှိလားတို့ပြောဟုတ်လားဆိုတော့ပြောခြင်းတဲ့အဓိပ္ပာယ်ကနေ့စဉ်ကယ်တင်ခြင်းလဲလိုသေးတယ်ဟုတ်လားနေ့စဉ်ကယ်တင်ခြင်းလိုတယ်ငရေကကယ်တာတစ်ခုနေ့စဉ်ကယ်တာတစ်ခုဟုတ်ပြီလားတော့ယင်းနီးမတူဘူးဒါကြောင့်မလို့ဒီနေ့ကျွန်တော်တို့အရောက်တိုင်းတက်တာထဲမှာစက်လုံးနေနားလည်ဖို့လိုတယ်ကိုသိတဲ့စက်လုံးတစ်ခုတည်းနဲ့တောင်းတင်းကြီးခိုင်မာကြီးသူများမစန့်ကျင်ဖို့လိုတယ်အဲ့ဒါဒီနေ့ခရစ်ယာန်တော်တော်များများကိုသိထားတဲ့ကယ်တင်ခြင်းဆိုတဲ့တချမ်းနဲ့အပြက်ရက်တာဟိုဘက်မှာလည်းတချမ်းကြံသေးတယ်အဲ့ဒါနားလည်ရမယ်ဟုတ်လားဘာလို့လဲဆိုစာမမရှိတာဘယ်လိုထွင်တော့မလဲဆိုတော့ဟိုကလည်းကယ်တင်ခြင်းဒါလည်းကယ်တင်ခြင်းပေါ့အင်္ဂလိပ်ကလည်းမစုံတာဟိုကလည်း salvation ဒါလည်း salvation ပေါ့ဒါပေမဲ့တကယ်သူတို့ဂရိလူမျိုးတွေရေးတဲ့စာကဘာလဲတစ်ခုကဆိုတစ်ခုကဆိုတီရီယာမတူဘူးဒါလေးတွေကျွန်တော်တို့ဘာဖြစ်ဖို့လို့လဲနားလည်ဖို့လိုတယ်လေးလာဖို့လိုတယ်ဟုတ်လားဖန်ဆင်းစားအယိုသားအဲ့ကနေအပြစ်သားဖြစ်တော့အသွေးသား
ကယ်ဖို့အတွက်ယေရှုလာတော့အသွေးသားပြန်ထမြောက်တော့ယောသားအဲ့ဒါတဖြည်းဖြည်းကျွန်တော်တို့ဘာဖြစ်ရမလဲနားလည်ဖို့လိုတယ်ကဲကောင်းပြီအခုဒီနေ့ကျွန်တော်ဝေငှမှာကစီရင်ခြင်း9မျိုးဆိုတဲ့ခေါင်းစဉ်တဲကနေဝေငှနော်နံပါတ်1အဲ့ထဲမှာ3မျိုးလောက်တော့လေ့လာမယ်စီရင်ခြင်းနံပါတ်1ခေါင်းစဉ်ကဘာဖြစ်မလဲဆိုရင်ခရစ်တော်ခံရသောစီရင်ခြင်းခရစ်တော်ခံရသောစီရင်ခြင်းနံပါတ်1ကခရစ်တော်ခံရသောစီရင်ခြင်းကျမ်းပိုက်တစ်ခုဖတ်မယ်နှစ်ကော9:21နှစ်ကော9:21နှစ်ကော9:21အဘယ်ကြောင့်နည်းဟုမူကားဖျားသခင်သည်အပြစ်နှင့်ကင်းစင်သောသူကိုငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတော်မူ၏ကြောင့်မူကားငါတို့သည်ထိုသူအားဖြင့်ဖျားသခင်ရှေ့တော်၌ဖြောင့်မတ်တော်သူဖြစ်မိအကြောင်းဒီဖျားကတဲ့အပြစ်နဲ့ကင်းစင်တဲ့သူတယောက်ကိုအပြစ်ရှိတဲ့သူဖြစ်စေလိုက်အပြစ်နဲ့ကင်းစင်တဲ့သူကဘာတူလဲယေရှုခရစ်ဟုတ်လားခရစ်တော်ဟာအပြစ်နဲ့ကင်းလားကင်းတယ်အဲ့ဒီခရစ်တော်ကအပြစ်နဲ့ကင်းစင်တယ်အဲ့ဒီခရစ်တော်ကအပြစ်နဲ့ကင်းစင်တယ်ဖခင်ကကျွန်တော်တို့အပြစ်ရှိတဲ့လူတွေရဲ့ကိုယ်စားအပြစ်တွေအားလုံးကိုယေရှုပေါ်မှာတင်လိုက်တယ်ကောင်းကင်ဘုံအဖဖခင်ကယေရှုပေါ်မှာကျွန်တော်တို့အပြစ်တွေတင်လိုက်တော့ယေရှုအပြစ်ရှိသွားပြီလားရှိလားသူလောက်တာလားကိုယ်စားယူတာလားကိုယ်စားကျွန်တော်တို့ကိုယ်စားယေရှုခရစ်ကဘာဖြစ်လဲအပြစ်ရှိသွားတယ်ဖခင်သခင်ဒီအပြစ်နဲ့ကင်းစင်တော်သူကိုငါတို့အတွက်ကြောင့်အပြစ်ရှိတော်သူဖြစ်စေတော်မူ၏ဒါဆိုရင်ယေရှုပေါ်မှာကျွန်တော်တို့အပြစ်ရောက်တဲ့အခါမှာကျွန်တော်တို့ကအပြစ်ရှိသေးလားရှိသေးလားမရှိတော့ဘူးမရှိတော့ဘူးစဉ်းစားမယ်နော်ကျွန်တော်တို့အပြစ်ယေရှုပေါ်ရောက်သွားတော့ကျွန်တော်မှအပြစ်မရှိတော့ဘူးအဲ့ဒီကျွန်တော်တို့ရဲ့အပြစ်ကြောင့်ပဲယေရှုကကားတိုင်းမှာသေတယ်အသွေးသွန်းပြီးကျွန်တော်တို့ပြစ်ကိုဆေးကြောတယ်ဒကြိုပြီးသေခြင်းကရှင်ပြန်ထမြောက်တယ်၃ရက်ကြာတဲ့အခါမှာဟုတ်ပြီနော်၃ရက်ကြာတဲ့အခါမှာသေခြင်းကရှင်ပြန်ထမြောက်တယ်အဲ့ဒီယေရှုခရစ်ကားတိုင်းမှာသေတာအသွေးသွန်းတာထမြောက်တာဟာသူ့ကြောင့်လားကျွန်တော်တို့ကြောင့်လားဘယ်သူကြောင့်လဲဒါဆိုရင်ယေရှုခရစ်ကားတိုင်းမှာခန္ဓာဟာသူ့ကြောင့်လားကိုယ်စားလားဘာလဲကျွန်တော်တို့ခံရမှာတကယ်တော့ကျွန်တော်တို့ကိုယ်စားခရစ်တော်ခံသွားတာဟုတ်လားမဟုတ်လားကိုယ်စားခံကိုယ်စားစီရင်ခြင်းခံကိုယ်စားစီရင်ခြင်းခံအဲ့တော့မေကွန်း3-4ခုဖြေကျမ်းစာလေ့လာရင်ဒါလွယ်တယ်3-4ခုဖြေရတယ်မေးရတယ်အဲ့တော့အခုကျွန်တော်သင်တာ Dex ကျမ်းစာအုပ်ထဲဟာဖြစ်တယ်အဲ့ထဲမှာအနည်းဆုံးမေကွန်း5ခုရှိဘယ်ကျမ်းစာလေ့လာအဲ့လိုမေးရတယ်ဒါမှရှင်းတာအခုဒီမှာလေ့လာရင်လည်းသိသွားမယ်3-4ခုတော့မေးရမယ်ကဲတစ်မေးမယ်ယေရှုခရစ်ကကိုယ်တိုင်ခံလားကိုယ်စားခံလားပြန်မေးမယ်ကိုယ်တိုင်ခံလားကိုယ်စားခံလားကိုယ်စားခံထပ်မေးမယ်ဘယ်နှကြိမ်ခံလဲအကြိမ်အရေအတွက်ဘယ်နှခါခံလဲယေရှုခရစ်ကားတိုင်းမှာဘယ်နှကြိမ်ခံလဲတစ်ကြိမ်ပဲခံထာဝရလွတ်ပြီကျွန်တော်တို့ဟုတ်လားမဟုတ်လားတစ်ကြိမ်ပဲခံတာနော်ထာဝရလွတ်တယ်တစ်ကြိမ်နဲ့လွတ်တယ်တစ်ကြိမ်နဲ့လွတ်တယ်ဆိုတဲ့အကြောင်းကိုဟေဘရဲမှာပါတယ်ကြည့်မယ်နော်ဟေဘရဲထဲမှာနော်တစ်ကြိမ်ပဲခံတယ်ကြည့်မယ်
အဖန်များစွာခံเสียမလို့တော့ဟေဘရဲကို25ကိုဖတ်ဟေဘရဲကို25သို့တော်လည်းယေဘရဟိမင်းသည်တန်ရှင်းရဌာနရဲသို့သူတစ်ပါးအသွေးနှင့်နှစ်တိုင်းအစဉ်ဝင်ရတကဲ့သို့ခရစ်တော်သည်အဖန်များစွာကိုပူဇော်ရသည်မဟုတ်အငယ်26ကြော်ဖတ်လိုက်မယ်ကကာလအစုံ၌တခါဒီကိုပူဇော်သောအပြစ်များကိုတုတ်တင်ပယ်ရှင်းခြင်းငါပေါ်ထွန်းတော်မူ၏တခါပဲပူဇော်တယ်ဘယ်နှကြိမ်လဲတခါဒီတခါရဲခံရင်တရက်လွတ်လားတစ်နှစ်လွတ်လားထာဝရလွတ်လားပြန်ပြောမယ်ဘယ်နှခါခံဘယ်လောက်လွတ်အကျိုးဟာထာဝရခံစားရတယ်ထာဝရငရေကလွတ်တယ်ခံစားရတယ်ကဲတင်ခြင်းအဲ့ဒါကိုထာဝရကဲတင်ခြင်းလို့ခေါ်တယ်နေ့စဉ်ကဲတင်ခြင်းမခေါ်ဘူးထာဝရကဲတင်ခြင်းဘယ်နှခါခံတစ်ခါခံဟုတ်လားဘယ်လောက်ခံစားထာဝရခံစားဘယ်သူခံပေးတာလဲကိုယ်တိုင်ခံလားကိုယ်စားခံလားကိုယ်စားခံအကျိုးဏိကုံးချုပ်အကျိုးဘယ်သူရမလဲအကျိုးကဘယ်သူရမလဲဒီမှာကြည့်ဖြေတာမဖောက်ပွားနဲ့တိတိကျကျဖြေဘယ်သူရမလဲပြန်ပြောယုံကြည်သူပဲရမယ်လူတိုင်းမရဘူးလူတိုင်းမရဘူးမယုံတဲ့လူရလားမရဘူးလေဒါကြောင့်မဖောင်းပွားရအောင်ခြေတဲ့အဖြေကယုံကြည်သူပဲရတာဟုတ်လားအေးယုံကြည်တော်သူဒါလျင်ခံစားရလူတိုင်းမရဘူးဘယ်သူခံလဲခရစ်တော်ခံတယ်ဘယ်နှကြိမ်ခံလဲတစ်ကြိမ်ဘာရမလဲထာဝရကယ်တင်ခြင်းဘယ်သူရမလဲယုံကြည်တော်သူပဲအကျိုးရထပ်မေးမယ်ဘယ်နေရာမှာခံလဲနေရာပြောကားတိုင်းပေါ်မှာနောက်တနည်းပြောကရာနီမှာကရာနီကုန်းမှာဟုတ်လားကောင်းကင်မှာလားမြေကြီးပေါ်မှာလားမြေကြီးပေါ်မှာဒါတယောက်ဒီတစ်ခုပဲလေးလာတာနော်ခုနံပါတ်1သွားရင်ဒါနဲ့မတူတော့ဒါတေချာမှတ်ထားဟိုဘက်နောက်တစ်မျက်နှာသွားရင်သူနဲ့မတူတော့ဘယ်သူခံခရစ်တော်ခံဘယ်နှခါခံတစ်ခါပဲခံဘာရမလဲထာဝရကယ်တင်ခြင်းဘယ်သူပဲရမလဲယုံကြည်သူပဲရဘယ်နေရာမှာလောက်ခံသွားတာလဲကားတိုင်းမှာကရာနီမှာခံသွားတာအဲ့ဒါကလူခံရတဲ့စီရင်ခြင်းလားခရစ်တော်ခံရတဲ့စီရင်ခြင်းလားဘယ်သူခံရတဲ့စီရင်ခြင်းလဲခရစ်တော်ခံရသောစီရင်ခြင်းကျွန်တော်ခံစရာမလိုကျွန်တော်မစီရင်ဘူးဖေဟာအာဒံကြောင့်ကျွန်တော်အပြစ်သားအာဒံကြောင့်ကျွန်တော်ငရဲသွားရမှာကျွန်တော်အလူငွေပဲထဲဆေဘုဒ္ဓဘုပဲထဲကျန်းစာကြောင်းပဲတက်သင်ဦးဆရာပဲလုံကိုအစာရှောင်ပဲဆုတောင်းငရဲပဲသွားရမှာဘာဖြစ်လို့လဲဆိုရင်ငရဲသွားတာကိုမားလို့လားခရစ်တော်မားခဲ့တယ်လို့လားကဲပြောကိုမားလို့လားအာဒံမားလို့လားဘယ်သူမားလို့လဲအာဒံမားတော့အာဒံအပြည့်အလုံးဘာလဲအလုံးငရဲနေကောင်းရင်လဲငရဲပဲမကောင်းလဲငရဲဒါဆိုရင်အခုကိုခံမှာမလားဒါပေမဲ့ဘယ်သူကိုစီရင်လိုက်ပြီလဲဖေယေရှုခရစ်ကိုစီရင်လိုက်ပြီဟုတ်လားမဟုတ်လားဒါဆိုခရစ်တော်ကခံသင်းလို့ခံတာလားကိုစားခံတာလားနံပါတ်1စီရင်ခြင်းကကိုစားခံစီရင်ခြင်းကဲနံပါတ်2သွားမယ်ဒါဖျက်လိုက်တော့မယ်နော်
ဒါဖြတ်လိုက်တော့နံပါတ်1စီရင်ချင်းသွားမယ်နံပါတ်2တိကော7:31ဒီမှာခေါင်းစဉ်မရေးသေးဘူးเนาะအောက်မှာကျမ်းပိုက်အရင်ရေးမယ်ရေးလိုက်မယ်တိကော7:31ကိုဖတ်တွေ့လားတိကော7:31ကျွန်တော်ဖတ်မယ်ငါတို့သည်ကိုစစ်ကြောစီရင်လျင်စစ်ကြောစီရင်တော်မူခြင်းနဲ့ကင်းလွတ်ကြလိမ့်မယ်လိုက်ဆိုငါတို့သည်ကိုစစ်ကြောစီရင်လျင်စစ်ကြောစီရင်တော်မူခြင်းနဲ့ကင်းလွတ်ကြလိမ့်မယ်ကဲဒီကျမ်းပိုက်မှာကြည့်ဘယ်သူကစီရင်ခံရမလဲဘယ်သူစီရင်ခံရမလဲကိုစားခံလားကိုတိုင်စီရင်ခံလားဘယ်သူကစီရင်မှာလဲဘယ်သူစီရင်မှာလဲကဲလိုက်စို့ငါတို့သည်ကိုစစ်ကြောစီရင်လျင်စစ်ကြောစီရင်တော်မူခြင်းနဲ့ကင်းလွတ်ကြလိမ့်မယ်ဘယ်သူစီရင်ခံရမလဲကိုကစစ်ကြောစီရင်ခံရမယ်ဘယ်သူကစီရင်မှာလဲပြန်တစ်ခါလိုက်စို့ငါတို့သည်ကိုစစ်ကြောစီရင်လျင်မဲဘယ်သူစီရင်ခံရမလဲကိုခံရမယ်ဘယ်သူကစစ်ကြောရမလဲစစ်ကြောတဲ့သူကကိုစစ်ကြောခံရတဲ့လူကကိုပဲဒီမှာဥပမာပေးမယ်ပုဂ္ဂိုလ်ကိုစစ်ကြောတဲ့အဖွဲ့ငါပါဇက်ရှာရှေပြီးတပ်ပြောတာခံအောင်ဟဲ့ဘယ်သူကပါဇက်ကိုရိုက်လဲကိုပြန်စီရင်တာလေရှာရှေပြီးတပ်ပြောတာဟုတ်ဒီပါဇက်လေကိုဘာလုပ်တာလဲကိုစီရင်တာဒီချမ်းပိုက်ကိုကြည့်တခါတလေဗမာလူကကဘာမှာသူများဘာသာစကားမှာမရှိတော့အောင်ကိုကောင်းတဲ့စကားလုံးလည်းရှိတယ်လူမျိုးတစ်မျိုးနဲ့တစ်မျိုးမတူဘူးနော်စာမတူဒီဗမာလူကတခြားလူမျိုးမှာကျွန်တော်မကြားဘူးတဲ့စာရှိတယ်ဗမာမှာပဲရှိတယ်အဲ့ဒါဘာလဲသိလားတော်ဆိုတာဖျားနဲ့ဆိုင်ရင်တော်ထည့်ရတယ်အဲ့ဒါသူများမှာမရှိဘူးဝိညာဉ်ဖျားနဲ့ဆိုင်ရင်ဝိညာဉ်တော်ဖျားနဲ့ဆိုင်ရင်စကားဖျားနဲ့ဆိုင်ရင်စကားတော့ဟုတ်လားဘုံဖျားနဲ့ဆိုင်ရင်ဘုံတော့ကျမ်းစာမှာကြည့်အင်္ဂလိပ်လိုကတော့မပါဘူးလူဝိညာဉ်လဲဝိညာဉ်ပဲဖျားဝိညာဉ်လဲဟိုကလဲ spirit ဒါလဲ spirit ပဲဖျားအိမ်လဲအိမ်ပဲဟောင်းပဲကိုနေတဲ့အိမ်လဲဟောင်းပဲကြည့်လေအင်္ဂလိပ်လိုဟာအိမ်လဲလူနဲ့ဖျားမခွဲဘူးဝိညာဉ်လဲလူနဲ့ဖျားမခွဲဘူးတွေ့လားတို့မြန်မာစကားမှာကဖျားနဲ့ဆိုင်ရင်တော်များစကားလုံးမှာတော်ထဲလိုက်ရင်သဘောပေါက်အဲ့ဒါဖျားနဲ့ဆိုင်ဝိညာဉ်တော်စကားတော်ဘုံတော်တကိုးတော်အလိုတော်ဟုတ်လားမျက်စိတော်ခြေတော်လက်တော်နှုတ်တော်ထွက်တရားတော်သည်ဟုတ်လားအဲ့တော့ तू ဒီကျမ်းပိုက်မှာဗမာလိုတော်ပါတာတခုရှိသိကောင်းတယ် तू ဓမ္မကြည့်မိမိကိုမိမိဘာလို့ရမလဲစစ်ကြောစီရင်အဲ့တော့ဓမ္မကြည့်ကိုစစ်ကြောခြင်းတနည်းပြောရင်ကိုစီရင်ခြင်းအဲ့တော့ကိုစီရင်လို့ပြောရင်မေကောမေးမယ်စီရင်ခံရသူဘယ်သူလဲကိုတိုင်ထမေးမယ်စီရင်သူလဲကိုတိုင်ပဲကိုပြန်စီရင်ရတာအဲ့တော့
ကိုစစ်ကြောစီရင်လျင်စစ်ကြောစီရင်တော်မူခြင်းနဲ့ကင်းလို့ကြလိမ့်မယ်ဘာပါသွားပြီလဲတော်ဒါဆိုရင်ဘယ်သူစစ်ကြောတာနဲ့လွတ်မလဲဘယ်သူစစ်ကြောတာနဲ့လွတ်မလဲဖယားစစ်ကြောတာနဲ့လွတ်ချင်ရင်ဘာလုပ်ရမလဲကိုစီရင်နိကိုမစီရင်ဖယားသခင်စီရင်တာနဲ့နေမလွတ်တော့တွေ့လားပထမစီရင်တာလူမလားတော်မထည့်ရဘူးနောက်စီရင်တာတော်ပါတယ်ဒါဆိုအတိတ်ပဲဖယားအဲ့တော့ကြည်ကိုတိုင်းကိုစီရင်ဖို့လိုလားကိုစီရင်ဒါဆိုရင်ဖယားသခင်စီရင်တာနဲ့လွတ်မယ်ဒါဆိုယုံကြည်သူတွေကျွန်တော်မေးမယ်ဒီကျမ်းပိုက်ဟာဘယ်မှာစီရင်ရမှာလဲနေရပြောဘယ်မှာစီရင်ရမလဲကောင်းကင်မှာလားမြေကြီးပေါ်မှာလားဘယ်မှာလဲဒီလောကမှာမြေကြီးပေါ်မှာအခုအသက်ရှင်စဉ်မြေကြီးပေါ်မှာဘယ်အချိန်စီရင်ရမှာလဲအချိန်နေ့တိုင်းအသက်ရှင်နေတဲ့၍မြေကြီးပေါ်မှာစီရင်ရမယ်တစ်ကြိမ်လားနေ့တိုင်းလားစီရင်ခြင်းတစ်ကဘယ်သူခံလဲခရစ်တော်ဘယ်နှကြိမ်စီရင်ခြင်းနှစ်ကဘယ်သူခံမလဲကိုတိုင်းဘယ်နှကြိမ်နေ့တိုင်းစီရင်ခြင်းတစ်ကတစ်ခါပဲခံရတယ်စီရင်ခြင်းနှစ်ကနေ့တိုင်းဟုတ်လားဒါနှစ်စင်ချင်းနှစ်ကြတော့နေ့တိုင်းတစ်နဲ့နှစ်မတူစင်ချင်းတစ်ရဲ့အကျိုးကစီရင်ခံရတဲ့သူရလားယုံကြည်သူရလားစင်ချင်းနှစ်ကြတော့ကြည်ဖယားရလားကိုယ်တိုင်ရလားကိုယ်တိုင်လို့ပြောရင်ဘယ်သူရမလဲအကျိုးမဖောင်းကွာနဲ့တိတိကျကျပြောဘယ်သူရမလဲကိုစစ်ကြောစီရင်လင်းစစ်ကြောစီရင်တော်မူခြင်းနဲ့ကင်းလွတ်မယ်ဒါဆိုရင်ဖယားရဲ့စစ်ကြောစီရင်ခြင်းကနေဘယ်သူလွတ်မလဲတိတိကျကျပြောရင်ယုံကြည်သူတိုင်းလွတ်မလားမလွတ်ဘူးဘယ်သူလွတ်မလဲကိုစစ်ကြောစီရင်တဲ့သူပဲဖယားစစ်ကြောစီရင်ခြင်းကလွတ်မယ်အဲ့ဒါကိုမှနေမစစ်ကြောတာချိန်လုံးနေသူများပဲစစ်ကြောတာအဲ့တော့ဖယားကနေစစ်ကြောရောစစ်ကြောတော့နေပြန်ရှက်ကွယ်ရောဟုတ်လားအေးအဲ့တော့ယုံကြည်သူတိုင်းလွတ်မလားကိုစစ်ကြောတဲ့လူပဲလွတ်မလားအေးအဲ့ဒါမှတ်ကိုစစ်ကြောသူအကျိုးရမယ်ကိုစစ်ကြောတဲ့သူကအဲ့ဒီအကျိုးရဟုတ်ပြီနော်ဒါကိုနားလည်ရမယ်အဲ့တော့ယုံကြည်သူများနံပါတ်1စီရင်ခြင်းကမယုံကြည်သူကိုပြောတာလားယုံကြည်သူကိုပြောတာလားယုံကြည်သူအဲ့တော့ယုံကြည်သူဟာစီရင်ခံရဖို့ရှိလားကောင်းကင်မှာလားမြေကြီးမှာလားမြေကြီးမှာစစ်ကြောစီရင်ခံရဖို့ရှိတယ်ဘယ်သူကစီရင်မလဲကိုစီရင်လိုက်ရင်ဘယ်ရလွတ်မလဲဖျားစစ်ကြောစရာမလိုတော့ဘူးပေါ့နေလွတ်သွားပြီပေါ့ဟုတ်လားမဟုတ်လားအေးအဲ့တော့အကျိုးကတော့ကိုစစ်ကြောသူဘယ်ရလွတ်လဲဖျားစစ်ကြောခြင်းမှာလွတ်တာပေါ့ဒါပဲဖျားစစ်ကြောတာလွတ်သွားတာပေါ့အဲ့တော့ကိုစီရင်ကိုစစ်ကြောဘယ်လောက်စစ်ကြောမလဲနေတိုင်းစီခြင်းတိကြတော့ဘယ်နှခါစစ်ကြောလဲတစ်ခါတည်းဟုတ်လားဒါဆိုရင်စင်ခြင်းနှစ်ကကိုစားခံလားကိုတိုင်ခံကိုစားစီရင်လားကိုစီရင်လားအဲ့မတူတစ်ကြိမ်လားနေ့တိုင်းလားနေ့တိုင်းစီရင်ခံကိုစီရင်ကဲအရေးကြီးတဲ့နေရာရောက်ပြီကိုဘယ်လိုစီရင်မလဲ
လိုစီရင်မလဲကျမ်းစာနဲ့စီရင်ကဲကောင်းပြီကျမ်းစာနဲ့စီရင်နီးအဲ့ရထားကျမ်းစာဖတ်နေ့လေကျမ်းစာဖတ်ညနေဖတ်ပေါ့ဖတ်တော့ကျမ်းစာဖတ်ရင်ကိုမကောင်းကြောင်းပါလားပါတယ်ခရိယန်တယောက်ကဗုဒ္ဓဘာသာတယောက်ကိုကျမ်းစာကိုပေးလိုက်ဗုဒ္ဓဘာသာဖတ်တော့ဗာပြောလေသီလားနေတို့ကျမ်းစာတဲ့ငါမကောင်းကြောင်းအရန်ကြီးတယ်တဲ့သူပြောတာမှန်လားမှန်တယ်ဒါပေမဲ့ခရစ်ယာန်ဖတ်ရင်အဲ့လိုမမြင်ဘူးခရစ်ယာန်ဖတ်ရင်သူများမကောင်းကြောင်းပဲမြင်ချက်ချင်းလိုက်တာလိုက်ဗုဒ္ဓဘာသာပေးလိုက်တော့ဗုဒ္ဓဘာသာအမြင်မှန်တယ်နေတို့ကျမ်းစာဖတ်ကြရငါမကောင်းကြောင်းကြီးပဲတဲ့သူကသူများကိုပြောတဲ့ခံယူလားသူ့ကိုပြောတဲ့ခံယူလားအေးဒါပေမဲ့ခရစ်ယာန်ကြတော့သူများကိုခံယူတာဟောဒီကျမ်းစာတွေ့သူများကိုပဲတော်မြင်ဟိုလူမကောင်းကြောင်းတွေ့လိုက်တာလိုက်ဒီလူမကောင်းကြောင်းတွေ့လိုက်တာလိုက်ဗုဒ္ဓဘုစီဝေကြတွေ့တော့တာပဲအဲ့ဒါကဲအဲ့တော့ကျမ်းစာနဲ့စီရင်ရတယ်ကိုဟုတ်ပြီလားအဲ့တော့ကျမ်းစာဖတ်ကျမ်းစာမှာကိုမကောင်းကြောင်းပါလားမှန်လားမှန်တယ်ဒါဆိုရင်အဲ့ဒါကိုကဝန်ခံဖို့လို့လားသဘောတူဖို့လို့လားလိုတာဗောသဘောတူရမယ်အော်ဟုတ်တယ်လူစီဖာကောင်းကင်ကနေပြီးတော့ဖျားကိုပုန်ကန်လားပုန်ကန်ဖို့ကြံစီလားကြံစီတာမပုန်ကန်သေးဘူးကျမ်းစာဖတ်ကြည့်မပုန်ကန်ဘူးဧရှာယ14 12ကနေ15မှာပါတယ်မပုန်ကန်သေးဘူးစိတ်ထဲကကြံစီလိုက်တာကြံစီတာနဲ့ပြစ်ချပလိုက်တာဘုရားသခင်ကဘယ်ကိုပြစ်ချမြေကြီးပေါ်လားမရဏလားဟမ်ဟုတ်လားအာကာသမေးတာနှစ်ခုဖြေတာနောက်တစ်ခုမေးတာမြေကြီးပေါ်လားမရဏလားသူကမဟုတ်ဘူးအာကာသပုံမြင့်သွားပြီလိုက်မမီဘူးနောက်တအုပ်ထုတ်ရမယ်ကျမ်းစာဘာလဲငါတို့ကျမ်းစာမှာငါဖတ်တာကတော့မရဏနိုင်ငံသင်္ချိုင်းတွင်တိုင်အောင်နှိမ့်ချခြင်းကိုခံရလေပြီတကားဘယ်ထိလဲမရဏမြေကြီးရောအဲ့ဒါကဟေရှာယအနာဂတိကျမ်းဆိုတဲ့အဓိပ္ပာယ်ဟာဖြစ်ပြီးသားနဲ့ဖြစ်စေနဲ့ဖြစ်လာမဲ့ဟာကိုတချို့အနာဂတိကျမ်းပေါင်းရေးတယ်အနာဂတိကျမ်းဆိုတာလေမဖြစ်သေးဘူးကြိုးပြောထားတာတချို့အနာဂတိကျမ်းဖြစ်ပြီးသားဟာကိုလည်းရေးတယ်ရှင်းနော်ဆိုတော့လူစီဖာတကယ်ကြလာတဲ့အခါမှာအခုမရဏရောက်ပြီလားမရောက်သေးဘူးဒါပေမဲ့တော့ရောက်မယ်လို့ရေးထားတာဟုတ်လားအဲ့တော့ကျမ်းစာဖတ်ရင်အနာဂတိကျမ်းဆိုတာဖြစ်ပြီးသားလားဖြစ်နေလားရှေ့ကြမှာဖြစ်လာမယ့်ဟာလားအဲ့ဒါကြီးကြည့်ရမယ်အခုဖတ်အခုချက်ချင်းယုံအခုဖြစ်ပြီလို့ယုံမှားသွားရောတချို့ဟာတွေကမဖြစ်သေးဘူးနာမည်ကခေါင်းစဉ်ကအနာဂတိကျမ်း future မှာဖြစ်မယ်ဟာဟုတ်လားအဲ့တော့လူစီဖာကြတော့သူ့နောက်မှာဘယ်သူပါလာလဲကောင်းကင်တမန်3ပုံတပုံအဲ့ဒါကဗျာဒိတ်ကျမ်း7မှာရေးထားတယ်ကောင်းကင်တမန်လို့မရေးဘူးကောင်းကင်ကျဲလို့ရေးတယ်ကောင်းကင်ကျဲဆိုတာတင်စားထားတာဘာကိုတင်စားလိုက်တာလဲကောင်းကင်တမန်ကိုကောင်းကင်ကျဲလို့တင်စားထားတာအဲ့ဒါဗျာဒိတ်7မှာကအဲ့တော့ကောင်းကင်တမန်3ပုံတပုံကလူစီဖာနောက်ကကြလာတဲ့အခါကျတော့နတ်ဆိုးဖြစ်သွားတယ်ဟိုးမရဏကိုမရောက်သေးဘူးအဲ့တော့မရဏကိုဘယ်တော့မှရောက်မလဲ तू ကအနှစ်1000ခရစ်တော်မြေကြီးပေါ်မှာလာအုပ်ဆိုးတဲ့အချိန်ကြမှာသူ့ကိုထဲမှာအနက်ဆုံးသောတွင်ထဲကိုထဲမှာဟုတ်ပြီလားအခုမသွားသေးဘူးအဲ့နတ်ဆိုးမောင်းထုတ်တဲ့ဘွဲအခုပို့တာခရစ်တော်မပို့ဘူး तू ပဲပို့တာတော့အနက်ဆုံးသောတွင်ကိုပို့တာပဲပို့ပြီးအိမ်ပြန်သွားတော့သမီးနတ်ဆိုးဝင်တော့ပြန်မောင်းထုတ်တော့နင်ငါ့ကိုဖခင်เจ้าမှာမောင်းထုတ်ခဲ့တာလေ
အနက်ဆုံးသောတွင်းပို့တာသူ့အိမ်နဲ့ရောက်သွားတယ်ရှင်နော်ဖယားမမပို့ရင်နင်ပို့ရင်ရောက်မလားမှတ်ထားပါမရောက်ပါဘူးလိပ်စာလည်းမမားနဲ့နတ်ဆိုးမောင်းတာဖယားတော်မှမပို့ तू ကလိမ့်ပဲပို့တယ်အဲ့ဒါကအနှစ်တစ်ထောင်ကာလကြာမှပို့မယ်နေရဟုတ်လားအဲ့ဒါသိရမယ်ကဲကောင်းပြီအဲ့ဒါကျမ်းစာဖတ်အော်လူစီဖာမာနကြီးတယ်မာနကြီးတော့ဖျားသခင်ကသူ့ကိုဘာလုပ်လိုက်လဲနှိတ်ချလိုက်တယ်ငါနဲ့လူစီဖာဘာဆိုင်လဲဒါမဲ့ဇဝိညာဉ်ထဲမှာဖျားခင်စကားပြောတယ်ကျမ်းစာမှာရေးတဲ့ဟာအားလုံးငါတို့ကိုဆုံးမဖို့မှတ်တာနော်ကျမ်းစာမှာရေးတဲ့ဟာအားလုံးငါတို့ကိုဘာလုပ်ဖို့လဲဆုံးမဖို့ရေးတာအဲ့ထဲမှာကိုယ်နာမည်ပါအောင်တော့ရှာမဖတ်နဲ့လေကွာကိုယ်နာမည်ကဘယ်လိုလုပ်ပါမလဲဟုတ်ပြီလားအေးဒီမှာကြည့်ကျမ်းစာထဲမှာရေးတဲ့ဟာအားလုံးကငါတို့ကိုစုံမဖို့ဆိုတာတိကော30အငယ်7မှာပါတယ်တိကော30 7တချို့ကျမ်းစာအရန်တတ်တဲ့လူတွေကတခါတလေကြတော့ကတ်ပြီးပြောတတ်တယ်ဒါငါတို့ပြောတာမဟုတ်ဘူးဒါဂျူးကိုပြောတာဒါတော့အာဗြဟံကိုပြောတာဒါတော့အဲ့ဒါယာကုပ်ကိုပြောတာငါတို့နဲ့မဆိုင်ဘူးအဲ့တော့ဖះเจ้าတတ်တဲ့အသင်းသားတယောက်ကဆရာဒီတပတ်ဟောတာဒါယာကုပ်နဲ့ဆိုင်တယ်ငါတို့နဲ့မဆိုင်ဘူးဆိုတော့အဲ့ယာကုပ်နဲ့ဆိုင်တဲ့စာရွက်ကိုဖျဲလိုက်တယ်ငါနဲ့မှမဆိုင်တာနောက်တစ်ပိုက်ကျဒါဂျူးကိုပြောတာငါတို့နဲ့မဆိုင်ဘူးဒါနဲ့ထပ်ဖျဲလိုက်ကိုဂျူးနောက်ဆုံးဖះเจ้าလာတော့ तू အဖုံးပဲပါတယ်ဟုတ်လဲဆရာပြောတယ်လေဂျူးကိုပြောတာဟိုအာဗြဟံကိုပြောတာဆိုငါလဲဆရာငါနဲ့မဆိုင်ဘူးပြောတော့မဆိုင်တာပြေးနဲ့အဖုံးပဲကြံတော့တယ်နော်အဲ့လိုလဲဖြစ်မဲ့တတိထားကျမ်းစာအရန်တတ်သွားတဲ့အခါမှာကဲတိကော30မှာထိုအကြောင်းအရာရှိသမျှတို့သည်ပုံသက်တည်ဖြစ်အံ့သောငါထိုသူတို့၌ရောက်ကြ၏ကပ်ကာလအဆုံးတွေဖြစ်သောငါတို့ကိုဆုံးမเสียဖို့ကျမ်းစာ၌ရေးထားလျက်ရှိ၏ငါတို့ကိုဘာလုပ်ဖို့ဆုံးမဖို့ကျမ်းစာမှာရေးထားတာဒါဆိုအာဗြဟံအကြောင်းရေးထားတာအာဗြဟံအတွက်လားငါတို့အတွက်လားအေးလေအာဗြဟံအကြောင်းရေးတာအာဗြဟံအတွက်မပါဘူးဘာလို့အာဗြဟံသေပြီးကြားလာပြီရေးကလေးကအာဗြဟံသေပြီးမှရေးတာအာဗြဟံမရှိတော့တာဟုတ်လားအာဗြဟံသေတာကြားလာပြီနောက်မှမောရှေခေတ်ကြမှာအာဗြဟံအကြောင်းရေးတာလေဒါဆိုအာဗြဟံမရှိတော့တာအာဗြဟံအကြောင်းရေးတာအာဗြဟံအတွက်လားကျွန်တော်တို့ဆုံးမဖို့လားအေးအဲ့ဒါလေအဲ့ဒါအာဗြဟံနဲ့ပဲဆိုင်နေငါနဲ့မဆိုင်ဘူးခံယူပြန်ရောကျမ်းစာကြီးယာကုပ်အကြောင်းရေးတယ်ယာကုပ်အကြောင်းကယာကုပ်အတွက်လားကျွန်တော်တို့အတွက်လားအေးကျွန်တော်တို့ဆုံးမဖို့အဲ့တော့ကြည်ဓမ္မခုဖတ်ပြီးလူစီဖာဒီလိုဖြစ်တယ်အဲ့ဘုရားနှိတ်ချလိုက်တယ်စန်တိုနင်လဲမာနမကြီးနဲ့လူစီဖာမာနကြီးတော့အောက်ကြတယ်နင်လဲမာနကြီးအောက်ကြမယ်နှိတ်ချခံရမယ်သတိထားဘုရားဆုံးမလားဆုံးမလားအဲ့တော့ကိုစီရင်နေဆိုဘာနဲ့စီရင်ရလဲကျမ်းစာနဲ့စီရင်ရတာတပတ်ပေါက်လားအဲ့တော့ဒီနေ့ကျွန်တော်တို့ကအိယာထားကျမ်းစာဖတ်ဖို့ကျမ်းစာဖတ်မှဖျားကိုစီရင်တာသိမှာပေါ့နေကအိယာထားမိဖို့ကြောင့်ပဲတန်းသွားတာအိယာထားတာနဲ့ဘာစားမလဲမက်ဒိုနာသွားရမလားဘာကကင်သွားရမလားနေဘယ်လိုကိုစီရင်မလဲဟုတ်လားမဟုတ်လားအေးကိုဘယ်လိုစီရင်ကိုစီရင်နေဆိုကျမ်းစာဖတ်တော့ကျမ်းစာမှာအာဗြဟံအကြောင်းပါတယ်အာဗြဟံကြီးသူ့မိန်းမကိုနှစ်မလို့လိန်တဲ့အတွက်အခုသူ့မိန်းမအသိမ်းခံရတယ်ဖះကိုနေသွားလိန်ဖះမကြိုက်ဘူးလိန်တာနေသွားလိန်ဟလားနေဘယင်ကိုသွားလိန်တယ်ဖះလိန်တာမကြိုက်သွားလိန်တော့ခုနေခံရပြီငါလည်းမလိန်နဲ့ကိုဖះဆုံးမလားအေးဒါဆိုအဲ့ဒါကိုချက်ချင်းဝန်ခံလိုက်ရတယ်အဲ့ဒါငါ့ကိုပြောတာငါ့ကိုပြောတာကြည်စမ်းငါအခုဒါပြီးဟိုမှာအလုတ်ရှင်ကိုလိန်မလို့ကြည်စမ်းအခုဒါငါ့ကိုပြောတာဆုံးမပြီလေအဲ့တော့ကိုစီရင်နေဆိုကျက်စာဖတ်ကိုဝန်ခံအဲ့ဒါဘာလဲအတိတ်ပဲကိုစီရင်တာဟုတ်လားနောက်တစ်ပိုက်ပြန်ဖတ်နောက်တစ်ပိုက်ပြန်ဖတ်တော့နောက်နေ့ကြတော့
ပြန်တွေးပြန်ရောနောက်နေ့ကဒီနေ့နဲ့မတူတော့ဖတ်တဲ့ကျမ်းပိုက်ကဟုတ်တယ်မလားမတူတော့စေဘုတ်တဘုတ်မထက်တခိုးတွေမာလခိသုံးဖတ်နေတော့တခိုးတွေကျွန်တော်တို့ဘာခိုးလို့လဲနေတော့ဖျားဥစ္စာစေဘုတ်တို့လည်းမပြေဘူးဒါကြောင့်နေတော့ဖျားဥစ္စာကိုလူတဲ့လူတွေကောင်းတယ်ဣသရေလလူမျိုးတွေခံတကယ်တော့ဒီဥစ္စာဣသရေလကိုပြောတာလားငါတို့ကိုပြောတာလားငါတို့ကိုစုံမဖို့ရေးတာမလားဟိုမှာရေးစရာမလိုတော့ဘူးမာလခိကဓာတ်ရိုက်ပါဇက်နဲ့ဟောရင်ရပြီလေကွာဒါရေးပြီးထားတာသူတို့အတွက်လားငါတို့အတွက်လားအဲ့တော့ငါတို့ကကိုစီရင်လားဂျူးတွေကိုစီရင်လိုက်လားဂျူးတွေကောင်းတဲ့ခါနေတော့အပင်တွေကိုပိုးကြိုက်ခိုင်းမယ်ဖယားရဲ့ဘာလို့ကြိုက်ခိုင်းမလဲအမြစ်ပါနှုတ်ပြပြီးရောကိုမစီရင်ဘူးသူများကိုသွားစီရင်ကျန်းစာဖတ်ပြီးတော့အဲ့တော့ဒါကိုဖတ်ပြီးငါလည်းဒီတစ်ပတ်စဉ်းစားနေတာစက်ဘုတ်တဘုတ်အရင်များလာလို့မပေးရင်ကောင်းမလားဓမ္မမို့ငါပဲအမှုတော်ဆောင်ပြီးယူလိုက်ရင်ကောင်းမလားစဉ်းစားနေတာဒါမို့အိမ်ကဟိုကောင်လေးငါထောက်ပံ့နေရွာမှာလေပတ်စံတစ်ချိန်လုံးပို့ရတယ်သူ့ပဲကျန်းစာကြောင်တက်ခိုင်းပြီးတော့သူ့ကိုပို့မဲ့ပတ်စံကိုငါလည်းစက်ဘုတ်တဘုတ်ပေးလိုက်ပြီးတော့တစ်ချက်ကုန်နှစ်ချက်ပြအဲ့တော့ကိုစဉ်းစားနေတာနဲ့ကိုဘုရားကစုံမပြီလားမဆဲဘုဒ္ဓဘုခေါ်တယ်အဲ့တော့ကိုစီရင်နေဆိုတာကိုဘုရားသခင်စုံမတာကိုခံယူတာကိုပြောတာအဲ့တော့ကိုဘာနဲ့စီရင်ရလဲဘာနဲ့စီရင်ရလဲစီရင်တဲ့နေရာမှာအသုံးပြုတာကျမ်းစာဖတ်ကျမ်းစာနဲ့စုံမဟုတ်လားမဟုတ်လားအဲ့တော့ငါမားတယ်ကျမ်းစာအရာသိသွားပြီဒါမှမဟုတ်ရင်ဘုရားကြောင့်တွတ်တက်ဖျားเจ้าတွတ်တက်တော့ဖျားเจ้าမှာဆရာတရားဟောပြီတရားဟောတော့ကိုနဲ့တိုက်ဆိုင်လားငါနဲ့ကွက်တီးပဲဟုတ်တယ်မလားဖျားเจ้าမှာဟောပြီလေ၍စကားများစွာပြောတတ်တော်သူသည်မိမိအပြစ်ကိုမိမိဖော်ပြ၏ဟိုအိမ်ဝင်ဒီအိမ်ထွက်တစ်ချိန်လုံးသူများတင်မဲ့လိုက်အောင်ဆရာငါ့ကိုပြောတာပဲဒီချမ်းပိုက်ကဘာဖြစ်လဲသူ့အလုပ်လားဟောဆရာရှိဟောတာမဟုတ်တခါတည်းငါဝင်လာမှဒီချမ်းပိုက်ကကွက်တိဖတ်တယ်သူမသိလို့သူမိမလည်းငါနဲ့တူတူပါတာပဲတကယ်တော့ကိုဘာလုပ်ရမလဲစီရပါလေဟုတ်လားမတရားဟောချက်သွန်းနာထောင်ရောကိုအတွက်ပါလားပါလားပါတယ်လိုက်ပေါ်ကနေတရားဟောချက်တစ်ခုနားထောင်လိုက်တာ ਨੇ ကျမ်းစာမှာတွေ့ရောလွန်ကျူးစွာမစိုးညစ်နဲ့မမိုက်နဲ့အဘယ်ကြောင့်အချိန်မရောက်မီသေချင်သနည်းနေအယမ်းမလွန်နဲ့နော်ဆိုတာသေသွားမယ်စောသေသွားမယ်အဲ့ကျမ်းပိုက်ကအချိန်မရောက်မီအဘယ်ကြောင့်သေချင်သနည်းဆိုရင်သေချိန်ရောက်ပြီလားမရောက်ပဲသေတာရှိလားရှိတယ်ကျမ်းစာမှာရှိတယ်လေအဲ့ဒါတရားဟောဆရာတွေကအာနာလို့အတုပတ်ဆိုရင်လေဘာမစိုး तू အချိန်ရောက်လို့ပဲသေတာပေါ့အချိန်မရောက်ရင်ဘယ်သူကသေမလဲဝန်ခံရမှာပေါ့ဟိုအလူငွေအိတ်ကိုလည်းကြီးလိုက်ဒါကြောင့်ဘာပဲဖြစ်ဖြစ်အလူတော်ဝန်ခံရအောင်အလူငွေကြီးလိုက်တကယ်ဆိုသေသွားတာအလူတော်မဟုတ်ဘူးကျမ်းစာပြောတာလွန်ကျူးစွာမစိုးညစ်နဲ့မမိုက်နဲ့အချိန်မရောက်မီအဘယ်ကြောင့်သေခြင်းသနည်းအချိန်မရောက်ပဲသေသွားမယ်သတိထားကြဒါဆိုသေတဲ့လူတိုင်းအချိန်ရောက်တာလားမဟုတ်ဘူးအချိန်မရောက်ပဲသေတာရှိလားအချိန်ရောက်လို့သေတာရှိလားနှမျိုးရှိတယ်နော်ဒါကြောင့်ကျွန်တော်တို့အားလုံးလုံးတွေးပြီးမပြောနဲ့အဲ့တော့ကျွန်တော်အဲ့ဒါဖတ်လိုက်တော့အမလေးငါနဲ့ကွက်တီပဲငါ့ကိုသတိပေးနေပြီငါလည်းစိုးတယ်ငါလည်းလေငါလည်းငါပဲရွာမှာတော့သေမလို့ဖျားကယ်လို့မလေးရှားရောက်တယ်ဒီရှာမလဲသေကနီးပဲနော်သေကနီးဖျားကယ်လိုက်လို့နော်ဟိုကောင်နေငါဝိုင်းရိုက်လို့ရဲတွေရောက်လာလို့တော်သေးတယ်လွတ်သွားတာဖျားကယ်လို့အမေရိကရောက်လာနည်းနည်းတောင်းညံမှုစစင်စားအရင်တော့ဘာမှမတောင်းမစားတဖြည်းဖြည်းဝိုင်းအရင်မို့ဝိုင်းပဲဝိုင်းယူပဲအသီးပဲအပြစ်မှာထားတာနည်းနည်းကြာသွားလို့
အထဲမှာထည့်ရင်လည်းကြာရုံတူတူပဲအဲ့ဒါနဲ့ချလိုက်တာချအပြစ်မဖြစ်ပါဘူးဖတ်ပြီးမှအဲ့ဒါထည့်ပြီးမှကျန်းစာဖတ်ပိုးတော့မျက်လုံးကျဲလာအဲ့ဒီကနေတပြေးပြေးဝိုင်ကနေဘာဖြစ်လာလဲဘီယာနာရောက်လာဘီယာဆိုရင်ကြောက်ကပ်ပြတ်မှာဆိုလို့ဘီယာတော့စီးကောင်းတယ်မဟုတ်ရင်ကြမ်းမရေးထိခိုက်မယ်ဘီယာမမောက်နော်ဝေးမှာတော့သင်းအောင်ဆရာတွေတီးတန့်တောက်ဖို့ပါစတာဘီယာဆိုရှိတယ်တကယ်ရှိတယ်လေတကယ်ရှိတယ်ပါစတာဘီယာနာမည်အစဒါမမှားဘူးဘာမှဖြစ်ဘူးဒါနော်အမြင်ကျင်းတဲ့လူတွေပဲတောရလူတွေပဲဘီယာတော့ပြည့်ရှိတယ်ပြောတာဟိုမှာငါတို့သာသနာလာပြုတဲ့အဖွဲတွေတောင်တောက်တယ်သူဗမာပြည်ကနောက်မှနိုင်ငံခြားသာသနာလာပြုတာသာသနာလာပြုတဲ့လူတော့တောက်တယ်ကျမ်းမာကြီးကြောင်းပါချလိုက်ပြီဘီယာနဲ့နောက်တစ်ဆင့်ဘယ်ရောက်လာလဲအရက်ရောက်လာပြီတဖြည်းဖြည်းပုံမှန်ရောက်လာပြီအရက်ရောက်အဲ့အချိန်မှာဆရာတရားလွန်ကျူးစွာမစိုးညင်းနဲ့မမိုင်းနဲ့အချိန်မရောက်မီပဲအကြောင်းသိကျင်သနည်းတိုက်ဆိုင်ဝိညာဉ်တော်ကတဲ့တဲ့အဲ့ဒါမင်းပဲဖျားဖော်ပြလားကိုစီရင်ဖို့လိုလားလိုတယ်ကိုစီရင်ရမယ်ကိုစီရင်ရမယ်အေးဒါငါပြောတာအချိန်မရောက်မီအပဲအကြောင်းသိကျင်သနည်းဟုတ်တယ်ဖျားခင်အဲ့ဒါငါတငယ်ချင်းတယောက်လဲအဲ့လိုပဲကြောက်ကက်ကြောက်နဲ့ဘီယာတောက်တာအခုတေတာကြောက်ကက်နဲ့ပဲတည်သွားတာတရားဟောဆရာနော်တရားဟောဆရာကြော်ပြောတယ်မတောက်နဲ့ကြောက်ကက်မကောင်းဘူးတဲ့အဲ့ဒါတောက်မှကြောက်ကက်ကစီးကောင်းမှာတဲ့ကောင်းလိုက်တာတည်သွားတာတာသမီတို့တပြားမှတော့မကြောက်ရသမျှအလှငွေအလုံးကုန်သွားကြည့်ဒါကြောင့်ကျွန်တော်ကတိတ်မပြောကြမ်းပိုက်နဲ့လဲအယမ်းမငင်းအယမ်းညင်းလဲကိုလေ့လာတာအလကားပေးရမယ်သူတို့ကလဲတယ်မလေ့လာပဲလာညင်းပြီးယူသွားတာကြမ်းပိုက်မပေးနားပဲထောင်လိုက်တယ်ပြီးရောနော်အပင်တက်တွေတွေ့လိုက်မယ်တက်တွေခဏနဲ့ဒီနားမှာအကျော်ဖောက်ဒီနားမှာဖောက်ဟုတ်တယ်မလားအေးတပတ်မှာတစ်ရက်တို့နော်တစ်လမှာ2ရက်တို့ဟုတ်လားအေးပြောတယ်မလုံနဲ့ဆိုတော့ကြောက်ကကောင်းအောင်နဲ့ကောင်းသလားမမင်းနဲ့အခုအဲ့ဒါပဲဆိုတော့ဘာမှမပြောနဲ့ဖျားခင်တတ်သိနဲ့အလုံးလုံးတယ်အဲ့တော့ဒီနေ့ကျွန်တော်ပြောချင်တာကိုစီရင်နေဆိုတာဒါပဲကျန်စာဖတ်ပြီးကိုဘာလုပ်ရမလဲစီရင်ဒါမို့တရားဟောချက်သွားနားထောင်ပြီးကိုlive ပေါ်မှာတရားဟောချက်တွေနားထောင်နေအဲ့ဒီမှာကိုအတွက်ပါလားကိုဘာလုပ်မလဲစီရင်ဟုတ်ပြီလားကဲနောက်စီရင်တာတစ်ခုပြမယ်စီရင်ခြင်းရင်ဘာလုပ်ရမလဲဆိုတိယောတစ်ခုနှစ်မှာဘယ်လိုရေးလဲဆိုသင်တို့ဒီအလင်း၌ကျင်လေလေအချင်းချင်းမိတ္တဟာယဖွဲ့ခြင်းရှိကြသည်ဖြစ်၍ဖယားသခင်၏သားတော်ယေရှုခရစ်အသွေးတော်သည်သင်တို့အပြစ်ရှိသမျှကိုစေကြောတော်မူသင်တို့ဒီအလင်း၌ကျင်လေလေအချင်းချင်းမိတ္တဟာယဖွဲ့ခြင်းရှိကြသည်ဖြစ်၍ဘယ်မှာကျင်လေရမလဲဒီကျမ်းပိုက်ကဘယ်မှာကျင်လဲရမလဲအလင်းမှာကျင်လဲကဲအလင်းထဲမှာကျင်လဲတယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲအလင်းမှာကျင်လဲတယ်ဆိုတဲ့အဓိပ္ပာယ်နော်အလင်းမှာကျင်လဲတယ်ဆိုတာကဲယုံကြည်သူတိုင်းနဲ့ပေါင်းတာလားအလင်းလေးနဲ့လူနဲ့ပေါင်းတာလားဘယ်သူနဲ့ပေါင်းတာလဲယုံကြည်သူတိုင်းအလင်းလင်းလားမလင်းပါဘူးမလင်းတဲ့လူနဲ့သွားပေါင်းတော့ကို့အမားကိုမြင်လားဘယ်မြင်မလဲဒီမှာကြည့်ကို့အမားကိုမြင်ခြင်းအလင်းထဲကိုသွားရတယ်မှန်ကြည့်တယ်လေအမောင်ထဲမှာဘယ်သူကြည့်လဲဟုတ်လားအလင်းထဲမှာမှန်ကြည့်မှကို့အမားကိုမြင်မှာပေါ့ဟုတ်တယ်မလားဆိုယုံကြည်သူကလည်းအလင်းလင်းတဲ့လူနဲ့ပေါင်းရတာဟိုမှာစကားပြောရင်တိုးတိုးလေးတိမ်မွေ့ပဲပြောတယ်ကိုကအော်နေတာမသိဘူးဘာလို့ငါတို့ရွာမှာအော်တာလူတိုင်းအော်တယ်ဒါကြောင့်ငါအော်တာမဆန်းဘူးအပြစ်လည်းမဟုတ်အဲ့တော့တိမ်မွေ့ပဲစကားပြောတဲ့လူနဲ့သွားတွဲလိုက်တော့မှပဲကိုကလူရိုင်းကြနေတာ
ကျွန်တော်မိတ်ဆွေတွေမိသားစုတစုရှိတယ်စကားပြောရင်ဒီနာပြောရင်ဒီနာပဲကြားတယ်ဟိုနာထိုင်တဲ့လူမကြောက်အဲ့ဒီအိမ်ကိုကျွန်တော်ရောက်သွားကျွန်တော်စကားပြောဟိုအခန်းထဲကလူတွေပါထွက်လာဘာပြပြောနေလဲပေါ့အဲ့လောက်ကျဲကြီးသူတို့ထွက်လာတော့မှကျွန်တော်ရှက်သွားဘယ်သူနဲ့သွားပေါင်းလဲအလင်းလင်းတဲ့လူနဲ့သွားပေါင်းတိမ်တိမ်မွေးမွေးလူနဲ့သွားပေါင်းတော့မှကိုရိုင်းတာပေါ်သွားရောဟုတ်လားဒါဆိုခုယုံကြည်သူတွေဘယ်သူနဲ့ပေါင်းမလဲအလင်းလင်းတဲ့လူနဲ့ပေါင်းရင်ဗာမြင်သွားမလဲကိုအမောက်ကိုတွေ့မလားတွေ့တာပေါ့မဟုတ်လားတစ်ချိန်လုံးဖះเจ้าနောက်ကြတဲ့လူနဲ့ပဲပေါင်းတော့ကိုလည်းနောက်ကြတာပုံမှန်ဖြစ်သွားတယ်စိုးရင်တော့မှကိုကယူတယ်လို့ဟဲ့နေစိုးလာတော့ကိုနောက်ကြမှာကွက်တီလေအားလုံးဟုတ်လားအခုလောက်ဆိုတချင်းဆိုနေမှာပါပြဿနာဝရှင်းလုံးနေတချို့ပူဆိုးတယ်အားလုံးထိုင်ရတာညောင်းလာပြီဖြစ်တဲ့အတွက်တချင်းတပုတ်လောက်မတ်တက်ထပြီးတော့ချီးမွမ်းရအောင်တချင်းကနေအေရိုပစ်လုပ်တယ်ထင်လားနေအညောင်းပြေအညာပြေလုပ်တာလားဟမ်ငါဖះကိုငါချီးမွမ်းတာညောင်းလို့ထားတာမဟုတ်ဘူးတဘာပရိကိုရညောင်းပြီဖြစ်တဲ့အတွက်တချင်းတပုတ်နဲ့စားအောင်နေအညောင်းပြေခြင်းကိုသွားလိုက်လေခြင်းကိုတချင်းဆိုနေတာလူကိုဆိုတာလားဖះဟုတ်လားအညောင်းပြေလားချီးမွမ်းတာလားအေးဖះကိုချီးမွမ်းတာကိုများသူကညောင်းလို့တဲ့ဖះကိုချီးမွမ်းတာသဘောပေါက်လားဆိုတော့တကယ်ဖះချီးမွမ်းတဲ့အခါမှာကတာပါလားခုံတာပါလားလက်ခုပ်တီးတာပါလားဟာအကုတ်ပါတယ်အဲ့ဒါညောင်းလို့လုပ်နေတာမဟုတ်ဘူးဖះကိုချီးမွမ်းနေတာအေးအဲ့တော့ဒီနေ့ကျွန်တော်အရင်တော့ကျွန်တော်ကလည်းညောင်းပြီးဖြစ်တဲ့အတွက်ခဏအော်တာညောင်းပြီးဖြစ်တဲ့အတွက်တကယ် praise and worship တကယ်ဝိညာဉ်တော်အလွတ်လွတ်တဲ့ချက်လျှောက်ညောင်းလို့မဟုတ်ဘူးသူဟာချီးမွမ်းခြင်းလို့ကိုချီးမွမ်းတာအေးအဲ့ဒါဆိုအဲ့ဒီချီးမွမ်းခြင်းကဖခင်သခင်ကိုချီးမွမ်းတာဟုတ်လားဟုတ်တယ်ဆိုရင်ငါချီးမွမ်းခြင်းပြီးမှလာမှာလားငါကိုယ်တိုင်ပါမှာလားဒါဆိုလားအဲ့ဒီမှာသဘောပေါက်သွားတာကျွန်တော်တို့ကဘရော့ဆိုတရားပဲနာတယ်ချီးမွမ်းခြင်းမပါဘူးဟိုတုန်းကဒါပေမဲ့တငယ်ချင်းကဆိုးတော့ကျွန်တော်မလိုက်ချင်တချင်းဆိုကောဒါပဲတချင်းလည်းဒါပဲလေမဟုတ်ဘူးလေတဲ့လူကိုဆိုတာမဟုတ်ငါတော့ဖះကိုချီးမွမ်းတာမင်းမလိုက်နေခဲ့သွားတရိယာဖះကိုချီးမွမ်းတာဟုတ်သားပဲဖះကိုချီးမွမ်းတာလေသူတို့နဲ့ပေါင်းနဲ့ကိုလည်းဖះကိုချီးမွမ်းတတ်သားရဘယ်မှာကျင်လဲတာလဲအဲ့ဒါအလင်းပဲသူ့အလင်းနဲ့ကိုထိသွားတော့ကိုအမကိုတွေ့သွားလားအေးအရင်တော့အလူကောက်$1ထည့်လိုက်လူတိုင်း$ပဲအလူငွေအိတ်တွန်လိုက်အားလုံး$စီးတာကားအကောင်စားစကားပြောအမြင့်ဖျားတော့မှ तू ကဂရိတွေဟေပြဲတွေရွတ်ပြတယ်15ရောက်ဖျားရှိခိုးတာအိတ်ကိုတွန်လိုက်တော့14ရက်ပဲထွက်တယ်ဒါမဲ့လက်ထဲတာ15လက်ထဲတာလက်က15ရောက်လုံးထဲတာတွန်လိုက်တော့14ရက်ပဲထွက်တရွက်ကဘယ်ကောင်းကတမနိုင်သွားလဲတွားမလုံးနဲ့အဲ့ဒါကော်မတီလူကြီးစီဝေးလက်ကြည့်ပဲလွတ်လိုက်တာတယောက်ပါတယ်ရှင်းတော့ဆိုတော့သူတို့နဲ့တွဲရင်နဲ့ကိုလေးပါဖြစ်လာလေလက်ပဲထဲလို့ရတာသိသွားသူတို့စီကူတာဟလာတရက်ကြတော့ဖះကိုပေးမယ်ဆိုရင်ကောင်းစားပဲပေးတယ်အသစ်ပဲပေးတယ်အများဆုံးပဲပေးတယ်အဲ့လူတွေနဲ့တွဲတာအဲ့လူတွေကပေးလိုက်ရင်အများဆုံးပဲပေးတယ်ကောင်းဆုံးပဲပေးတယ်အသစ်ပဲပေးတယ်သူတို့နဲ့တွဲတော့ကိုကအကုန်လုံးအဲ့လိုကြီးပဲဖြစ်နေတာကိုတယောက်ပဲကြံတယ်ဘယ်ကသင်တန်းလုံးမယ်ဒါလို့တယ်ဘယ်သူပါဝင်မလဲပေါင်ရောက်ရှုပ်ထွက်ခဲ့အခုဆူတောင်းပေးမယ်ဝုန်းနဲ့ထွက်သွားတော့
ပို့သွားလို့နောက်ဆုံးထွက်တဲ့လူပြန်ထိုင်ခိုင်းရတယ်မရတော့ဘူးနေနောက်ကြပြီထိုင်လိုက်နင်ကိုစွတ်တောင်းပြီးမယ်ဒါပေမဲ့နင်မပါဝင်နဲ့တော့ငါတို့ဘုရားเจ้าမှာတော့15ကလောက်ကောက်ရတယ်သင်္นานလုပ်ဖို့အလူကိုလေအဲ့ဒါတော့မလောက်လို့အကြော်ကြော်အောင်သေးတယ်ဘုရားเจ้าနော်သင်္นานလုပ်ဖို့တဲ့မလောက်လို့အကြော်ကြော်တယ်တိတ်စင်းတိမ်တဲ့အသားတွေခုတ်ရောက်အောင်သေးတယ်ဘုရားเจ้าတိုင်နဲ့ကျမ်းစာတော့မသိဘူးဒါပေမဲ့ဈေးတော်လုံးတက်သွားပြီတိုက်ဆိုင်ရင်ခွတ်လို့နော်ဟိုကျမ်းစာထဲမှာဒါလည်းတစ်ခါမှလည်းမပါဘူးအလူငွေလိုရင်အသားခုတ်ရောက်ဘူးဘူးတိကြော်ကြော်အောင်တစ်ခါမဖတ်ဘူးအော်ဟုတ်ပြီဆိုတော့ဖတ်ဘူးတာတော့ဘုရားเจ้าမှာဈေးရောက်လို့ကျိုးနဲ့ရိုက်တာတခုပဲတွေ့ဘူးတဲ့အဲ့လိုသာရိုက်မယ်ဆိုအခုဘုရားเจ้าနဲ့အကုန်လုံးရိုက်ခံပြီတိုက်ဆိုင်ရင်ခွတ်လို့စပြောခြင်းနဲ့အတိတ်ပဲကဟာသူတို့စီကိုကျွန်တော်ရောက်သွားတော့ဟာအလူအရက်ဖြစ်နေတာငါတို့ဘုရားเจ้าမှာ10ကားလောက်ကောက်ရတယ်လေသူတို့တခါတည်းတော့မှမရဘူးနော်နောက်ကြလို့မရဘူးအချိန်တော့မှအများကြီးမပေးဘူး2မိနစ်ပဲပေးတာပြေးလာရှုပ်မြင်လာပြေးလာခါရဲဆုတောင်းပေးလိုက်ပြီးသွားပြီဖယားနဲ့ပတ်သက်ရင်ဒီလိုပြေးထန်တယ်ဒါကြောင့်သူတို့ကလည်းဘတ်တော်မှဆင်းရဲလာလည်းမရှိဘူးပဲကောင်းချီလည်းခံစားဒါမျိုးပါလားအဲ့တော့သဘောပေါက်သွားပြီကိုပေါင်းတဲ့လူတွေကအလူရက်ပြေးထွက်တဲ့အဖွဲတွေလေအပြေကိုမဟုတ်အလူငွေထည့်တဲ့နေရာကိုပြောတာဟာလားအဲ့ဒါနဲ့တော့ပေါင်းရင်ပေါင်းသူတို့ကြည့်ကောင်းကြီးကသူတို့ခံစားကော်ဖီတိုက်ရင်သူတို့ခောက်ဆွဲကျွေးလဲသူတို့ငါလိုက်စားတော့သူတခါမကျွေးဘူးသူတို့ပဲကျွေးနိုင်တာငါကျွေးလဲမကျွေးနိုင်သဘောပေါက်သွားပြီဒါကြောင့်ပဲဘယ်သူနဲ့ပေါင်းတာလဲအဲ့တော့ကိုအမကိုတွေ့သွားလားအဲ့ကြတော့မှကိုစီရင်ရတာဖျားသခင်မနဲ့တုံညဖြစ်တဲ့စံတူတပြားမှမရှိအဲ့တော့ဘုရားကဒီလောက်နှစ်တည်ကျွေးဒီလောက်ကောင်းကြီးပေးအခုတည်းစံတူကအလူငွေထည့်လိုက်ရင်ဗာလေအကျွေးအ ਨੇ ဆုံးဆိုတော့ငါဟုတ်ဖို့မဟုတ်တာငါဘာဖျားသားလဲငါဘလို့လူလဲဝိညာဉ်ကြီးရမှာငါမဟုတ်ဘူးနော်ငါ့ကိုဒီလောက်ဘုရားကောင်းကြီးပေးထားတာဒါအလုံးလဲသူဟာပဲငါဘလောက်နဲ့ဒီကိုရောက်လာလဲတုံညနဲ့အခုငါကားလဲရှိတယ်အိမ်လဲရှိတယ်ဆိုငါဘာဖြစ်လို့ဒီလောက်ဖြစ်နေတာလဲငါမဟုတ်တော့ဘူးအလင်းထဲမှာကျင်နေတဲ့လူနဲ့ပေါင်းနေကို့အမောက်ကိုတွေ့သွားလားအဲ့ဒါကိုဘာလို့ ရလဲစီရင်သွားရောတဘောပေါက်လားအဲ့တော့သူများစီရင်လားကိုစီရင်လားစီရင်တဲ့သူကကိုစီခါတဲ့လူလဲကိုဘယ်မှာစီရင်ရတာလဲဒီမြေကြီးအသက်ရှင်တဲ့အချိန်မှာတေမပဲဖေအသခင်ကြီးရှင်းမစေတော့မဟုတ်ဘူးအခုနေလောက်ရမှာကောင်းကင်ဘုံရောက်မှာမပြောနဲ့ကောင်းကင်ဘုံရောက်ရင်ဘာမှစီရင်တာလေကိစ္စနေကိုစီရင်လို့မရတော့ဘူးအခုစီရင်ရမှာမနေ့ကစီရင်ပြီးပြီဒီနေ့တော့တော်ပြီမဟုတ်ဘူးနေ့တိုင်းစီရင်ရမှာနေ့တိုင်းဘာလုပ်ရမလဲနေ့တိုင်းစီရင်ရမှာကိုဟုတ်လားဒါမှဘယ်ရလွတ်မလဲဖယားစစ်ကြောစီရင်ခြင်းကလွတ်မယ်အဲ့တော့စီရင်ရတဲ့ပုံစံသိပြီလားဘာနဲ့စီရင်လဲကျမ်းစာနဲ့တရားဟောချက်နဲ့ဟုတ်ပြီလားအဲ့ဒါနဲ့စီရင်ရမယ်တရားဟောချက်ဒီတရားနာတော့ငါ့ကိုပြောနေတယ်တရားခံယူကျမ်းစာဖတ်တဲ့အဲ့ဒါငါ့ကိုပြောတာတရားခံယူကိုစီရင်ဒါဆိုရင်ဘယ်လွတ်သွားမလဲဖယားရဲ့စစ်ကြောစီရင်ခြင်းကလွတ်မယ်ဒါဆိုရင်ကိုမစစ်ကြောရင်ဖယားရဲ့စီရင်ခြင်းကိုနင်ခံရမယ်မေကောမေးမယ်ဖယားကခရစ်တော်စီရင်ပြီးပြီလားဘယ်သူကိုစားကျွန်တော်ကိုစားအဲ့ဒါစီရင်ခြင်းတစ်ဒါပေမဲ့စီရင်ခြင်းနှစ်မှာနေ့ကိုစီရင်ဖို့ရှိသေးလားအဲ့ဒါကဖယားသားတွေကိုစီရင်တာဟိုဟာကအပြစ်သားကိုစားစီရင်တာတော့မရောနဲ့စီရင်ခြင်းတစ်ကဘသူကိုစားအပြစ်သားကိုစားစီရင်တာစီရင်ခြင်းနှစ်ကဖယားစီရင်ဖို့ရှိလားဘသူကိုဖယားသားကို born again ကိုစီရင်မှာဘယ်မှာစီရင်မလဲကောင်းကင်မှာလားမြေကြီးပေါ်မှာလားအခုဒီချပိုက်ကမြေကြီးပေါ်မှာစီရင်မှာဘယ်လိုဖယားသားကိုစီရင်မလဲကိုစစ်ကြောစီရင်ခြင်းနဲ့ကင်းတော်သူကိုမစီရင်တဲ့သူကိုဖျားစီရင်မယ်ဟုတ်လားမဟုတ်လားဘာလဲကိုစစ်ကြောစီရင်ဖျားသခင်စစ်ကြောစီရင်ခြင်းကနေလွတ်မယ်ဒါဆိုနိကိုမစစ်ကြောရင်ဖျားကနေရော
စစ်ကြောစီရင်မှာမြေကြီးပေါ်မှာစီရင်မှာအဲ့ဒါကဲဖျားစစ်ကြောစီရင်မှတ်ထားမယ်နှစ်မျိုးရှိတယ်နှစ်မျိုးအဲ့နှစ်မျိုးကဟေဘရဲအခန်းကြီး7 9နဲ့7နှစ်ပိုက်ဟေဘရဲ7 9ပြီးဟေဘရဲ7အငယ်7နှစ်ပိုက်ရှိဟေဘရဲ7 9အဲ့ဒါကငါသားထာဝရဘုရားဆုံးမတော်မူခြင်းကိုမမတ်ပဲမနေနဲ့သင်ဤအပြစ်ကိုစစ်ဆေးသောအခါစိတ်မပြတ်နေကဲဒီဥစ္စာကိုသိချကြည့်ကျွန်တော်ဖတ်မယ်မေးခွန်းမေးမယ်ငါသားထာဝရဘုရားဆုံးမတော်မူခြင်းကိုမမတ်ပဲမနေနဲ့မေးခွန်းမေးမယ်ဘသူကိုဆုံးမလဲဖျားသားကိုငါသားပြောတယ်မလားဖျားသားကိုဖျားပါလို့လဲစီရင်တယ်ဟုတ်ပြီနော်စီရင်တယ်အပြစ်ကိုဆုံးမတယ်ဟုတ်ပြီလားဒါဆိုရင်မယုံကြည်သူကိုဆုံးမတဲ့ကြမ်းပိုက်လားယုံကြည်သူကိုဆုံးမတဲ့ကြမ်းပိုက်လားဒီကြမ်းပိုက်ကယုံကြည်သူကိုပြောတာယုံကြည်သူကအပြစ်လုံးမိတာရှိလားအဲ့တော့အဲ့ကြမ်းပိုက်ကိုတေချာကြည့်တေဤအပြစ်ကိုစစ်ဆေးသောအခါစိတ်မပြတ်နဲ့ဘသူရဲ့အပြစ်ဖယားသားရဲ့အပြစ်ဟုတ်လားဒါဆိုရင်စင်ကြီးတစ်ကိုပြန်သွားဒီနှစ်ခုမခွဲခြားတတ်ရင်ရှုံမယ်နော်ဇလန်ကအခုနိုင်ငံတော်တော်များများမှာလိုက်ရှုံနေတဲ့ဒီပြဿနာရှိတယ်တောင်းပန်စရာမလိုဘူးတောင်းပန်စရာလိုတယ်ဆိုတဲ့ဇလန်နေအပြစ်ရှိတယ်အပြစ်မရှိဘူးဆိုတဲ့ဇလန်နေနော်နေရာတော်တော်များများမှာဒီနှစ်ခုတစ်နဲ့နှစ်ကိုမခွဲခြားတတ်ရင်အဲ့ဒါပြဿနာဖြစ်ကောအဲ့ဒါမှကြည့်စင်ကြီးတစ်ကဘသူခံလဲခရစ်တော်ခံလားဘသူကိုစားကျွန်တော်ကိုစားထပ်မြင်မယ်ဘယ်အပြစ်ကိုခံတာလဲအာရန်လှုပ်တော့အပြစ်ခံသွားပြီလားခံသွားပြီအဲ့ဒါကိုလက်ခံတဲ့လူကဖျားသားသမီးဖြစ်ခွင့်ရလားရပြီလားဒါဆိုဖျားသားသမီးဖြစ်ပြီးမှဖျားစကားနားမထောင်ရင်အပြစ်ရှိလားရှိလားအဲ့ဒီအပြစ်ကအာရန်တော့အပြစ်လားဘောနိကန်ဖြစ်ပြီးမှလှုပ်တဲ့အပြစ်လားပြန်မေးမယ်အာရန်တော့အပြစ်ကပြီးပြီလားစင်ချင်းနံပါတ်ဘယ်လောက်မှပါလဲ1ဟုတ်ပြီနော်ဒါပေမဲ့ဖျားသားသမီးဖြစ်ပြီးရင်အပြစ်လုံးမိလားအဲ့တော့ဖျားကအပြစ်လို့တတ်မှတ်လားဖြေလေတတ်မှတ်လားအဲ့ဒါငရဲသွားမဲ့အပြစ်လားဖျားသားမပီသားတဲ့အပြစ်လားဒါကြောင့်မလို့ဟေဘရဲ7ငါတိတ်တိကြတယ်ငါသားထာဝရဖျားဆုံးမတော်မူခြင်းကိုမမတ်ဖဲမနေနဲ့ဘသူကပြောလဲဘသူကိုပြောလဲဖျားသားကိုပြောတယ်ပြန်မေးမယ်ဘသူပြောလဲဘသူကိုပြောလဲဖျားသားကိုပြောတယ်သင်ဤအပြစ်ကိုစစ်ဆေးသောအခါဘာကိုစစ်ဆေးတာလဲဘသူအပြစ်အာရန်နောကအပြစ်လားဖျားသားဖြစ်ပြီးမှလုပ်တဲ့အပြစ်လားအဲ့ဒါသိချာကြည့်ဒါဆိုဖျားသားအပြစ်လုံးဝမရှိဘူးယေရှုယူသွားပြီယုံရင်အဲ့ဒါကဘာအပြစ်လဲအဲ့ဒါစီရင်တဲ့အာရန်အပြစ်ကိုပြောတာဒါပေမဲ့ဒီနေ့သင်ဖျားသားဖြစ်ပြီးရင်ဖျားစကားနားမထောင်ရင်အပြစ်ရှိတယ်လို့ပြောလားအဲ့အပြစ်ကိုယေရှုယူသွားလားအဲ့အပြစ်ကနေစီရင်ခံရမှာအဲ့ဒါနဲ့စီရင်မခံရင်ကိုစီရင်လိုက်အရင်ဆုံးကိုမစီရင်မှဖျားခင်စီရင်ပြီးဟုတ်လားအဲ့ဒါကိုလည်းအပြစ်လို့ပဲခေါ်တယ်အဲ့တော့စကလုံးနှလုံးမှတ်ထားမယ်အာဒံတုံးကအပြစ်ကိုခံတာခရစ်တော်အဲ့ဒီအပြစ်နဲ့အခုဟေဘရဲ7:5မှာပြောတဲ့အပြစ်ကစက်လုံးပေါင်းတူတယ်အဓိပ္ပာယ်မတူဘူးဗမာမှာအဓိပ္ပာယ်မတူဘူးအာဒံမားတဲ့အပြစ်ကိုခရစ်တော်ခံသွားပြီကားတိုင်းမှာအဲ့ဒါလည်းအပြစ်ပဲဖျားသားသမီးဖြစ်ပြီးနေဖျားစကားနားမထောင်ရင်အဲ့ဒါကြအာဒံအပြစ်လားကိုနားမထောင်တဲ့အပြစ်လားကိုနားမထောင်တဲ့အပြစ်ကကားတိုင်းမှာပါသွားသလားအခုမြေကြီးပေါ်မှာဖျားစီရင်မလားအဲ့ဒါခွဲခြားတတ်ရမယ်အဲ့ဒါမခွဲခြားတတ်တော့ဒီနေ့ခရစ်ယာန်တွေကဘာဖြစ်သွားလဲဆိုတော့အပြစ်တွေအားလုံးယူသွားပြီနေအပြစ်လောက်ရင်လည်းအဲ့ဒါအပြစ်မဟုတ်တော့ဘူးဒါကြောင့်ဖျားကိုနေတောင်းပန်ဖို့မလိုဘူးဘာလို့လဲဆိုရင်ဖျားကနေကိုခွင့်လွှတ်ပြီးသားနေကပြန်တောင်းပန်နေဆိုတော့နေကယေရှုခရစ်ရဲ့မြစ်တာကိုနားမလည်လို့ပဲဟာ तू အပြစ်နှစ်ခုရောသွားတာ तू
ตะบอเปล่าล่ะติชาจีดีจำไปกะงาตาบดูเปียวเลยพยาตาท้าวราพยาสมมาดมูจิงก็มันแบบมันเนี่ยบดูสมมาเลยพยาบดูสมมาเลยพยาตาตีจ้าเนาะบดูสมมาเลยพยาบดูสมมาเลยพยาตาพยาตาลูกเปียวอีคริสโตการอะไรมาพิจิตรสะดาวยงปีมาพยาตาพิคุยอะไรลิเขาล้ำเอาล่ะปีมาไล่สู่ตีอภิโกสิเสดอค่ะใส่มาเปลี่ยนเนี่ยแต่ส่วนพยาตาพิบีพยาสการน้ำรอยอภิชีลูกพยาเปียวล่ะไอ้พิโกพยาซิมล่ะซียมล่ะไอ้ละก็การอะไรมาซียนาล่ะโลกามาซียนาล่ะไอ้ละซียนเนี่ยมันดูมาทำไอ้ละก็คริสโตซียนาล่ะโกโกซียนาล่ะไอ้ละโกโกซียนาไอ้ละก็เฮเบียเซนเนี่ยงากะไอ้ที่จำไปရဲ့စီရင်ခြင်းကဘာလဲဆိုရင်တနည်းပြောမယ်ဆိုလို့ရှိရင်သူကနှုတ်ကပတ်တော်နဲ့စီရင်တာကျမ်းစာနဲ့စီရင်တာတရားဟောချက်နဲ့စီရင်တာဒါကိုခေါ်တယ်အသားမနာဘူးအသားမနာဘူးတရားဟောချက်နဲ့ဆုံးမတာနှုတ်ကပတ်တော်နဲ့ဆုံးမတာကျမ်းစာဖတ်တော်ဆုံးမတာအဲ့ဒါဟေဘရဲ7:5စက်တိကြတော့အဲ့ဒါနဲ့မတူနောက်ဆုံးမနီးတစ်မျိုးစီရင်နီးနောက်တစ်မျိုးဟေဘရဲ7အပိုက်ငယ်7ဆုံးမခြင်းကိုဆုံးမခြင်းမိဒီကခံရစဉ်အခါဝမ်းမြောက်เสียမထင်ဝမ်းနည်းเสียထင်တတ်၏သို့တော်လဲဆုံးမခြင်းကိုခံရသောသူတို့သည်နောက်မှငြိမ်သက်ခြင်းနှင့်ဆက်ဆိုင်သောဖြောက်မှတ်ခြင်းအကျိုးကိုခံရကြ၏ဒီမှာကကျမ်းစာနဲ့စီရင်တာမရဘူးဆိုရင်ပြင်းထန်သောဒဏ်ခတ်ခြင်းပြင်းထန်သောဒဏ်ခတ်ခြင်းဘုရားကအဲ့ဒါလာတယ်ဆိုတော့နှစ်နည်းရှိတယ်နံပါတ်1ကတော့ကျမ်းစာနဲ့အဲ့ဒါမှမရရင်နည်းနည်းပြင်းထန်သွားတယ်ဘုရားဒဏ်ခတ်တာဟုတ်ပြီလားကဲဒါဆိုရင်ပြန်ပြောမယ်စီရင်တဲ့သူဘယ်သူလဲကိုယ်တိုင်ဘယ်သူကိုစီရင်လဲကိုဘယ်မှာစီရင်လဲမြေကြီးပါဘယ်နှချိန်စီရင်လဲနေ့တိုင်းတစ်ချိန်မဟုတ်ဘူးနေ့တိုင်းဟုတ်လားနေ့တိုင်းဘာအကျိုးရမလဲဖျားစီရင်ခြင်းကလွတ်တယ်မှားတော့မှားတယ်ဒါပေမဲ့ကိုစီရင်လိုက်တော့ဖျားစီရင်ခြင်းကနေလွတ်သွားရောဟုတ်လားတကယ်လို့ကိုမစီရင်ရင်ဖျားစီရင်မယ်ဖျားစီရင်နည်းတနည်းတရားဟောချက်နဲ့ဝိငါချက်နဲ့ကျက်စာနဲ့အဲ့ဒါမှမရရင်နည်းနည်းပြင်းထန်လောကမှာကိုနေခံရမယ်အဲ့ဒါစီရင်နာကိုနားလဲဖို့ကတော့ဘာလုပ်ရမလဲအလင်းမှကျင်လဲရမယ်အဲ့တော့ယုံကြည်သူတွေအလင်းလေးနဲ့လူနဲ့ပေါင်းနေရဟိုအလင်းမှမလေးနဲ့လူနဲ့သွားပေါင်းတော့နေအမပဲတွေ့တော့မတွေ့တော့နေတော့မှအရန်ကောင်းတယ်လို့ပဲဟုတ်လားအရက်သမားနဲ့သွားပေါင်းတော့ကိုဘီယာတောက်တာတော့သူ့အတွက်ပုံသက်တည်ဖြစ်နေရအလောက်တောက်တာငါတော့ဘီယာလောက်ပဲဝိုင်တောက်တဲ့လူကအိုးသူ့အတွက်တော့အလူငွေတော့ပိတ်ကျစိတ်ပေါက်သွားတယ်ဝိုင်သမားကိုအနေတော်ကောင်းနေဆိုပေါင်းကြရမဟုတ်တဲ့ဘုရားသားနဲ့သွားပေါင်းတော့အသက်တာမကောင်းတဲ့လူနဲ့ပေါင်းတော့ကို့အမကိုတွေ့မလားတွေ့တော့ဘူးဒါကြောင့်မလို့ဒီနေ့ယုံကြည်သူများကို့အမကိုတွေ့ဖို့ဘာလို့လဲဆိုရင်အလင်းထဲမှာကျင်လေတဲ့သူနဲ့ပေါင်းဒါမှကို့အမကိုသိမှာခိုင်းတူလူမျိုးတူမတူအဲ့ဒါအရေးမကြီးဘူးအလင်းထဲမှာကျင်လေတဲ့သူနဲ့သွားဒါမှကိုကသိသွားမှာပေါ့ဟုတ်လားဒါကြောင့်မလို့စီချင်း1နဲ့2ကိုကြည့်နေရာတူလားစီချင်း1ကဘယ်နေရာကားတိုင်းစီချင်း2ကဘယ်မှာမြေကြီးမှာစီချင်း1ကဘယ်နှကြိမ်စီချင်း2ကဘယ်နှကြိမ်စီချင်း1ကဘယ်သူခံတာစီချင်း2ကဘယ်သူခံလဲကိုတိုင်းစီချင်း1ရဲ့အကျိုးကဘယ်သူရလဲစီချင်း1ကအကျိုးဘယ်သူရလဲယုံကြည်လက်ခံတဲ့သူစီချင်း2ရဲ့အကျိုးကဘယ်သူရလဲကိုတိုင်းရလားရတယ်အဲ့တော့နေရာမတူဘူးစီချင်း1ကဘယ်နှကြိမ်စီချင်း2ကဘယ်နှကြိမ်နေတိုင်းစီချင်း1စီရင်တော်သူမရေးလိုက်ဘူးခုနစီချင်း1မှာစီရင်တော်သူဘယ်သူလဲဖယားကခမည်းတော်ကသားတော်ကိုစီရင်တာဟုတ်လားမဟုတ်လားကျွန်တော်တို့အပြစ်အားလုံးခရစ်တော်ပေါ်မှာတင်ပြီးကောင်းကင်ဘုံခမည်းတော်ဖယားကစီရင်တာစီရင်သူကခမည်းတော်1ကစီချင်း2ကစီရင်သူဘယ်သူလဲကိုတိုင်းစီရင်ကိုမစီရင်မှဘယ်သူကစီရင်မှလဲဖယားစီရင်မှ
ဟုတ်လားဒါဆိုစင်ချင်းတင်းတဲ့နဲ့စီရင်သူတူလားစီရင်တဲ့အကျိန်အရေးအတွက်တူလားအကျိုးတူလားစီရင်တော်သူတူလားမတူဘူးစင်ချင်းတက်ကစီရင်သူကခမဲတော့စင်ချင်းနှစ်မှာစီရင်သူကကိုတိုင်စင်ချင်းတက်ကခံရတာကခရစ်တော်စင်ချင်းနှစ်မှာစီရင်ခံရတာကိုတိုင်စင်ချင်းတက်ကရတဲ့အကျိုးကယုံကြည်သူရတယ်စင်ချင်းနှစ်ကရတဲ့အကျိုးကကိုစီရင်တော်သူအကျိုးရတယ်စင်ချင်းတက်ကတစ်ခါပဲခံတယ်စင်ချင်းနှစ်ကနေ့တိုင်းခံရတယ်စီချင်းတက်ကကရာနီမှာပြီးသွားပြီစင်ချင်းတက်ကမြေကြီးပေါ်မှာနေရာမရွေးစီရင်ရတယ်ခုအမေရိကရောက်နေအမေရိကမှာစီရင်ရတယ်မန္တလေးရောက်မန္တလေးမှာစီရင်ရတယ်ချင်းတောင်ရောက်ရင်ချင်းတောင်မှာကိုစီရင်ရတယ်ဟုတ်လားမဟုတ်လားအေးအဲ့တော့စင်ချင်းတင်းတဲ့နေ့သွားမရောရဘူးနေရာမတူအကျိန်မတူတော့ပေါ့လားစီရင်ချင်းတုံးကြတော့အဲ့ဒါနဲ့ထပ်ပြီးမတူတော့ထပ်ပြီးကြွားချသွားမယ်အဲ့တော့သွားမရောရဘူးစင်ချင်းတက်ကခရစ်တော်ခန္ဓာဒါကြောင့်ကျွန်တော်အမားကိုကျွန်တော်ပြန်ပြီးတောင်းပန်စရာလိုလားစင်ချင်းတက်ကဘယ်သူခံလဲခရစ်တော်ခံတယ်ဘယ်သူအပြည့်ကျွန်တော်အပြည့်ခံသွားပြီလားအဲ့အပြည့်တော့ဘုရားကိုတောင်းပန်စရာလိုလားဘုရားရဲ့တောင်းပန်နေအာရန်လေးကိုတော်ရဲ့ခွင့်လွတ်လိုက်ပါကျွန်တော်အဖိုးအာရန်ဘောကျွန်တော်လည်းစိတ်ညစ်တယ်ဘာတွေလျှောက်လို့မှမသိဘူးတောင်းပန်စရာလိုလားလုံးဝမလိုဘူးလိုမမလိုတာစင်ချင်းတက်ကဟုတ်လားမဟုတ်လားစင်ချင်းတက်ကကိုမားတာဟုတ်လားတောင်းပန်ရမလားတောင်းပန်ရမယ်အဲ့ဒါစင်ချင်းနဲ့တောင်းပန်စရာမလိုဘူးမှန်လားမှန်တယ်စင်ချင်းဘယ်လောက်လဲတိစင်ချင်းနဲ့တောင်းပန်လားတောင်းပန်တယ်စင်ချင်းတက်ကအာရန်လောက်သွားတဲ့ကိစ္စစင်ချင်းနှစ်ကကြတော့ကျွန်တော်တို့လုံနေတဲ့ဟာတွေစင်ချင်းတက်ကဖျားသားမဖြစ်ငယ်အပြစ်သားဟာကိုခံသွားတာစင်ချင်းနှစ်ကကြတော့အပြစ်သားနေဖျားသားဖြစ်ပြီးမှမှားတဲ့အမှားအဲ့ဒါမတူဘူးလေအဲ့ဒါကိုခွဲခြားပြီးနားလည်ဖို့အရေးကြီးတယ်အာမင်အားလုံးယေရှုတင်တယ်ဘုရားခင်ကောင်းချီးပေးပါစေအလုံးခွန်အားရကြတယ်နော်ခွန်အားအရန်ရလို့တချင်းတပုတ်မဆူဘဲနဲ့နေ့လက်စာမစားနိုင်ဘူးဆိုတဲ့လူစီထွက်ပြီးတော့မှတချင်းဥမာကိုလည်းပူတော့ပေါ့နော်โอเคဆရာကိုသူကြည့်ကြတယ်ပါတယ်ဒီနေ့နော်ခုနပြန်ထိုင်ပြီးတော့မှကျွန်တော်အတွက်ပေါ့နော်အသစ်ဆန်းပါလဲဆိုတော့စီရင်တိမှာဘာလဲတောင်းပန်စီရမလို့အဲကျွန်တော်အတွက်အသစ်ဆန်းအာမင်ဖျားရှင်အားဆရာကိုအထူးဆက်လက်ပြီးတော့မှအသုံးပြုပါစေလို့ကျွန်တော်ယေရှုနာမနဲ့ကောင်းချီးပေးလဲသူကြည်တင်ပါတယ်လို့ကျွန်တော်ဘိုင်လဲစာနေပြီထင်တယ်7နိုင်2ဆိုတော့ကျွန်တော်တနာရီလောက်မှာပြန်စမယ်ခုကျွန်တော်တို့ဂျာဆန်ကျော်အလို့ရှင်ရှိတယ်အမိမတိစီးစာဆိုပေါ့နော်အဲ့တော့သူတို့အတွက်ဆူတောင်းပြီးကြရအောင်ကျွန်တော်နောက်ပြီးတော့မှကျူပြီးတော့မှကျွန်တော်ကျင်းရချင်တာနနိုင်တနင်္လာပြန်စမယ်နဲ့ပြန်နေ့ခွဲလောက်မှာကျွန်တော် coffee time ပေါ့နော်အဲ့ဒါကိုကျူတယ်ကျွန်တော်ကျင်းရချင်ပါတယ်ကျွန်တော်အားလုံးဒီချိန်မှာမတက်ပြီးတော့မှဒီနေ့အစီအဝေးတဲ့နံပထမအစီအစဉ်တဲ့ကျွန်တော်ကိုစက်ကပ်ဆူတောင်းစက်ကပ်ပြီးတော့မှနောက်ပြီးတော့မှနောက်ဆုံးမှအစားတောက်တော့ပေါ့နော်ဆက်ခိုင်ဘွေးကဆူတောင်းပြီးဖို့ကောင်းချီးပြီးဖို့ကျွန်တော်သူဖိတ်ခေါ်ခြင်းပါတယ်အလုံးအတူတကွဆူတောင်းကြပါစို့ Hallelujah hallelujah တော့ပါနော်မနဲ့ happy နာကုန်ပါတယ်သူနေနဲ့ happy နာကုန်ပါတယ် Hallelujah hallelujah ကိုရရှိဒီနေ့revival meeting at ကိုရရှိအထူးကြီးစတဲ့ပါတယ်မနေ့ပိုက်ဖမအစီအစဉ်ကိုကောင်းစွာဆုံးတရကိုပိတရာမို့ချန်သူပဲကြီးစတဲ့ပါတယ် hallelujah ကိုရရှိအရောက်တိုင်းတန်ရှင်တော်ဝိနေတော်အားဖြင့်အရောက်တိုင်းကိုတည်ဆောက်စေဖြစ်စီတော်မူပါစီရင်ချင်းတဲ့နေ့ကိုကောင်းနဲ့နားလေတဘောပေါက်လေမိမိတို့အသက်တာတေးသေးမှာဖျက်ရှဲလူတော်တိုင်းတာ
来普罗啊马萨达那诺姆巴，真是你的前来对国线的为安南巴伊。Toba basian tunina nang matunong ta kasin na te songwa wan masa nuam takin nong zopi manin nang matunga lungdam na tu kong pulak masa uhi babasian tuin pumpia ding nekle don te zang ding kahi manun ong pekia topa na tate nun tak na inkwan bangkwa sunga aza tampi tukik na hong piak saktain Azang ding mi malkem nun tang na sunga tau pa alam dang takina ciram na tha na le pumpi to akilem an le tuite ong isak tain nong piaksa an le tuite hang na lungdam kowin Jesu mi khabek suang ina kazang khom uhi anong ta kong biak to pa basya no Amen Ede di ne ကျွန်တော်တို့လူကြီးတွေဒီဖက်ကိုလာပြီးတော့မှကျွန်တဲ့လူတွေအဲ့ပဲကျွန်တော် fellowship hall မှာတုံးဆောင်ကြဖို့ပေါ့နော်အဲ့ဒါလူကြီးဆိုတာအသက်50ကျော်ပြီပေါ့နော်yeah နူပီပါပီတဲ့ဟဲလာမန်ပိုင်ဦးမော်ကင်အိုင်နူပီပါပီတဲ့ဟဲလာမန်ပိုင်ဦးနူပီပါပီတဲ့အဲ့ဒါဒီဘက်ကိုလာပြီးကြပါဆရာကပေးမဲ့ဒီနေ့ပေးပေါ့ Okay ဒါ quite တိုင်းပဲနှစ်အုပ်ကဒီဘက်ကဟာတော့ဒီကျန်းစာဘယ်လိုစဘာသာပြန်လဲဆိုတဲ့အကြောင်းဟုတ်ဒီအောက်ကဟာဆရာကာဖလမ်ပိုင်ဖို့ဂျော့ဆက်ဖလမ်ပိုင်ဖို့လမဟလမဟလမဆရာပြောပါများတော့ဝယ်ဖြစ်တယ်အေးဝယ်ဖြစ်တယ်ဟုတ်တယ်အမှဖတ်ကြည့်ရောင်းတာလားရောင်းတာပေါ့ဝယ်ဖြစ်တယ်အော်ဟုတ်လား
Alone to just what you didn't know. Yes, I know I can't let you.
ส่วนเมสเซจข้างนี้นะเป่าไปอย่างไข่เนาะส่วนโอเคอะไรหุ่นกี่การดิ้งมั้งตัวการดิ้งเสียเปล่านะหุ่นน้ำหนังเลยสักแบบมั้ง ตรงนั้นต่ำมะเต้าปาปัสยานยิงสังหุนพาเตนงเปียกษยาเปาตรงตอนนี้นะกษาคุงกเทยงเละกจุยงทุนงตาเตงวลขัดเขตงวลขัดนงหิลมันลงดำส่วนนั้นลิมเตนงเปียลงดำมงอาอลูชินเตตุงอัตุพามเปียอินในตากลำนักกำมัลกสินนาวะอลัมดังทุพางเปียอินอภาพยาเสียวกองจีเปบาจานานาทางดอตุเตียวสีชนรเตตามาที่สับชาพิวิมิมิโกไรจินตงบีเอ็นตูเอ็นตามยาปาจินตงไนโบตามปยาไนดอตุเตียวสิพิเสบากรอตาจิโอโปสังเปเดตอลอนเจสุเตมบายอเมริกามาตุรุเซลบิมากวไนงานดอตุที่สับชาโรงงานเซนเดตคูปิดคือลูกสามเดนียมาเลวิญญาณพยาลานพยาวิกรรมจีเปพากงโดชิมวยยิชุพยานามาโดนเนไนสกัดจับไปพาพยาตะเคนอาเมน我为苦情嘛，就下午来口地前片就是加油。ได้บอกไว้บอกให้เก่งว่าเป็นเดินจังเดินจังสมถึงมั้งทางน้ำมาไม่เดินจังก็ตอมนั่นแหละคิดหนุ่งไงဘုရားသခင်ယေရှုတော်ချီးမွမ်းပါတယ်လို့ကျွန်တော်နှုတ်ကပတ်တော်ဆက်ပြီးလေ့လာဖို့ဖြစ်တယ်ဆိုတော့အခုစီရင်ခြင်းနံပါတ်3ပေါ့နော်ခုနနှစ်ပြီးသွားပြီပထမတစ်ကဘယ်သူပထမတစ်ကဘာစီရင်ခြင်းလဲကိုစားစီရင်ခန္ဓာနံပါတ်2ကကိုစီရင်တာနံပါတ်3ကိုသွားမယ်နံပါတ်3စီရင်ခြင်းကိုသွားမယ်ဆိုတော့အဲ့ဒါ
နှစ်ကော930ကိုဖတ်အောင်နှစ်ကော930အကြောင်းမူကားငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းငါခရစ်တော်ဤတရားပလင်ရှိ၌ပေါ်လာရကြမည်ဒီကြပိုက်ကိုပြန်ဖတ်မယ်နော်ဒီကြနားထောင်ကြည့်ငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ဘယ်မှာကျင့်တာလဲကိုယ်ခန္ဓာမှာကျင့်တာကျမ်းညွှန်းကနှစ်ကော930ဒီခေါင်းစဉ်မရေးသေးဘူးနော်ခေါင်းစဉ်ခြံထားတယ်မရေးသေးဘူးကျမ်းပိုက်ရင်ရေးလိုက်နှစ်ကော930ငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ဒါဆိုရင်ကိုယ်ခန္ဓာအကျင့်ဆိုတော့ကောင်းကင်မှာကျင့်တာလားမြေကြီးပေါ်မှာကျင့်ခဲ့တာလားမြေကြီးပေါ်မှာကျင့်တာပေါ့ကိုယ်ခန္ဓာအကျင့်ဆိုတော့ဒါကမြေကြီးပေါ်ကအကျင့်မြေကြီးပေါ်ကအကျင့်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းဒါဆိုကိုယ်ခန္ဓာမှာကျင့်တဲ့အကျင့်ဘယ်နှမျိုးရှိလဲအကျင့်2မျိုးကောင်းတာရောရှိလားမကောင်းတာရောယုံကြည်သူဖြစ်ပြီးရင်တခါတလေမကောင်းတာရောလုံးမိလားလုံးမိတယ်လေကောင်းတာလဲလုံးမိတယ်အမြဲတမ်းကြီးတော့ကောင်းနေတာမဟုတ်အမြဲတမ်းကြီးစိုးနေတာတော့လည်းမဟုတ်ပြန်ဘူးဖះเจ้าလာတယ်ကောင်းလားကောင်းပါတယ်အလူဝင်နှစ်ခါကောက်တော့ထွက်သွားတယ်ဒါတော့သိမကောင်းနော်ပြောချင်တာကဆိုတခါလေကျွန်တော်တို့ကကောင်းတာလုပ်နေရင်မကောင်းတာလည်းပေါ်လာတယ်တခါလေမကောင်းတာလုပ်ရင်ကောင်းတာလည်းပေါ်လာတယ်ကိုလည်းမကောင်းပါဘူးမကောင်းပေမဲ့သူများမကောင်းတာတွေ့တော့မင်းကလည်းကွာငါလည်းမကောင်းပါဘူးဒါပေမဲ့မင်းမကောင်းတာငါထက်တော်တော်ဆိုးတယ်အတလောက်လည်းမလုံးနဲ့လေမကောင်းဘူးလေငါလည်းမိဘကိုတော့ငါယိုသေးတာတော့မဟုတ်ဒါပေမဲ့မင်းကတော်တော်ဆိုးတယ်ကွာမိဘအပေါ်မှာတော်တော်ရိုင်းပါလားအဲ့ဒါကြတော့ကောင်းသွားပြန်ရောမကိုကလည်းကောင်းတော့မကောင်းဘူးဒါပေမဲ့အရန်ဆိုးတဲ့မိဘအပေါ်မှာတော်တော်ပေါင်းညမ်းတဲ့လူကိုတွေ့တော့လေသူ့ကိုပြန်ဖြောင်းပြလိုက်သေးတယ်ဖြောင်းပြတော့ကိုကတော့တကယ်ကောင်းနေတာတော့မဟုတ်ဘူးနော်ဒါပေမဲ့ကိုတဲ့တောင်ဆိုးတဲ့လူကကိုနဲ့တွေ့တော့နည်းနည်းတော့ကောင်းလာတယ်ပြောချင်တဲ့အဓိပ္ပာယ်လေဆိုကျွန်တော်ယုံကြည်သူကအမြဲတမ်းကောင်းနေတာမဟုတ်ဘူးအမြဲတမ်းဆိုးနေတာလည်းမဟုတ်ဘူးကောင်းတာလည်းရှိတယ်မကောင်းတာလည်းအဲ့ဒါဘယ်မှာကျင့်တဲ့အကျင့်လဲအခုမြေကြီးပေါ်မှာကျင့်တဲ့အကျင့်လေဟုတ်လားမဟုတ်လားအဲ့ဒါဒီကနေပြီးတော့မှပေးကန်းစွန့်ကြဲခြင်းကြောင့်ဟောလိုက်တယ်ဟာလူတွေကယိုဖိတ်ပြီးလူငွေတွေထည့်တယ်ကောင်းလားကောင်းလားကောင်းတယ်ဒါပေမဲ့ဟောတဲ့လူကမထည့်ဘူးဟောတဲ့လူမထည့်ဘူးဒါဆိုကောင်းလားतू ဟောတာတော့ကောင်းလား तू ကောင်းလားအဲ့ဒါပဲရှင်းတော့တချို့လူတွေကလာပြောတယ်ဆရာကြီးဆုတောင်းပေးဘာဖြစ်လို့လဲကျွန်တော်လေးမပြောဘူးဘာမပြောလဲကျွန်တော်အိမ်မှာကွာကျွန်မိမကိုအော်မိတာအထက်မှာဝิญဉ်တော်ကနှိုးဆိုရမကောင်းဘူးနေမားပြီဆုတောင်းပေးစမ်းပါငါစိတ်တရားပြောတယ်မင်းကအော်ပဲအော်တာမင်းကမကောင်းပြောနဲ့ငါရိုက်တောင်ရိုက်တာဘာမှမဖြစ်တကယ်ဆိုမင်းတော့ငါ့ကိုပြန်ဆုတောင်းပေးရအောင်မယ်ဘာလဲမင်းကအော်ပဲအော်တာလေငါတော့ရိုက်တောင်ရိုက်တာငါအော်တပါစိတ်ကကြီးနေတာပဲဆိုပြောချင်တာကနားလေရမှာကတခါတလေကြရင်ကျွန်တော်တို့ကကောင်းတာလည်းရှိသလိုမကောင်းတာလည်းရှိတယ်ဟုတ်လားယောနေတာလေယောနေတာအဲ့တော့ကိုယ်ခန္ဓာမှာကျင့်တဲ့ကျင့်ဘယ်နှမျိုးလဲ2မျိုးကတိကျမ်းပိုက်ကိုကြည့်အကြောင်းမူကငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းကဘာလို့ရမလဲဒီကောင်းမကောင်းအားလုံးကဘာဖြစ်လာမလဲဘာခံရမလဲအကျိုးအပြစ်ခံရမယ်တဲ့ဒီပေါ်မှာနော်ကောင်းမကောင်းရှိတဲ့အတိုင်း
အကျိုးအပြစ်ကိုအသီးသီးခံခြင်းငါလိုက်ဆိုခရစ်တော်ဤတရားပလင်ရှိ၌ပေါ်လာရကြမည်ဘယ်ပလင်မှာပေါ်မလဲဘယ်ပလင်လဲခရစ်တော်ဤတရားပလင်ဘာပေါ်မလဲအကျိုးအပြစ်ပေါ်မှာလားကောင်းမကောင်းပေါ်မှာလားဟမ်အကျိုးအပြစ်ပေါ်မှာလားကောင်းမကောင်းပေါ်မှာလားကျွန်တော်တခါပြန်ဖတ်မယ်နားထောင်ကြည့်အကြောင်းမူကားငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းငါခရစ်တော်ဤတရားပလင်ရှိ၌ပေါ်လာရကြမည်ဘာပလင်ဘာပေါ်မလဲကဲဒီမှာကြည့်အကျိုးအပြစ်ကိုအသီးသီးခံခြင်းငါခရစ်တော်ဤတရားပလင်ရှိ၌ပေါ်လာရကြမည်ပေါ်မှာကအကျိုးပြစ်လားကောင်းမကောင်းလားကဲမေးမယ်စီရင်မှာကကောင်းမကောင်းစီရင်မှာလားအကျိုးပြစ်ကိုစီရင်မှာလားမလောနဲ့တော့မလောနဲ့ခြေပြစဉ်းစားစီရင်မယ်လို့ပြောတယ်မလားအကြောင်းမူကားငါတို့ရှိသမျှဒီကိုခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းကခရစ်တော်ဤတရားပလင်ဘာပလင်တရားပလင်ဆိုဘာလို့မလဲစီရင်မယ်လေတရားပလင်ဆိုဘာလို့မလဲစီရင်မယ်မေးမယ်ဘာကိုစီရင်မှာလဲအကျိုးပြစ်ကိုစီရင်မှာလားကောင်းမကောင်းစီရင်မှာလားကောင်းခြင်းရဲ့အကျိုးမကောင်းခြင်းရဲ့အပြစ်ဒီမှာစီရင်ပြီးမှပေးမှာကဘာလဲစီရင်ပြီးမှပေးမှာကဘာလဲစီရင်မှာကဘာလို့လဲစီရင်မှာကကောင်းမကောင်းပေးမှာကဒါဆိုဘာလို့စီရင်မလဲအေးဒါကစီရင်မယ်ပြီးမှဒါကိုပေးမှာဟုတ်လားမဟုတ်လားအေးဒါဆိုဒီဥစ္စာကကောင်းမကောင်းကကောင်းကင်မှာလောက်တဲ့ကောင်းမကောင်းလားမြေကြီးပေါ်မှာကျင့်ခဲ့တဲ့ကောင်းမကောင်းလားမြေကြီးပေါ်မှာကျင့်ခဲ့တဲ့ကောင်းမကောင်းဟုတ်လားဘယ်မှာသွားပေါ်မလဲခရစ်တော်ဤတရားပလင်ဒါဆိုခရစ်တော်ဤတရားပလင်ကဘယ်မှာလဲမြေကြီးမှာလားကောင်းကင်မှာလားကောင်းကင်မှာဒီပလင်ကခရစ်တော်တရားပလင်မှာမဟုတ်တာဒါနေလဲပတ်စံရှိအိမ်မှာဝယ်ထားလို့ရတယ်ဒါခရစ်တော်တရားပလင်မဟုတ်ဘူးဒီဥစ္စာတခါတလေကြာရင်ဒီကနေသူများကိုတွေ့ခြင်းလဲတွေ့တာကိုနဲ့တဲတဲ့လူလာရင်တစ်မျိုးကြံပိုက်ကကိုကြည့်မရတဲ့လူလာရင်တစ်မျိုးဒီပလင်ကလေဟုတ်လားမဟုတ်လားတော်တော်ပြောဒါခရစ်တော်တရားပလင်မမဟုတ်တာတခါတလေဒီကနေခရစ်တော်တော်လမ်းတွေ့မိသေးတယ်ကြည့်လေဒါခရစ်တော်တရားပလင်မဟုတ်ဘူးနေလဲဥမှာ book store မှာသွားဝယ်လို့ရတယ်ခရစ်တော်ဤတရားပလင်ဆိုတာကောင်းကင်မှာဟုတ်လားမဟုတ်လားကဲဒီကနေလာကြည့်လေကောင်းမကောင်းပေါ်လားပေါ်ဦးလေအိမ်ငိုက်မငိုက်ပဲပေါ်တာဒီပလင်ကနေကြည့်အိမ်ငိုက်မငိုက်ပဲမြင်ရတာနေတော့စိတ်ဓာတ်တွေကောင်းလားမကောင်းလားတွေးမှမတွေးရတာကိုကအကြီးကျယ်အိုးဟိုတယောက်အရန်ကောင်းနေထင်တာတကယ်တော့ तू ကပုတ်ဆွဲနေတာတချို့ကြလည်းမကောင်းဘူးထင်တာမဟုတ် तू ကတကယ်ကိုနောင်တရနေတာခွန်အားရနေတာဒါဆိုကျွန်တော်တို့ကတရားကြည့်ရင်လူတွေရဲ့အမှန်ကိုတွေ့ရမလားမတွေ့ရဘူးဒါပေမဲ့ခရစ်တော်ရဲ့တရားပလင်ကြအကုန်တွေ့မှာအားလုံးတွေ့မှာအဲ့တော့ခရစ်တော်တရားပလင်ကဒီမှာပြောဒီကျမ်းပိုက်မှာပြောတဲ့တရားပလင်ကမြေကြီးရလားကောင်းကင်မှာလားဒါဆိုဒီစီရင်ခြင်းကမြေကြီးမှာစီရင်လားကောင်းကင်မှာစီရင်လားအေးအဲ့တော့မေကွန်မေးမယ်
စီရင်တော်သူဘာတူလဲစီရင်သူကဘာတူလဲတိတိကျကျပြောဘာတူလဲခရစ်တော်ဘာပလင်လဲခရစ်တော်ဤတရားပလင်ခရစ်တော်ဤတရားပလင်ဆိုတော့စီရင်တဲ့သူဟာခရစ်တော်စီရင်ခြင်းတစ်တော်ဟာစီရင်တဲ့သူဘာတူလဲခမီးတော်ခမီးတော်ကသားတော်ကိုစီရင်လိုက်တယ်မဟုတ်လားစီရင်ခြင်းနှစ်ကြတော့ဘယ်သူကစီရင်လဲကိုစီရင်ခြင်းသုံးကြတော့ဘယ်သူကစီရင်လဲခရစ်တော်စီရင်တဲ့သူမတူဘူးကြည့်စီရင်ခြင်းတစ်ကခမဲတော်ကသားတော်ကိုစီရင်တာကျွန်တော်တို့ကိုစားလေစီရင်ခြင်းနှစ်ကြတော့ကိုစီရင်ရတာစီရင်ခြင်းသုံးကြတော့ခရစ်တော်ကစီရင်တာဟုတ်လားအေးစီရင်ခြင်းသုံးပါကြည့်စီရင်ခံရသူစီရင်ခံရတာဘာတူလဲယုံကြည်သူကိုစီရင်တာလားယုံကြည်သူရဲ့အလုပ်ကိုစီရင်တာလားအေးအဲ့ဒါသိရမယ်အလုပ်ယုံကြည်သူရဲ့အလုပ်ကိုစီရင်တာယုံကြည်သူကိုစီရင်တာမဟုတ်ဘူးနော်ကောင်းမကောင်းကျင့်သည့်အတိုင်းလို့ပြောတာကိုယုံကြည်သူရဲ့အလုပ်ကိုစီရင်တာအဲ့ဒါနံပါတ်1တုံးဟာစီရင်ခံရတာကခရစ်တော်ကိုစီရင်တာနှစ်ကြတော့ကိုစီရင်တာသုံးကြတော့ယုံကြည်သူရဲ့အလုပ်ကိုစီရင်တာမတူစီရင်ခံရတာမတူပြီးမှစီရင်ခံရသောနေရာကဒါပဲမှစီရင်လဲမြေကြီးမှာလားကောင်းကင်မှာလားကောင်းကင်မှာစီရင်ခြင်းတစ်ကကရဏီမှာကားတိုင်းမှာစီရင်ခြင်းနှစ်ကမြေကြီးပေါ်မှာစီရင်ခြင်းသုံးကကောင်းကင်မှာနေရာမတူစီရင်တော်သူမတူစီရင်ခံရသူမတူအဲ့ဒါခွတ်ချက်နားလဲရမယ်မောင်အကုန်ရောသွားရောအဲ့တော့ဒါကယုံကြည်သူရဲ့အလုပ်ကိုစီရင်တာဟုတ်လားကဲဒီထဲမှာဆက်ကြည့်မယ်အကျိုးအပြစ်ကိုအသီးသီးခံခြင်းကဒါဆိုအကျိုးပြစ်ခွဲတာဘယ်မှာခွဲလဲအကျိုးဘယ်မှာရမလဲအကျိုးကဘယ်နေရာမှာပေးလဲမြေကြီးမှာလားကောင်းကင်မှာလားဘယ်မှာလဲကောင်းကင်မှာနောက်တစ်နည်းပြောမယ်ထာဝရကာလကောင်းကင်မှာအဲ့ဒီမှာတခါတည်းထာဝရခွဲတော့မှာကိုရတဲ့လောက်အဲ့ဒါထာဝရပဲအခုတင်ဟိုကြရင်တင်အလုပ်ကိုစစ်လိုက်လို့တင်ရရင်အဲ့ရတဲ့လောက်ကအဲ့ဒါထာဝရပဲပြီးပြီမရရင်လည်းထာဝရပဲမရတာရရင်လည်းအဲ့ဒါထာဝရပဲကဲဘလို့စီရင်မလဲစီရင်ပုံစီရင်နီးဘလို့စီရင်မလဲအဲ့ဒါကြည့်အောင်စီရင်မဲ့ပုံစံနော်အဲ့ဒါကြည့်မယ်ဆိုတော့ဒါမသွားခင်လေးမှာတစ်ချက်ပြန်ကြည့်အောင်မယ်အချိန်ဘယ်အချိန်ကာလကလူတွေကိုစီရင်မှာလဲဒီစီရင်ခြင်းကအချိန်ဘယ်အချိန်ကာလကလူတွေကိုစီရင်မှာလဲအချိန်ကာလယောဟုတ်တယ်ဒီဟာမြေကြီးပေါ်မှာမဟုတ်ဘူးနှစ်ကောငါဟုတ်တယ်အေးမြေကြီးပေါ်မှာခြေနှောင်သမျှကောင်းကင်ဘုံ၌ခြေနှောင်ခံရမယ်ဟုတ်လားအိုက်ကြပိုက်လားပါဒိတ်
ရှင်မတဲ့ခရစ်ဝင်ကျမ်းခန်းကြီး16ခန်းနဲ့20ခွန်လူသားဒီမိမိအဖခမေးတော်ဤဘုံအနုဘောကိုဆောင်လျက်ကောင်းကင်တမန်အချံအယံတို့နှင့်ကြွလာတော်မူလက်တန်းထိုအခါလူအသီးသီးကျင့်သောအကျင့်နှင့်အလျောက်အကျိုးအဖြစ်ကိုဆက်ပြီးတော်မူလက်တန်း ဟုတ်ပြီကဲ28ကိုထပ်ဖတ်အဲ့ဒါဘယ်ချိန်လဲဆိုတာ 28ငါမဇူရီကလူသားဒီကောင်းကင်လူသားဒီနိုင်ငံတော်တည်လျက်ကြွလာတော်မူဒီကိုဤရ၌ရှိသောလူအချို့တို့သည်မမြင်မီတည်ခြင်းတို့မရောက်ရကြဟုတပိတော်တို့ကမိန်တော်မူ၏ကောင်းပြီဘယ်ချိန်လဲဆိုလူသားဟာတဲ့ခရစ်တော်ဟာမြေကြီးပေါ်ကိုကြွလာအဲ့ဒါဘယ်ချိန်လဲဆိုခရစ်တော်ဒုတိယချိန်ကြွလာတာမြေကြီးပေါ်မှာစီရင်မှာဒါကမြေကြီးပေါ်မှာစီရင်မှာမဟုတ်ဘူးလိုင်းတစ်လိုင်းဆွဲလိုက်ဒီမှာလိုင်းတစ်လိုင်းဆွဲလိုက်ကဲဒီလိုမှတ်ကားတိုင်းကစီရင်ခြင်းတစ်ဟာလားပြီးမှကိုစီရင်တာပါလဲစီခြင်းနှစ်ကောင်းကင်ဘုံမှာစီရင်တာစီရင်ခြင်းသုံးပြီးမှခြေဆောင်ခြင်းသွားအောင်မယ်ဟုတ်လားခြေဆောင်ဒီကောင်းကင်ဘုံမှာစီရင်တာကခြေဆောင်ခြင်းပြီးမှဒါကယုံကြည်သူကိုခြေဆောင်ပြီးမှဘေးဒဏ်ကြီးကာလပြီးမှတာလွင်တောင်ပေါ်ခရစ်တော်ဆင်းလာမယ်တာလွင်တောင်နှစ်ချမ်းကွဲမယ်တာလွင်တောင်ပေါ်ခရစ်တော်ဆင်းလာတာကိုအခုနမဿဲ16ကဒီချိန်စီရင်ခြင်းကိုပြောတာဒီချိန်စီရင်ခြင်းပြီးမှတာလွင်တောင်နှစ်ချမ်းကွဲပြီးမြေကြီးပေါ်မှာခရစ်တော်အနှစ်1000အုပ်စိုးမယ်အနှစ်1000ပြီးမှနတ်ဆိုးအဲ့အနှစ်1000နတ်ဆိုးကိုတွင်းထဲမှာထည့်ထားမယ်နတ်ဆိုးပြန်လွတ်ပြီးတော့မှတကဘာလုံးကိုနှောက်ရှက်မယ်အဲ့မှာကောင်းကင်ကမီးကြပြီးတခါစီရင်မယ်ဒါလည်းစီရင်ခြင်းတစ်ခုခရစ်တော်မြေကြီးပေါ်ဒီတန်လွင်တောင်ပေါ်ဆင်းလာတာဘေးဒဏ်ကြီးကာလ9နှစ်ရဲ့အဆုံးအဲ့ဒီအဆုံးမှာဘေးဒဏ်ကြီးကာလမှာအသက်ရှင်ခဲ့တဲ့လူတွေကိုစီရင်မှာအခုနပြောတဲ့ကျမ်းပိုက်ကဒါဆိုအဲ့ဒီကျမ်းပိုက်ကဘယ်မှာစီရင်မလဲမြေကြီးပေါ်မှာဘယ်သူလာစီရင်မလဲခရစ်တော်ဘာအနေနဲ့လာမလဲလူသားအနေနဲ့တခြားအဲ့ကျမ်းပိုက်ကိုပြန်ကြည့်ဖယားအနေနဲ့လာမလားလူသားအနေနဲ့လာမလားလူသားအနေနဲ့လူသားသည်ကောင်းကင်တမန်အချမ်းရံနဲ့ကြွလာအဲ့ဒါကိုဒုတိယအကြိမ်ကြွလာခြင်းလို့ခေါ်တယ်မေးမယ်ကောင်းကင်ကလာတယ်ဘယ်ထိလာမလဲတာလွင်မြေကြီးထိလာမယ်ခြေဆောင်ခြင်းကြတော့ကောင်းကင်ကထွက်လာတယ်မြေကြီးထိမလာဘူးမြေကြီးပေါ်ကယုံကြည်သူကတက်သွားမှာမိုးတိမ်ကိုတက်သွားမယ်ဟိုဘခရစ်တော်တတိယကောင်းကင်ကဆင်းလာတယ်မြေကြီးထိမလာဘူးအာကာသကောင်းကင်မှာပေါင်းမှာအဲ့ဒါဒီစီရင်ခြင်းကတခုအခုနဖတ်တဲ့ကျမ်းပိုက်ရဲ့စီရင်ခြင်းကဒီအောက်မှာဖြစ်မယ်ဒါကစီရင်ခြင်းတတ်စုစုပေါင်းစီရင်ခြင်း9မျိုးရှိ9မျိုးအခုမြေကြီးပေါ်ကစီရင်ခြင်းကိုအခုနဖတ်တာဒီကျမ်းပိုက်ကဒီကာလနဲ့မဆိုင်ဘူးအခုပြောတဲ့ဥစ္စာကဘယ်မှာစီရင်မလဲကောင်းကင်မှာစီရင်ပါမြေကြီးမှာမဟုတ်ဘူးဒီမှာကခရစ်တော်ကဖယားအနေနဲ့စီရင်ပါဒီနော်ဒီဟာကကြတော့လူသားအနေနဲ့ကြွလာမှာနှစ်ကော90အခုနဖတ်တဲ့ကျမ်းပိုက်ဟုတ်တယ်ဒီလောကမှာအကြောင်းမူကားငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအဲ့အထိမပေါ်သေးဘူးဘယ်မှာစီရင်မလဲဆိုခရစ်တော်ဤတရားပလင်ရှိ၌ဒါဆိုခရစ်တော်ဤတရားပလင်ဆိုတော့ဘယ်မှာရှိလဲကောင်းကင်မှာ
မြေကြီးမှာခရစ်တော်ရဲ့တရားပလင်မရှိဘူးပြီးမှကောင်းမကောင်းအားလုံးပေါ်မယ်မြေကြီးမှာပေါ်လားမပေါ်ဘူးခရစ်တော်ရဲ့တရားပလင်ရှိကြအကုန်ပေါ်တာအားလုံးပေါ်တာဟိုကြရင်ကိုယ်ပါညင်းလို့မရတာဒီမှာအမေရိကမှာလေ driver license လောက်တော့လူတစ်ယောက်က driver license နော်ဒီမှာလောက်သွားတယ် driver license ဒီမှာအမျိုးမျိုးရှိတယ် driver license လောက်ခရမေးတယ်သူကဒီလိုမျိုးပုံစံလောက်မလားလောက်မယ်တဲ့အဲ့ဒါနဲ့လောက်တော့နင်းဗမာပြည်မသွားရဘူးနော်မှားထားတာအဲ့ဒါနဲ့ဟိုလူကမသွားဘူးဆိုပြီးတော့ထိုင်းလောက်လဲရောက်တော့ထိုင်းမှာ passport ထားခဲ့ပြီးတော့ဗမာပြည်တဲ့ကို driver license နဲ့ဝင်သွားရောဝင်သွားပြီးရှောက်လဲပြီးတော့မှပြန်လာရောပြန်လာတော့တခါတည်းထိုင်းဘက်ကိုဝင်ပြီးတာနဲ့အမေရိကလည်းရောက်တော့သူ့ရုံးကခေါ်တယ်နင်ဗမာပြည်သွားလားမသွားဘူးသူကင်တဲ့ driver license မှာ chip ပါဒီမှာအကုန်ပေါ်တာဘယ်နေ့သွားတယ်ဘယ်ချိန်သွားတယ်ဘယ်နေရာသွားတယ်ဘယ်နှမိနစ်ကြာတယ်တို့ဘာလဲ GPS နဲ့ကားမောင်းတယ်မဟုတ်လားသွားတာတွေ့ရတယ်တွေ့လားအဲ့ဒါအကုန်လုံးမြင်ရတာဟိုမှာကဲအဲ့တော့နေသွားလားမသွားလားညာလို့အားလုံးပေါ်တာအားလုံးပေါ်တာဒါပေမဲ့ तू ပေါ်မှန်းကို तू အဲ့ဒီယုံရောက်မှပဲသိတော့တာဒီတိုင်းဆိုသိလားမသိဘူးမသိဘူးဒါကြောင့်မလို့ဒီ Dex ကျန်းစာအုပ်ထဲမှာစီရင်ချင်း9ကြိမ်ဘယ်နေရာဆိုတာကြမ်းပိုက်ကအများကြီးပဲဒါပေမဲ့အဲ့ဒါကိုအတူချုပ်ပြီးတော့ပဲသင်တယ်ခဏနေကြရင်လိုချင်ရင်ဒီမှာဓာတ်ပုံရိုက်ပြီးပေးထားပေးမယ်ကြမ်းပိုက်တယ်နော်ဆိုတော့အဲ့ဒါအများကြီးအေးစစ်စစ်ဖတ်ကျွန်တော်တင်တာ9ပုံ1ပုံလောက်ပဲရှိမယ်ကြမ်းပိုက်ကအများကြီးမသုံးအဲ့တော့ကြည့်ဒီကြမ်းပိုက်တစ်ပိုက်ပဲခရစ်တော်ဤတရားပလင်အဲ့တော့ခရစ်တော်ဤတရားပလင်ရှေ့မှာဘယ်ကအကျင့်လာပေါ်မလဲကိုယ်ခန္ဓာအကျင့်ဆိုတော့ဘယ်မှာကျင့်ခဲ့လဲမြေကြီးကအကျင့်ဒါပေမဲ့ဘယ်မှာသွားပေါ်မလဲကောင်းကင်ဘာပလင်လဲခရစ်တော်ဤတရားပလင်အဲ့ဒါအဲ့မှာဘလို့စစ်မလဲစစ်နီးစစ်ပုံစစ်နီးတိကောခန်းကြီး3တိကော3စက်တိကနေ73ဘတ်တိကော3စက်တိကနေ73အေးမေဟာဟုတ်တယ်Thessalonica alian nga neu ni Thessalonica alian ni aneu alian nga neu ni pan bangla okay Thessalonicaว่าบางแคมกลุ่มตุลมานาของอีไปแต่จะดงไปแล้วมั้งเสร็จตัวอย่างเสีย就นิปองตะทองว่าปีมาပဲကျွန်တော်ဟိုအဲ့ဒီမိခွဲကိုကျွန်တော်ပတ်ရအောင်အနှစ်တစ်ထောင်နောက်ပိုင်းနှစ်ထောင်ရောက်တဲ့အခါကျမှပဲကျွန်တော်ဟိုတရားစီရင်ချင်းနံပါတ်6တော့ခွန်ကြောက်ရင်အဲ့ဒီမိခွန်ပြန်အဲ့မှာโอเคဆိုတော့စီရင်ချင်းက9ကြိမ်ဆိုတာတော့ဒါအတူဆုံးပဲဒီထက်မကရှိသေးတယ်ဒါဓမ္မဟောင်းဒီဘက်ကစီရင်ချင်းမပါသေးဘူးကျမ်းစာမှာစီရင်ချင်းကဒီဘက်မှာလည်းအများကြီးရှိသေးတယ်အဲ့ဒါဂျူးလူမျိုးစီရင်တာတက်ဒီဘက်မှာစီရင်ချင်းက9ကြိမ်ဆို9ကြိမ်တွေကဒါနံပါတ်3လို့ကျွန်တော်ကတက်တာ days ကျမ်းစာအုပ်မှာဆို तू ကနံပါတ်5တက်ထားတယ်
ဒါမဲ့ကျွန်တော်ကတို့ဗမာပြည်ပြိတ္တတွေနားလည်လွယ်အောင်ဒါနံပါတ်3တက်ဟုတ်ပြီနော်ဆိုကဲကောင်းပြီဒီစီရင်ချင်းတွေကအခု1ကော3 17ကနေ73ကြည့်မယ်နော်1ကော3 17ကနေ73အဲ့ဒီကျမ်းပိုက်ကိုကြည့်မယ်ဖတ်မယ်နော်1ကော3 17ကနေ73အကြောင်းမူကားယေရှုခရစ်တည်းဟူသောခြားလျက်ရှိသောတိုက်မြစ်မှတပါအခြားသောတိုက်မြစ်ကိုအဘယ်သူမျှမချနိုင်ထိုတိုက်မြစ်အပေါ်၌ရွှေငွေကြောက်ကောင်တစ်သားမြက်ပင်ကောက်ရိုးများကိုထပ်ဆင်း၍တိဆောက်တော်သူရှိသမျှအသီးလောက်သောအလုတ်သည်ထင်ရှားလိမ့်မည်အဘယ်သို့သောအလုတ်ဖြစ်သည်ကိုမီးအားဖြင့်ဖော်ပြခြင်းနေ့ရက်သည်မီးအားဖြင့်ထင်ရှားစေလိမ့်မည်လူတိုင်းလောက်သောအလုတ်သည်အဘယ်သို့သောအလုတ်ဖြစ်သည်ကိုမီးသည်စစ်ကြောစုံစမ်းလိမ့်မည်ဆိုတော့ဘာနဲ့စစ်မလဲမီးနဲ့စစ်မယ်ဓမ္မမီးနဲ့စစ်မယ်ဘာကိုစစ်မှာလူကိုလားအလုတ်ကိုလားအလုတ်ကိုစစ်မှာအလုတ်ကိုစစ်မှာနော်အလုတ်ထဲမှာစုပေါင်းခွဲပိုင်းခြားပြောရင်2မျိုးရှိမယ်တစ်သားမြက်ပင်ကောက်ရုပ်တခုနော်ဒါက तू ဥပမာပေးတာအလုတ်က2မျိုးရှိမယ်တစ်သားမြက်ပင်ကောက်ရုပ်ဒါတခုရှိမယ်နောက်တစ်ခုကဘာလဲရွှေငွေကြောက်ကောင်းအဲ့ဒါကတစ်မျိုးရှိမယ်2မျိုးအဲ့ဒါကထာဝရကာလကြာရင်ကျွန်တော်တို့လုပ်တဲ့အလုပ်က2မျိုးအခုလုပ်တာနော်အခုလုပ်တာဒါပေမဲ့ဟိုကြ2မျိုးကွဲသွားမယ်အဲ့ဒါကိုမှခရစ်တော်ရဲ့တရားပလင်ရှိမှာပေါ်မယ်ပေါ်ပြီးမီးနဲ့စစ်လိုက်တာနဲ့လောင်မဲ့ဟာရှိတယ်မလောင်မဲ့ဟာရှိတယ်ကြည့်ဒါဆိုအခုလှုပ်တဲ့အလုပ်တွေအမျိုးမျိုးရှိမှာမလားကောင်းကင်မှာလှုပ်လားမြေကြီးမှာလှုပ်လားပေါ်မှာကမြေကြီးကပလင်လားခရစ်တော်ရဲ့တရားပလင်လားခရစ်တော်ရဲ့တရားပလင်ဆိုတော့မြေကြီးမှာလားကောင်းကင်မှာလားကောင်းကင်မှာပြီးသူ့ဘာနဲ့စစ်မလဲမီးနဲ့စစ်မယ်ကျမ်းစာနဲ့စစ်မလားမီးနဲ့စစ်မလားမီးနဲ့စစ်မှာစစ်တဲ့သူကလူလားခရစ်တော်လားခရစ်တော်ကစစ်မှာစစ်လိုက်ရင်ဘာဖြစ်မလဲဆိုရင်အပိုက်ငယ်14ထိုတိုက်မြင့်အပေါ်၌ထပ်ဆင်း၍တိဆောက်သောအကျဉ်သူဤအလုတ်သည်မြဲဤထိုသူသည်အကျိုးကိုခံရလိမ့်မည်ကဲခရစ်တော်က foundation အခုနအငယ်7 7မှာပါတယ်ခရစ်တော်ကဘာလဲ foundation ခရစ်တော်ဟာကျွန်တော်ရဲ့အခြေခံအုတ်မြင့်ခရစ်တော်ချခဲ့တဲ့တိုက်မြင့်အပေါ်မှာလောက်ရင်နော်တခြားမရဘူးတခြားလောက်ရင်မရဘူးခရစ်တော်ချခဲ့တဲ့တိုက်မြင့်အပေါ်မှာလောက်ရင်ခရစ်တော်ချခဲ့တဲ့တိုက်မြင့်ဖြစ်ရမယ် foundation ကအဲ့ဒါကျွန်တော်တို့ကတချို့တွေကကိုယ့်လူမျိုး foundation ထားတယ်တချို့ကကိုယ့်ဂိုင်းကို foundation ထားတယ်တချို့ကငါတို့ရဲ့အခြေခံယုံကြည်ချက် statement of faith ဟာလားပြောတယ်ကြိုက်တဲ့လောက်ပြောကျမ်းစာမှာကခရစ်တော်လောက်ခဲ့တဲ့အပေါ်ကနေသွားမှမှန်တာအဲ့တော့ခရစ်တော်လောက်ခဲ့တဲ့အပေါ်ကနေမသွားရင်မရလောက်လို့တော့ရတယ်ဟိုကြရင်တော့ပေါ်မယ်ပေါ်ပြီးမီးနဲ့စစ်ရင်ကျမ်းစာပြောပြီးခရစ်တော်ချခဲ့တဲ့တိုက်မြစ်အပေါ်မှာထပ်ဆင့်၍တိဆောက်တော်သူ၏အလုတ်သည်မြဲဤမီးနဲ့ရှို့ရတာမလားဘူးဘသူချတဲ့တိုက်မြစ်လဲအခုလူတွေကတိုက်မြစ်ချတာကျမ်းစာဖတ်ပြီးချတာပဲလေဒါမဲ့လူကိုဘုရားသခင်ဖော်ပြတဲ့အရာကလုံလောက်လားတစ်ခေါက်နဲ့တစ်ခေါက်တူမလားဟိုရှေ့တော့ကလူတွေကိုလည်းဖော်ပြတယ်မဟုတ်လားဒါမဲ့အခုပြန်ကြည့်တော့မပြည့်စုံမဖော်ပြတာမဟုတ်တော့သူတို့ဖော်ပြတယ်ဖော်ပြတော်လဲပဲအခုပြန်ကြည့်တော့မပြည့်စုံ
တခါတလေသူတို့ကိုဖျားသခင်ကရေးပဲရေးခိုင်းလိုက်တာအတိတ်ပဲမဖော်ပြထားဘူးအတိတ်ပဲဖော်ပြခြင်းမခံရဘူးဒါကြောင့်ရှင်ပေါလုကဘာပြောလဲငါတို့ရှေ့ကလူတွေကိုတဲ့ဖျားသခင်မဖော်ပြပဲဝတ်ထားသောအရာရှိတယ်အဲ့ဒီဥစ္စာကိုငါ့ကိုမှဖျားကလာဖော်ပြတယ်တဲ့ကျင်းတော့ဒါဆိုရင်ကျမ်းစာကပေါလုမရှိခင်တည်းကရှိထားသလားရှိထားတယ်နော်ဒါပေမဲ့အရှိကလူတွေကိုဖခင်ကမဖော်ပြပဲဝတ်ထားတော့ရရှိလားရှိတယ်ဒါဆိုသူတို့ကျမ်းစာရေးတာတောင်မှရေးပဲရေးလိုက်တာတချို့တွေကအနက်အတိတ်ပဲဖော်ပြခြင်းမခံလိုက်ရဘူးအဲ့ဒါကိုကျမ်းပိုက်တစ်ပိုက်ပေးမယ်အေဖတ်3 9ဖတ်မယ်အေဖတ်3 9အေဖတ်3 9ကဲအေဖတ်3 9ကိုကြည့်မနော်ပြည့်စုံခြင်းဤဧဝံဂေလိတရားကိုတပါးမျိုးသားတို့အားဟောပြောခြင်းငါ၎င်းအလုံးစုံတို့ကိုယေရှုခရစ်အားဖြင့်ဖန်ဆင်းတော်မူသောဖယားသခင်၌လိုက်ဆိုရှေးကပ်ကာလပတ်လုံးဝတ်ထားလျက်ရှိသောရှေးကပ်ကာလပတ်လုံးဝတ်ထားလျက်ရှိသောနတ်နေသောအရာနှင့်ဆက်ဆိုင်သောသာသနာသည်အဘယ်သို့ဖြစ်သည်ကိုလူအပေါင်းတို့အားထင်ရှားစေခြင်းကတန်ရှင်းသူအပေါင်းတို့တွင်အငယ်ဆုံးသောသူထက်တာ၍ငယ်သောငါအားကျေးဇူးတော်ကိုပေးတော်မူပြီရှေးကပ်ကာလပတ်လုံးဝတ်ထားလျက်ရှိသောထိုသာသနာတော်ဖော်ပြလားဝတ်ထားလားဖော်ပြလားဖွက်ထားလားဖွက်ထားတာကိုဘယ်သူ့လားဖော်ပြလဲရှင်ပေါလုဆိုတာသူ့ကိုယ်သူဘယ်လိုပြောလဲအငယ်ဆုံးသောသူထက်တာ၍ငယ်သောငါအားသိလားဒါဆိုရင်ကျမ်းစာဖတ်ရင်ရောအကုန်သိမလားသိဘူးဖျားဖွက်ထားတာကဲတို့ဗမာပြည်သားတွေပဲကြည့်အခုချိန်ထိတောင်တချို့ဖွက်ထားခံရတော့မယ်ကဲအလွယ်တကူပြောမယ်အလွယ်ဆုံးပြောမယ်ကျမ်းပိုက်နှစ်ပေါင်းများစွာငါတို့ခရစ်ယာန်တော်များများကရေနဲ့ဝိညာဉ်မမွေးရင်ကောင်းကင်နိုင်ငံမဝင်ရဘူးအဲ့ဒါကိုဘယ်လိုအဓိပ္ပာယ်ဖွင့်လဲဘယ်လိုဖွင့်လဲနှစ်ချင်းခံရမယ်လို့ဖွင့်တာလေဟုတ်လားတကယ်တော့အဲ့ကျမ်းပိုက်ကနှစ်ချင်းခံဖို့ပြောတဲ့ကျမ်းပိုက်လားမဟုတ်ဘူးခရစ်တော်ကိုလက်ခံမှဝင်ရမှာလေဘယ်လိုခရစ်တော်ကိုလက်မခံပဲရမလဲအဲ့ကျမ်းပိုက်မှာပြောတဲ့ရေနဲ့ဝိညာဉ်မမွေးရင်ဆိုတာကယဉ်နှစ်ချင်းခံတဲ့ကျမ်းပိုက်မှမဟုတ်တာဒါပေမဲ့တော်များခရစ်ယာန်တွေကအဲ့ဒါကိုဘာကျမ်းပိုက်လို့ယူဆလဲယဉ်နှစ်ချင်းခံတဲ့ကျမ်းပိုက်လို့သွားယူဆတယ်ယူဆတော့လေအဲ့တုန်းကလည်းအဲ့ဒါနဲ့အစဉ်ပြေလားပြေလားပြေပြန်ရောဟိုနှစ်ချင်းခံတဲ့နေ့ဆိုသူတို့ဖျားသားဖြစ်ပြီတချင်းတော့မှအဲ့တချင်းပဲဆိုပြီးနှစ်ချင်းခံတာနော်တခြားဟာမဆိုဘူးတခါသေးတဲ့ကတင်းငိုင်းကုန်းမှာအဲ့ဗတ်တီဇံကပ်ပြောက်လေတော့ထည့်ပေးသေးတယ်တကယ်တော့အဲ့ဒါလိုလားအဲ့ကပ်ပြားနဲ့အပေါ်မှာဆုံးဖြတ်လားဒါပေမဲ့အဲ့ဒါရေးသိပ်ကြီးနေတာဟုတ်လားမဟုတ်လားဒါပေမဲ့အဲ့ဒီခေတ္တကအဲ့ဒါလောက်တာတော့အသေးသံပဲနော်တချို့သေတော့မယ်နှစ်ချင်းကမခံသေးဘူးဟာနှစ်ချင်းမခံမဲ့သေသွားတော့ဒုက္ခပဲဒါနဲ့စေဝါနဲ့ရည်တဲ့တော့နေလို့လည်းပြန်မဖြစ်ပြန်ဘူးဒါနဲ့ဘယ်လိုလုပ်မလဲကဲဆရာတွေခေါ်ဘယ်လိုလုပ်မလဲကဲရည်တဲ့နေမရတော့ဖြန်းလိုက်ရအောင်တခါဖြန်းလိုက်တာလည်းတစ်ဖွဲ့ရှိတယ်ဆိုတော့တကယ်တော့သူတို့အတွက်ဒီရေဗတ်တိဆံကကဲတင်ခြင်းလို့ထင်တာတကယ်တော့ဗတ်တိဆံကကဲတင်ခြင်းလားကဲတင်ခြင်းရပြီးမှခံရတာလားရပြီးမှခံမှမှန်တာဒါပေမဲ့ကျွန်တော်တို့ကနှစ်ပေါင်းများစွာဘယ်လိုယုံထားလဲခံမှရမယ်ဒါဆိုကျွန်တော်တို့စံစာအုပ်ရှိလားအစားဆုံးရှိလားစံစာကြောင်းနေရောရှိလားသင်အုပ်တွေရောရှိလားဒေါက်တာတွေလည်းရှိတာပဲတို့အားလုံးအဲ့လိုပဲယုံတာရောငါတို့လည်းအဲ့လိုပဲကြီးလာတာရော
จีอ๋อน้าวมาเบียนี่เสียรียยาวลานี่ชิงขันโลกเกดิเนี่ยไม่ยาวเพียรไม่เจอหน้าหรอกเสพรู้ว่าเป็นโลกเกดิเนี่ยยารามาบุษรอารมณ์ยังมหัวเนี่ยอารมณ์หัวอย่างเราพยายามน้าวสุดลุงก็ยังมาหมดหรอกอะไรเนี่ยจะนอไปขันเนี่ยพยายามชิบุได้เลยเกดิเนี่ยหัวอย่างเนี่ยเสพรู้เทโลกเกดิเนี่ยยารามาบุษเนี่ยจะยาวรำเพี้ยวไปบ้านเนี่ยဆိုကျွန်တော်ပြောချင်တာကျန်းစာအုပ်လည်းရှိတယ်ကျန်းစာကြောင်းလည်းရှိတယ်သင်ယုတ်တွေလည်းရှိတယ်သင်တန်းတွေလည်းရှိတယ်ဒါပေမဲ့အဲ့ဒီကျမ်းပိုက်ရဲ့အဓိပ္ပာယ်ကိုကျွန်တော်တို့ဖွင့်ပြခြင်းအမှန်ရခဲ့လားဒီလိုပဲတွားရင်နောက်နှစ်ပေါင်းများစွာကြာမှအင်္ဂလိပ်ဆရာတွေပေါ်လာတယ်အဲ့ကြမှာကျွန်တော်ဖွင့်ပြခြင်းခံရဒါဆိုအရင်တော့ဝတ်ထားခြင်းခံရလားအဲ့ဒါပေါ့ဒါကြောင့်ကျမ်းစာဝတ်ထားတာနော်နဲ့နေတဲ့ရဝတ်ထားတာကဲအဲ့ဒီကနေပြန်ကြည့်ဖရစ်ဆောင်ဝါရှိပြန်လက်မခံပြန်ဘူးဖရစ်ဆောင်ဝါရှိမလုံးနဲ့တချင်းဆိုရင်ပုံမှန်ပဲဆိုဟိုနာအာမင်ဒီနာအာမင်မလုံးနဲ့တို့ဆိုစူတော်တယောက်ပဲတောင်းဟိုကဒီအော်နဲ့တယောက်ပဲတောင်းရင်လည်းလက်တွေခြေထောက်တွေငိမ့်ထားဖျောက်ကြီးပေါ်ဒါတွေမလုံးနဲ့ပရာတိကစားတဲ့နေရာမဟုတ်ဘူးတယောက်ထဲတောင်းနောက်ဆုံးမှအားလုံးကဘာလုပ်ရမလဲအာမင်ဒါပဲဟာလေလုယာကိုမောင်းထုတ်ပလိုက်ပေါ်လာလားကဲအဲ့လိုပဲမျက်စိပိတ်ခံရတာရောမဟုတ်လားနောက်ကြတော့မှသင်တန်းနေတဲ့နှုတ်ဘက်တော်ကြီးခံယူဟာအဲ့ကြတော့ဟာလေလုယာကိုမောင်းထုတ်မယ်ဆိုတဲ့လူကလည်းသူကိုယ်တိုင်အခုဟာလေလုယာခေါ်နေပြီအဲ့တော့ဖွင့်ပြခြင်းခံရပြီလားအဲ့ဒါပြောအဲ့တော့ဒီကျမ်းစာကနော်ဝတ်ထားတာအဲ့တော့ပေါ်လူကအခုပြောပြီရှိကကာလပတ်လုံးဝတ်ထားလျက်ရှိသောဖယားသခင်ဤနတ်နေသောအရာအဲ့ဒီအရာကိုဖယားကဘသူ့ကိုဖော်ပြလဲပေါ်လူသူ့ကိုသူဘယ်လိုခံယူလဲအငယ်ဆုံးသောသူထက်တာ၍ငယ်သောငါအားထိုကျေးဇူးတော်ကိုဖော်ပြတယ်အာမင်ဒါကြောင့်အခုလေကျွန်တော်တို့ဖတ်ရင်ဖွက်ထားတာရှိသေးလားရှိတယ်ဒါပေမဲ့အဲ့ဖွက်ထားတာကိုကျွန်တော်တို့ကမတွေ့ပြန်ဘူးလေဖျားဖွက်မှတော့နေဘယ်လိုတွေ့မလဲမတွေ့ဘူးမတွေ့တော့ကိုဘယ်လိုထင်လဲခရစ်ယာန်သိပြီးသားနားလေပြီးသားထင်တာနေလားငါလားမေးမှအာရောဒါကြောင့်အခု online ပေါ်မှာအားတယ်လေမေးတဲ့လူကခရစ်ယာန်မဟုတ်ဘူးတခြားဘာသာမေးတော့မှအားပြီလေကြည့်နော်ဘာလို့လဲကျွန်တော်တို့ကတီးတလုံးနဲ့ရောဖလိုက်တာတကယ်တမ်းကြည့်တော့တခြားဘာသာတေးချအသေးစိတ်ကြည့်တော့ထောက်ကောဟုတ်လားအဲ့တော့ကျွန်တော်တို့ဖွင့်ပြခြင်းလို့လားဒါဆိုအခုဖွင့်ပြပြီးရောထပ်ပြီးဖွင့်ပြခြင်းလို့သေးလားမသေးမချင်းလို့တယ်ဒီကျမ်းစာနဲ့နေတာကြီးရောဟုတ်လားကဲကြည့်မျက်စိကန်းတဲ့လူကယေရှုနဲ့တွေ့တော့ရှွန့်ဒူးပြီးတော့မျက်လုံးမှာပုတ်လိုက်သွားရှိလောင်ရေကမှာသွားဆေးဆိုတော့ဟိုကသွားဆေးရောမျက်စိမြင်သွားရောမေးမယ်သူမျက်စိတွေကိုရှွန့်ထဲ့လားယေရှုကရှွန့်ထဲ့လားရှွန့်လူးလားပြောလူးတာလားထဲ့တာလားလူးတာဟုတ်ပြီသူကလူးတာနော်အဲ့ဒီမျက်စိကန်းတဲ့လူကိုသူများမေးရောနေဘယ်လိုလုပ်မျက်စိမြင်လဲငါတဲ့ကိုအဲ့ဒီယေရှုကရှွန့်ထဲ့လိုက်ကြည့်လေတတ်တဲ့ခံချက်ကသူတတ်တဲ့ခန္ဓာထဲ့တယ်တဲ့ဟိုမှာယေရှုကကြလူးတယ်တဲ့ကျမ်းစာတစ်ပိုက်ထဲမှာဘယ်နှခုဖြစ်နေလဲအဲ့ဒါပဲမသူများထောက်ပြီလေနေတို့ကျမ်းပိုက်ကရှင်းနေနောက်မကိုက်ဘယ်လိုဖြစ်လဲယေရှုပြောတာတတွေးထွေးပြီးတော့ရှွန့်လူးတယ်တဲ့ဒီကောင်လေးကပျောက်သွားတော့ဟိုမှာသူများပြီးတော့မျက်စိတွေကိုရှွန့်ထဲ့တယ်တဲ့ဒါနဲ့တရားဟောချက်ကနှစ်ပုတ်ထွက်လာရောဘာပြောလဲဆိုတော့ဖယားကတဲ့မျက်စိမရှိတာကိုမြေကြီးထည့်ပြီးမျက်စိလုပ်ပြီးပေးလိုက်တာတဲ့မရှိတာကိုရှိအောင်လုပ်တာဟိုမှာကြည့်တယ်ရှွန့်ထဲ့တယ်တဲ့ဒါကတော့မြေကြီးကိုခန္ဓာတစ်ခုလုံးကမြေကြီးရပဲလာတာတဲ့
မြေကြီးကိုသူကြိုက်တယ်လို့လှုပ်လို့ရတယ်တဲ့အဲ့တရားဟောချက်ပေါ်လာရောဟိုကောင်လေးအဲ့လိုတက်သေးခန္ဓာကိုရှွန့်လှုပ်ပြီးထဲ့တယ်ပြောတာဟုတ်ဒါပေမဲ့တေချာဖတ်တော့အပေါ်မှာကြောက်မဟုတ်ဘူးတွေးတွေးပြီးရှွန့်နေပါဖြစ်လေလူးတယ်တချို့ကလူးတဲ့ကြံပိုက်လူးတာကိုပြောတယ်တချို့ကမြေကြီးထဲ့တာပြောတယ်ကျင်းနော်ဒါဆိုဒီနေ့ကျွန်တော်တို့ယုံကြည်သူကိုယ်တိုင်ဖယားသခင်ဖွင့်ပြခြင်းခံရဖို့လိုလားမလိုဘူးလားလိုတယ်စာအရပဲသွားလို့မရဘူးဝိညာဉ်တော်ဖွင့်ပြဖို့လိုတယ်ဝိညာဉ်တော်မဖွင့်ပြရင်စာအတိုင်းသွားရင်မရဘူးကဲစာအတိုင်းသွားမယ်ကပ္ပဦး1 ငယ် 1ကိုဖတ်အစာဦး၌ဘုရားသခင်သည်ကောင်းကင်မြေကြီးကိုโอเคစာအရနော်ကောင်းကင်မြေကြီးဖန်ဆင်းတယ်ကဲတကယ်တော့ကောင်းကင်လားကောင်းကင်များလားတကယ်ကျမ်းစာဖတ်ကြည့်ကျမ်းစာမှာကောင်းကင်များကောင်းကင်ကို S မထည့်ရဘူး heaven လို့အများကိန်းလဲ S မထည့်ပဲရေးရတယ်ဒါကြောင့်မလို့ heaven ပဲရေးတာ S မလို့ဘူး S မထည့်ပေမဲ့အ ਨੇ လို့မထင်နဲ့ तू ကအများကျမ်းစာဘုန်းနဲ့ဖွင့်ကြမှာစာလံကျမ်းမှာကြီးကောင်းကင်အထက်ထက်ငါဖန်ဆင်းတယ်အဲ့ဒါကိုကောင်းကင်3ထက်ဖြစ်သွားတဲ့ကိစ္စကိုကျွန်တော်တို့ဘယ်တော့မှသိလဲရှင်ပေါလုကြမှာသိတယ်နှစ်ကော12ရောက်မှာပေါလုကပြီးခဲ့တဲ့14နှစ်ကလူတယောက်ကောင်းကင်ဘုံတတိယထက်ကိုတက်သွားတယ်ကိုခဏပါလားမပါလားငါမသိဘူးအဲ့ကြမှာကျွန်တော်တို့ကဖတ်တော့ကောင်းကင်က3ထက်ပါလားသိလာတာစာလံကျမ်းရောက်တော့ကောင်းကင်အထက်ထက်ဩကောင်းကင်ကအများကြီးပဲသိလာတာရှင်းတော့ဒါဆိုရင်နားလည်ရမှာကစာအရပဲအဓိပ္ပာယ်ဖွင့်ရမလားဘုရားသခင်ဖွင့်ပြခြင်းလိုလားအေးဘုရားသခင်ဖွင့်ပြခြင်းလိုတယ်ဟုတ်လားမဟုတ်လားဒါကြောင့်မလို့စာသားနဲ့ပဲသွားလို့မရဘူးအဲ့ဒါကျမ်းစာလေးနဲ့တဲ့အတွက်ကြောင့်စာသားပဲသွားလို့မရဘူးကဲဖျားဖန်ဆင်းတာရှိတယ်လို့ဖျားလောက်တာလည်းရှိကျွန်တော်ပြောချင်တာကျမ်းစာသားပဲကင်ပြီးသွားလို့မရဘူးပြောချင်တာကဲဥပမာကြည့်ဖျားသခင်ကတိတိမ်လို့တော့ဘလို့ရေးလဲမသိဘူးမြန်မာလူကတော့ကျမ်းစာမှာဖန်ဆင်းတယ်လို့ရေးတယ်အင်္ဂလိပ်လူကတော့ဖန်ဆင်းတယ်လို့မရေးပဲလောက်တယ်ဆိုတဲ့ကြံပိုက်တွေ၄ခုရှိဒါမှတ်ချင်မှတ်ထားပါတော့တိတိမ်လို့လဲနည်းနည်းတော့ဖတ်ကြည့်ကွာကဘာဦး1 ခုနှစ်ကိုဖတ်ဗမာလိုအရင်ဖတ်မိုးမျက်နှာချက်ကိုဖျားသခင်ဖန်ဆင်းတော်မူ၍မိုးမျက်နှာချက်အောက်၌ရှိသောရေမိုးမျက်နှာချက်အပေါ်၌ရှိသောရေကိုပိုင်းခြားတော်မူသည့်အတိုင်းဖြစ်လေ၏ကဲအဲ့ဒီမှာကျမ်းပိုက်ကမိုးမျက်နှာချက်ကိုဖျားဖန်ဆင်းတော်မူ၍လို့ဗမာလိုရေးတယ်ကဲတိတိမ်လို့ဘယ်လိုရေးလဲကဘာဦး1 ခုနှစ်တွေ့လားဟုတ်ပြီတိတိမ်လို့ဘယ်လိုလဲလောက်တာလားဖန်ဆင်းတာလားဖန်ဆင်းတယ်တိတိမ်လို့ဖန်ဆင်းတယ်အင်္ဂလိပ်ကျမ်းစာမှာ made အင်္ဂလိပ်ကျမ်းစာ made ကဘာဦး1 အငယ်1အဆောက်နဲ့ဖျားခင်ကောင်းတဲ့မြေကြီးကိုဖန်ဆင်းတော်မူ၍မြန်မာလိုဖန်ဆင်းအင်္ဂလိပ်က create ဒါပေမဲ့အငယ်9ကျတော့အင်္ဂလိပ်က made နဲ့ create တူတူပဲလို့ပြောရင်အယမ်းမှားသွားမယ်ကျမ်းစာနဲ့ဖွင့်ကျမ်းမှာဘယ်လိုရေးလဲဆို create ရဲ့အဓိပ္ပာယ်ကတခါမှမရှိဘူးဘယ်တော့မှမရှိဘူးအခုမှစရင် create လို့သုံးတယ်ရှိပြီးသားဟာပြတ်သွားပြီပြန်တခါပြတ်သွားတဲ့ဟာကိုပြန်တခါလုပ်ရင် made လို့သုံးတယ်ဒါဆိုကျမ်းစာဖတ်ရင် made လို့တွေးရင်အဓိပ္ပာယ်ကအရင်တုန်းကရှိပြီးသားပြတ်သွားလို့ပြန်လုပ်ရင် made အဲ့လိုနားလည်ရတယ်ဟာအရင်တော့ဖန်ဆင်းတာငါတို့လည်းမတွေးပါလားတွေးဖို့မလိုဘူး made တွေးတာနဲ့အရင်တုန်းကဖန်ဆင်းခဲ့ဘူးတယ်ဆိုတာသိရကျမ်းစာလေ့လာရင်ရှင်းနော်တခါမှမလုပ်ဘူးအခုမှစရင် create အဲ့ဒါဖန်ဆင်းခြင်းလို့ခေါ်တယ်ဒါကြောင့်မလို့အင်္ဂလိပ်ကျမ်းစာမှာကဘာဦး1 အငယ်1ရဲ့အပေါ်မှာခေါင်းစဉ်ရှိတယ်ဘယ်လိုရေးလဲ original creation အငယ်1မှာလူစီဖာကအငယ်1ပြီးတာနဲ့ကြာလာတော့ကဘာပြတ်သွားတယ်ပြတ်သွားတဲ့အတွက်ကြောင့်
ဖယားကပြန်ပြီးတော့မှပြန်လဲဖန်ဆင်းရတယ်ဟာလားအဲ့တော့အငယ်3ရဲ့ခေါင်းစဉ်က recreation တစ်ရဲ့ခေါင်းစဉ်က original creation အငယ်3ရဲ့ခေါင်းစဉ်က recreation လို့ပြန်ရေးရတယ်ဆိုတော့အဓိပ္ပာယ်ကအရင်တော့လုတ်ပြီးသားဘာဖြစ်သွားလဲပြတ်သွားလို့ဒါကြောင့်ကြမ်းညွန်းလေးတွေပြောထားမယ်မှတ်ထားကျမ်းစာမှာမိတ်နဲ့ create ကွာသွားတဲ့အချက်ပြောမယ်ကဘာဦး1အငယ်9အဲ့ဒါကမိတ်နော်အင်္ဂလိပ်ကျမ်းစာမှာအငယ်16ကောင်းကင်ကျဲအဲ့ဒါကမိတ်ပြီးရင်အပိုက်ငယ်25မြေကြီးပေါ်မှာသွားတဲ့တိရစ္ဆာန်တွေအဲ့ဒါကမိတ်3ခုရှိတယ်ဒါပေမဲ့ဗမာလိုအဲ့ဒါအားလုံးကိုဖန်ဆင်းတယ်လို့ဘာသာပြန်ထားဟုတ်ပြီနော်ဒါကြောင့်စာသားအတိုင်းမသွားရဘူးဝိညာဉ်တော်ဖွင့်ပြခြင်းကိုယူဖို့လိုလားမလိုလားလိုတယ်ကျမ်းစာထဲမှာကိုကပွက်ထားတာဖြစ်တယ်ပွက်ထားတဲ့ကြောင့်အဲ့ဒါကိုကျွန်တော်တို့မိဖို့လိုတယ်ရခင်ဖွင့်ပြခြင်းလိုတယ်အဲ့ဒါလေအရေးကြီးတယ်တခါစကလုံးတွေဟာဘာဖြစ်တတ်လဲဆိုရင်တခါတလေမှာကျွန်တော်တို့ကပုံနှိပ်တိုက်ပြဿနာလည်းရှိတယ်ဒါလည်းသိရပုံနှိပ်တိုက်မှာစလုံးပေါင်းတွေချွတ်ချော်တာရှိတယ်ကဲကောင်းပြီကြည့်အောင်ကြည့်တယ်မလို့ကြည့်ရင်တော့ရမယ်လားမသိဘူးယောဟန်21:15ယောဟန်21:15ကိုကြည့်ဒါကျမ်းစာသားရဲ့အဓိပ္ပာယ်နော်ပုံနှိပ်တိုက်ပြဿနာနည်းနည်းပြောခြင်းယောဟန်21:15နနက်စာကိုစားကြသည့်နောက်ယေရှုကယောနာဤသားရှိမုန်အဲ့လိုရေးတယ်နော်ယောနာဤသားရှိမုန်တိရိတ်မှာဘယ်လိုရေးလဲယောဟန်ရဲ့သားယောဟန်ရဲ့သားအေးဒါဆိုရင်ရှိမုန်ကယောနာသားလားယောဟန်သားလားသိကြအောင်အဲ့ကျမ်းပိုက်ကိုမှတ်ထားလိုက်ယောနာသားလားယောဟန်သားလားသိကျင်ရင်မဿဲ16ကိုသွားမဿဲ16ယေရှုကိုယ်တိုင်ပြောတဲ့စကားတစ်ခွန်းရှိတယ်ရှင်မဿဲအခန်းကြီး16အငယ်19ကိုဖတ်ယောနာသားယောနာရဲ့သားရှိမုန်ဟုတ်လားအေးကျွန်တော်မြန်မာလိုတော့ယောနာသားမရေးဘူးဘာယောနာဘာဆိုတာဂျူးတွေစကားမှာသားလို့ခေါ်တာဘာယောနာဆိုတော့ယောနာရဲ့သားကဲမြန်မာကတော့ယောဟန်21မှာယောနာသားမဿဲ16လည်းယောနာသားကြိုက်တယ်အခုတိရိတ်မလို့ဟာမဿဲ16မှာယောနာသားရေးပြီးတော့ယောဟန်20ကျဘာသွားရေးလဲယောဟန်ရဲ့သားဒါဆိုရင်ယောနာကအဖေနှစ်ယောက်ဖြစ်နေသလားဒါမှအဖေတယောက်တည်းကနာမည်နှစ်ခုပါနေတာမှဲ့ထားတာလားဟုတ်လားဒါပြဿနာရှိတယ်ဆိုတော့လွယ်အောင်မှတ်အလွယ်ဆုံးပဲမှတ်ကျမ်းစာဟာတလုံးမှမပြင်ရဘူးလို့ယုံရင်ဒီဥစ္စာကိုပြောတာမဟုတ်ဘူးသူ့မူလကျမ်းကိုပြောတာဒါပုံနှိပ်တိုက်ကနှိပ်တာလေပုံနှိပ်တိုက်ကနှိပ်တာပုံနှိပ်တိုက်မှာကမသိဘူးလေလူလေကောင်းကင်တမန်မဟုတ်လေပုံနှိပ်တိုက်ကအဲ့တော့အခုပဲကြည့်ကွာသွားပြီမဟုတ်လားအေးအဲ့တော့ကျမ်းစာမှာကင်ဂျိန်ကျမ်းစာအုပ်မှာယောနာသားအဲ့ဒီယောဟန်20က NIV မှာယောဟန်သားအဲ့တော့ဒီတိုင်းရင်းသားတချို့ရဲ့ကျမ်းစာဟာ NIV ကနေဘာသာပြန်တာလဲဖြစ်ကောင်းဖြစ်နိုင်တယ်အတိအကျမသိဘူးသူဘာဘယ်ပြန်လဲကျွန်တော်မသိဘူးအများစုကဒါကြောင့်မလို့ကျွန်တော်ကဒီလိုဘာစကားပြန်နေနဲ့ဟောတဲ့နေရာမှာကျွန်တော်ဒီပြဿနာသွားဖြစ်တာအဲ့ကြမှာသိတာအော်ကျွန်တော်ကယောနာသားပြောတယ်သူကယောဟန်သားလို့ဘာသာပြန်ဘယ်လိုဖြစ်သွားလဲဆိုလို့ရှိရင်ယောဟန်နဲ့ယောနာကိုဂရိလိုရေးတဲ့အခါမှာအသက်ကလေးတစ်ခုပါတာနဲ့မပါတာဒါပဲကွာတယ်အသက်ကလေးပဲအဲ့ဒါလေးတစ်ချက်အကွေးလေးဒါပဲကွာသွားတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီစာသားအတိုင်းအတိတ်ပဲလိုက်ကောက်လို့မရဘူးတိုးတော့ဝိညာဉ်တော်ဖွင့်ပြခြင်းခံဖို့တော့လိုလားအဲ့တော့ခရစ်ယာန်တွေကပြန်ထောက်မယ်ဝိညာဉ်တော်ဖွင့်ပြခြင်းခံရဖို့ဆိုရင်နိပြောချင်တာရှောက်ပြောတဲ့လူပေါ်လာရင်တို့လက်ခံရမလားဝိညာဉ်တော်ဖော်ပြတယ်ဆိုရင်အဲ့ဒီလိုလဲညင်းစရာမရှိဘူးဘာလို့လဲဆိုသူ့ကိုဝိညာဉ်တော်ဖော်ပြလားမဖော်ပြလားဆိုကိုယ့်ထဲမှာဝိညာဉ်တော်ရှိလားရှိတော့ကိုယ့်ထဲကဝိညာဉ်တော်ကလည်းသက်သေထူမှာပေါ့
နိပြောချင်တာပြောလို့ငါတရားဝိညာဉ်တော်တတ်တယ်မထွေငါပဲလက်ခံမလဲကျမ်းစာသားနဲ့မသွားဘူးနော်ဘာနဲ့သွားမှာလဲအထက်မှာဘုရားဝိညာဉ်တော်ရှိလားရှိတော့ तू ဘာလို့ပြောလေအထက်ကဝိညာဉ်တော်ကကိုယ်တတ်တယ်ပေးမှာပေါ့တတ်တယ်မပေးပဲလက်ခံမလဲကဲထပ်ပြောမယ်ကျမ်းစာနဲ့အကုန်ကြိုက်တယ်လက်ခံမလားယေရှုကကျမ်းစာနဲ့ကြိုက်ရင်လက်ခံလားမဿဲခန်းကြီးလေးဒီတိုင်းအလွတ်မှတ်လိုက်မဿဲလေးမှာယေရှုရက်40အစာရှောင်းတယ်စာတန်ရောက်လာတယ်နိဖယားသားမင်းကြောက်ခဲကိုမလို့ပြီးစား तू မစားဘူးလေပြောလိုက်ပြီဒုတိယမိကွန်းစာတန်ကနိဖယားသားမင်းကျမ်းစာမှာပါတယ်လေတောင်ပေါ်နဲ့ခုံချလိုက်ကောင်းကင်တမန်နိချတော့ကိုမဆာချီပေးမယ်ကျမ်းစာမှာပါတယ်လေ तू ပြောတာကျမ်းစာနဲ့ကြိုက်တယ်လေစာလံ61လေစာလံကျမ်းမှာပါတယ်ကောင်းကင်တမန်တွေချီပေးမယ်တဲ့ဒါဆိုနတ်ဆိုးကကျမ်းပိုက်ပြောလားကြိုက်လားကြိုက်တယ်ယေရှုနားထောင်တာကြိုက်တယ်လေအဲ့ယေရှုကဒါကျမ်းစာနဲ့မကြိုက်ဘူးလို့ပြန်ပြောလားမပြောဘူးဒါဆိုကျမ်းစာနဲ့ကြိုက်ရင်အကုန်လက်ခံမယ်ဆိုအဲ့နေ့ကစာတန်ကိုလက်ခံရတော့မှာယေရှုကိုနတ်ဆိုးလာပြောတာကျမ်းစာနဲ့မကြိုက်ဘူးလားကြိုက်တယ်ဒါပေမဲ့ယေရှုကပြောတဲ့ဘာပဲပြောသူ့အထဲမှာအဖဖယားရှိတယ်အထက်ကဖယားကအလံပေးမှနားထောင်တာနိကျမ်းစာနဲ့ကြိုက်တာပြောလဲနားမထောင်မကြိုက်တာပြောလဲနားမထောင်အထဲမှာဖယားရှိလားအဲ့ဒီဖယားကသူ့ကိုစကားပြောလားပြောတယ်အဲ့တော့ကျမ်းစကားနဲ့တွားရမှာလားအတွင်းထဲကဖယားနဲ့တွားရမလားကျမ်းစကားနဲ့မတွားဘူးဆိုရင်မှားမယ်ကျမ်းစကားနဲ့တွားရင်လည်းမှားမယ်ကျမ်းစာတော့ဖောက်တယ်ကျမ်းစာနှစ်ပိုင်းရှိတာဟုတ်နှစ်ပိုင်းရှိတော့နှစ်ပိုင်းဆိုတာမကြည့်ဧဝံဂေလိဟောရှိလားမဟောနဲ့ရှိလားရှိတယ်လေတမန်တော်16မှာရှိတယ်အာရှိပြည်၌နှုတ်ကပတ်တရားတော်ကိုမဟောစေခြင်းကသန့်ရှင်းသောဝိညာဉ်တော်သည်မြစ်တာတော်မူသဖြင့်အာရှိပြည်မှာမဟောနဲ့လို့ဘယ်သူတားလဲသန့်ရှင်းသောဝိညာဉ်တော်ဝိနည်းတ္တဝါအပေါင်းဟောလို့ဘယ်သူပြောလဲယေရှုဒါဆိုအဲ့နှစ်ပိုင်းကကြိုက်လားမကြိုက်ဘူးဟုတ်လားအဲ့တော့ကျမ်းစာနဲ့တွားရင်ကျမ်းစာနှစ်ပိုင်းရှိတာနှစ်ပိုင်းရှိတယ်ဟိုဘက်တစ်ခုဒီဘက်တစ်ခုအရာရာနဲ့မိဘစကားကိုနားထောင်ရှိလားရှိတဲ့ကောလောသဲမှာတခင်ဖျားရဲ့အလိုတော်နဲ့အညီနားထောင်ရှိလားအဲ့အဲ့နှစ်ခုမတူအလိုတော်နဲ့မညီနားမထောင်နဲ့ဆိုတဲ့သဘောဖြစ်သွားပြီအေဖတ်6ကကျင်းတော့ဒါဆိုနှစ်ပိုင်းရှိတယ်အဲ့တော့ဘယ်ဟာကဖျားဖွင့်ပြလဲဆိုတာကိုကျမ်းကိုကြည့်ရမှာလားအတွင်းထဲကဝိညာဉ်တော်ရဲ့အသံကိုနားထောင်ရမလားဒါပေမဲ့ကျမ်းစာလို့လားလို့တယ်ဒါပေမဲ့ဘယ်ဟာနဲ့သွားရမလဲအထဲကဝိညာဉ်တော်ဖွင့်ပြခြင်းခံဖို့လို့လားမလို့လားလို့တယ်ကျမ်းစာတော့ဖတ်ရမယ်ဒါကြောင့်အခုကျွန်တော်ပြောနေတာကျမ်းစာနဲ့ပဲဒါပေမဲ့ကိုတော့အထဲကဝိညာဉ်တော်ဖွင့်ပြတဲ့ဟာကိုသွားဟုတ်လားဝိညာဉ်တော်ဖွင့်ပြခြင်းမခံဘဲနဲ့ကျမ်းနဲ့ပဲသွားမယ်ဆိုရင်တော့ဒါပြဿနာပဲဟုတ်လားဒီကျမ်းကိုလူနဲ့စာတန်ဘယ်သူပိုသိလဲစာတန်ကစားသွားမှာပေါ့ဒါကြောင့်မလို့ယေရှုကိုကြည့်ကျမ်းဘလောက်ပြောသူသိတယ်အထက်ကဝိညာဉ်တော်ဖွင့်ပြခြင်းသွားတယ်ဟုတ်လားဆိုကျမ်းမပါလို့တော့မရဘူးဒါပေမဲ့ကျမ်းတစ်ခုတည်းနဲ့လည်းမရဘူးအထက်ကဝိညာဉ်တော်ဖွင့်ပြခြင်းလို့လားလို့တယ်ဒါကြောင့်မလို့တောက်လျှောက်ကျမ်းစာတွေရေးခဲ့တယ်ယေရှုကိုယ်တိုင်ယောဟန်16ရောက်တဲ့အခါဘာပြောလဲတင်တို့အပေါ်သို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်သောအခါရှင်းတော့ယောဟန်16မှာဝိညာဉ်တော်ဆင်းလာမှနောင်လာလက်တန့်သောအရာတွေကိုတင်တို့အားဖော်ပြလိမ့်မည်ကြားခဲ့ပြီးသားဟာကိုလည်းတင်တို့ကိုဖော်ပြမယ်ဒါဆိုကြားတာကျမ်းစာဖွင့်ပြချက်မပါဘူးဝိညာဉ်တော်ဆင်းလာမှဖွင့်ပြခြင်းခံရတာဒါဆိုကျမ်းစာသိဖို့လိုလားလုံလောက်လားဘာလို့လဲဝိညာဉ်တော်ဖွင့်ပြခြင်းလို့တယ်ထပ်ပြောမယ်ယေရှုကိုယ်တိုင်လာပြောရင်တော့ဒီကြနာတော့ကျင်နော်လူပြောတာမဟုတ်ဘူးနော်ယေရှုကိုယ်တိုင်လာပြောရင်တော့ဖယားသခင်ရဲ့ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းမပါရင်အဲ့လူတွေနားမလဲဘူးဘာသူပြောရင်လဲယေရှုကိုယ်တိုင်ပြောတာရှင်ယောဟန်အခန်းကြီး6မှာယေရှုပြောတယ်ငါအသားဥစားငါအသွေးဥသားတင်တို့ထာဝရအသက်တည်တပည့်တော်ကြီးကဘာလုပ်လဲဤစကားသည်ခက်ခဲတယ်နားမလဲဘူးထို့ယေရှုကိုစွန့်ပြီးဘာလုပ်သွားလဲထွက်သွားတယ်တွေ့လားယေရှုကဘာပြောလဲပြန်ခေါ်လား
မခေါ်ဘူးပေတရုကပြောတယ်ပေတရုဟိုမှာထွက်သွားပြီသင်တို့လည်းထွက်သွားလို့လင်ထွက်သွားပါပေတရုကပြောဘယ်သွားမလဲတဲ့အသက်နဲ့ရှင်တဲ့စကားကိုရောမှာပဲရှိတယ်ဒါဆိုယေရှုကိုယ်တိုင်ပြောတော့သူတို့နားလည်လားနားမလည်ဘူးဒါပေမဲ့သူတို့နားလည်တဲ့အချိန်ကယေရှုသေခြင်းကထမြောက်ပြီးဝိညာဉ်တော်ဆင်းလာတဲ့အခါကျမှအော်ငါတောက်စားငါအသွေးတောက်ဆိုတာအဲ့အတိတ်ပဲပါလားသူတို့သိသွားရောယေရှုကိုယ်တိုင်ပြောတော့သူတို့ကြားလားနားလည်လားနားမလည်ဘူးဒါဆိုဝိညာဉ်တော်ဖွင့်ပြခြင်းလို့လားလို့တယ်ဗိမာန်တော်ကိုဖျက်ပလိုက်3ရက်နဲ့ငါအပြီးဆောင်မယ်နားလည်လားနားမလည်ဘူးထိုစကားရဲ့အနက်အဓိပ္ပာယ်ကိုရှင်ယောဟန်ခန်းကြီး1မှာပြန်ရေးတယ်တပည့်တော်တွေကအဲ့စကားရဲ့အနက်အဓိပ္ပာယ်ကိုတဲ့ယေရှုသေပြီးထမြောက်မှပဲအော်3ရက်နဲ့ငါဗိမာန်ကိုငါအပြီးဆောင်မယ်ဆိုတဲ့စကားရဲ့အနက်အဓိပ္ပာယ်ဒါပါလားဆိုတာအဲ့ဒီကြမှာသိတယ်ဒါဆိုယေရှုဟောတဲ့အချိန်နဲ့သူထမြောက်တဲ့အချိန်ကနှစ်နဲ့ချီပြီးကြာတယ်လေသူတို့ကြားပြီးပြီလားနားလဲလားနားမလဲဘူးဒါဆိုဘာဖွင့်ပြခြင်းလို့လဲအေးဝိညာဉ်တော်ဖွင့်ပြခြင်းလို့လေဟုတ်လားဒါကြောင့်မလို့အင်မတန်အရေးကြီးတယ်ယေရှုကိုယ်တိုင်ထမြောက်ပြီးတော့တပည့်တွေနဲ့တူတူသွားတဲ့အခါမှာတပည့်တော်2ယောက်နဲ့တူတူခရီးက4တိုင်လို့ရေးတယ်ဗမာလိုအဲ့ခရီးကိုသွားတဲ့အခါမှာယေရှုသူတို့ကိုပြောပြဒါပေမဲ့သူတို့ကမျက်စိမပွင့်ကြားလားနားမလဲတူတူထိုင်နေအဲ့ရွာရောက်တော့ဒီမုတ်ကိုဖက်ပေးလိုက်ပြီးယေရှုဖတ်ဆိုပျောက်သွားမှာအိုးတလန်းလုံးပြောခဲ့တဲ့ကျမ်းစကားရဲ့အတိတ်ကဒါပဲအိုးယေရှုငါတို့ပြောနေငါတို့နားမလဲဘူးပျောက်သွားမှာဖွင့်ပြခြင်းခံရတာကျင်တော့ဒါဆိုပြောတဲ့လူပြောနေတော့သဘောပေါက်လားအိုးပျောက်သွားမှာပဲစနားလေတော့တာသဘောပေါက်လားဒါဆိုဒီနေ့ဝိညာဉ်ရေးရမှာကျမ်းစာသားတစ်ခုတည်းနဲ့သွားရမလားဖွင့်ပြခြင်းလို့လားအခုဒီသင်တန်းကိုလာရင်ဒီသင်တန်းကဘာသင်မလဲကျွန်တော်ကဘာသင်မလဲကျမ်းစာခဲနားလဲမလားနားမလဲဘူးဘာပလို့လဲဖွင့်ပြခြင်းလို့တယ်ဖွင့်ပြခြင်းလို့တယ်ဆိုကျမ်းစာတွေကပေါလုတို့ပေတရုတို့ဟောတာအလုံးနားမလဲဘူးဘာလို့လဲဖွင့်ပြခြင်းလို့တယ်ဟုတ်လားမဟုတ်လားဒါကြောင့်မလို့ဒီနေ့ကျွန်တော်တို့အရောက်တိုင်းရဲ့အသက်တာထဲမှာဘုရားသခင်ရဲ့ဖွင့်ပြခြင်းလို့စာသားပဲသွားလို့မရဘူးစာသားမှာပြဿနာအများကြီးရှိတယ်ကဲကောင်းပြီဒီဘက်ကိုပြန်လာမယ်ဟုတ်ပြီနော်ဆိုတော့ကျမ်းစာအများကြီးပြောစရာရှိတယ်ဖွင့်ပြခြင်းအများကြီးလို့တယ်မရှိတော့အခုကျမ်းစာကြောင်းနေအများကြီးပဲလေโอเคတယ်ဒါပေမဲ့ဖွင့်ပြခြင်းမပါရင်ရမလားမရဘူးဒီကျမ်းစာဘာသာပြန်တဲ့ပြဿနာအများကြီးရှိတယ်အခုကြည့်ယောနာသားယောဟန်သားစဉ်းစားကြည့်လေဒါဆိုရှီမောင်အမေယောက်ျား2ယောက်ပြည့်နေမလားအမျိုးမျိုးတွေးစရာရှိလာတယ်နော်အဲ့လိုမျိုးကအလုံး100ကျော်ရှိတယ်ဗမာလိုမှာကျွန်တော်အကုန်ရေးထားတာအဲ့ဒါမျိုးတွေကဲကောင်းပြီဆက်သွားမယ်ဆိုတော့အခုမီးနဲ့စစ်မယ်မလားမီးနဲ့စစ်ရင်တိကောခန်းကြီး3လိုက်စို့အကျဉ်သူကြီးအလောက်တည်ကျွမ်းမြဲဤထိုသူသည်အကျိုးကိုခံရလိမ့်မည်အကျဉ်သူကြီးအလောက်တည်မြဲဤထိုသူသည်အကျိုးကိုခံရလိမ့်မည်ကဲမီးနဲ့စစ်လို့မလောင်ရင်ဘာရမလဲအကျိုးအဲ့ဒါကအပိုက်ငယ်14တိကော34မလောင်ဘူးမလောင်ရင်ဘာရမလဲအကျိုးရမယ်မလောင်မနော်ဒါဆိုရင်အဲ့ဒီအကျိုးကခဏလားထာဝရလားထာဝရရမှာဘယ်ပေါ်မှာတိဆောက်တဲ့ဟာလဲယေရှုခရစ်အပေါ်မှာတိဆောက်မှအကျိုးရမှာမီးနဲ့စစ်မလောင်မှာအဲ့တော့ကျွန်တော်တို့ကအသက်ရှင်တဲ့အခါမှာခရစ်တော်တိဆောက်ထားတဲ့အပေါ်ကနေပဲသွားရမယ်ခရစ်တော်မတိဆောက်ဘူးတယောက်ယောက်ကတိဆောက်တယ်အဲ့ပေါ်ကနေသွားရင်လောင်မှာပဲမီးနဲ့စစ်ပေါ်တော့ပေါ်မယ်ဒါပေမဲ့မီးနဲ့စစ်ရင်ဘာဖြစ်သွားမလဲလောင်သွားမှာအခုမလောင်တဲ့ဟာအကျိုးရမယ်အပိုက်ငယ်15အငယ်15လိုက်စို့အကျဉ်သူကြီးအလောက်သည်ကျွမ်းလောင်ဤထိုသူသည်အရှုံးခံရမည်အကျဉ်သူကြီးအလောက်သည်ကျွမ်းလောင်ဤထိုသူသည်အရှုံးခံရမည်လောင်လားလောင်တော့ရှုံးလားရှုံးတော့ကဲတည်ခြင်းရလားလောင်လားရှုံးလားရှုံးတယ်အဲ့ကြံပိုက်ကမပြီးသေးဘူးလိုက်ဆိုတိုးတော်လဲမီးနဲ့လွတ်တကဲ့သို့သူသည်
ကဲတင်ခြင်းတော့ရောက်လိမ့်မည်ကဲတင်ခြင်းရလားရှုံးလားလောင်လားရှုံးလားကဲတင်ခြင်းရလားကဲတင်ခြင်းရတယ်ဒါပေမဲ့ရှုံးတယ်ဒါပေမဲ့အဲ့ဒီအရှုံးကကဲတင်ခြင်းလားအကျိုးလားဘယ်မှာရမယ်အကျိုးလဲကောင်းကင်မှာတနည်းပြောရင်ထာဝရကာလမှာရမယ်အကျိုးထာဝရကာလမှာရမယ်အကျိုးဘာဖြစ်သွားလဲရှုံးသွားတာအဲ့ဒါကိုပြောတာဒါကြောင့်လို့ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာနားလည်ရမှာကထာဝရကာလမှာစုရှိတယ်ထာဝရကာလမှာတယောက်နဲ့တယောက်တဲ့ပြောရင်အဆင့်တမ်းမတူစင်တမ်းတူကျွန်တော်ဗျာအဲ့โอเคထာဝရကာလမှာဟိုဘာလုံးမလဲကဲတင်ချင်းလည်းရပြီတို့အားလုံးတူတူပဲပေါ့ဒီအကျိုးတွေကဘာလုံးမလဲကောင်းပြီကပ္ပဥတ္တငယ်တဲ့အစောင့်နဲ့ဘုရားသခင်သည်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူ၏အဲ့ဒီကောင်းကင်ကတစ်ခုတည်းမဟုတ်ဘူး heaven မှာ s ပါတယ်နောက်တနည်းပြောရင်ကဘာတစ်ခုတည်းဖန်ဆင်းထားတာမဟုတ်အများကြီးရှိတယ်အများကြီးရှိတယ်တကယ်ကျမ်းရဲ့သမိုင်းကိုလေ့လာရင်ကဘာဦးတစ်အငယ်တစ်တစ်ခုတည်းကိုဖတ်ဒီမှာဓာတ်ပုံရိုက်ပေးခဲ့မယ်အများကြီးဖန်ဆင်းတာအဲ့ထဲမှာအာဒံကိုဖန်ဆင်းတဲ့ကဘာတစ်ခုလူစီဖာကြာလာတာကအဲ့ဒီအာဒံကိုဖန်ဆင်းတဲ့အဲ့ကဘာတစ်ခုမှပဲကြာအဲ့တစ်ခုမှကျန်တဲ့ကဘာ तू မှမကြာဆိုပြက်တာကဒီတစ်ခုတောင်မှ100%ပြက်တာမဟုတ်ဘူးရာခိုင်နှုန်းတချို့ပဲပြက်တာအကုန်မပြက်ဘူးရာခိုင်နှုန်းတချို့ပဲပြက်တာဆိုဒီလူစီဖာကြာလာတဲ့ကဘာကိုတရက်မီးနဲ့တခါတည်းအကုန်ဖြက်စီးပလိုက်ဖြက်စီးပြီးကျန်တဲ့ကဘာအများကြီးရှိတယ်ဆိုအဲ့ဒီမှာနေရမယ့်လူကတယောက်နဲ့တယောက်အဆင့်တမ်းမှမတူတာဒါဆိုရင်အဲ့ထာဝရကာလမှာအုတ်ချုပ်သူရှိတယ်အုတ်ချုပ်ခံရှိတယ်ဒါဆိုဟိုထာဝရကာလမှာကြည်လိုက်ဆိုသင်သည်ခရစ်တော်နဲ့အတူစင်ရဲခံလျင်ခရစ်တော်နဲ့အတူစိုးစံရမည်ဒါဆိုထာဝရကာလမှာစိုးစံတဲ့ခရစ်တော်နဲ့စိုးစံတဲ့ခရစ်တော်ကဘယင်ဆိုရင်အောက်မှာလူရှိမလားစိုးစံသူရှိရင်စိုးစံခံရှိလားနိုင်ငံတော်ရှိရင်အောက်ချုပ်သူရှိလားအောက်ချုပ်သူရှိရင်အောက်ချုပ်ခံရှိလားရှိတယ်လေဒါဆိုရင်ဟိုဘက်ကာလကြရင်အောက်ချုပ်ရမယ့်ဟာအများကြီးရှိတယ်အများကြီးရှိကဘာတစ်ခုပဲပြောမယ်နော်တခြားကဘာခဏထားအခုဒီကဘာတစ်ခုပဲပြောမယ်ဖယားကဖန်ဆင်းစားကကျေလာတွေပါတယ်တရိစ္ဆာန်တွေပါတယ်ငါးတွေပါတယ်အများကြီးရှိတယ်ဒါပေမဲ့တိတ်ထူးဆန်းတာလူကိုဖန်ဆင်းတဲ့အခါကျမှဗာလဲမြေကြီးကိုအုပ်စိုးနိုင်တခြားဟာဖန်ဆင်းတော့မပြောဘူးလူကိုဖန်ဆင်းပြီးမှ तू ဖန်ဆင်းထားတဲ့အရာအားလုံးကိုဘာလို့ရမလဲအုပ်စိုးနိုင်အဲ့လိုပြောရမလားဒါဆိုရင်ဖန်ဆင်းထားတဲ့အရာကိုအုပ်စိုးမဲ့သူလို့လားလို့လားဖယား तू တယောက်တည်းအုပ်စိုးခြင်းလားလူနဲ့တွဲဖက်ပြီးအုပ်စိုးခြင်းလားဟိုမှာအုပ်စိုးမဲ့သူလိုတဲ့အတွက်အခုကလေးကလူဟာဖျားစကားနားထောင်ဖို့လို့ဒါကြောင့်ဟိုမှာကဲတင်ချင်းတစ်ခုတည်းနဲ့မရဘူးဟိုမှာကဲတင်ချင်းတစ်ခုတည်းနဲ့မရဘူးဘာလို့လဲဟိုကြရင်အုပ်စိုးခံဖြစ်သွားမှာပေါ့ငရဲတော့မကြဘူးဒါပေမဲ့ဖျားလှုပ်เสียအလုပ်ကအများကြီးရှိတချို့ခရစ်ယာန်တွေကဒီလိုထင်တယ်ကောင်းကင်ကြရင်အလုပ်မရှိတော့ချီးမွမ်းခြင်းတစ်ခုပဲရှိမယ်ဘယ်ဟုတ်မလဲဟို praise and worship ဦးဆောင်နေသူကလည်း तू ချီးမွမ်းခြင်းတစ်ခုပဲရှိမယ်ထင်တာဟိုကြရင်တော့ဘာမှမရှိတော့ဘူးချီးမွမ်းခြင်းပဲရှိတော့တယ်မဟုတ်ပါဘူးအများကြီးရှိတယ်လေဒီလောက်ဉာဏ်ရှိတဲ့ဖယားဟာ तू လှုပ်ထားတာအများကြီးရှိတာပေါ့အများကြီးရှိတာပေါ့ဒီကဘာတစ်ခုတည်းတော့အလုပ်ကမပြီးသေးဘူးကြည့်ထာဝရကာလမှာအများကြီးရှိတယ်ကောင်းကင်သစ်ရှိတယ်မြေကြီးသစ်ရှိတယ်ဟလာယေရုရှလင်မြို့သစ်ရှိတယ်ဟိုမှာတကား12ပေါက်ရှိတယ်ကြည့်ပြီးမှယေရုရှလင်မြို့သစ်ကအကျယ်အဝန်းအတိုင်းတာ limit ရှိတယ်အဲ့ဒါမိုင်1500ပတ်လဲအနက်ပွင့်ကျမ်းမှာဟိုမှာတော့ယူစနာနဲ့ရေးတဲ့ကျမ်းစာမှာဆိုတော့အဲ့ဒါက limit ရှိတယ်ကောင်းကင်နိုင်ငံက unlimited ငရဲက unlimited
အဲ့ဒါဒါမဲ့ယေရုရှလင်မြို့တစ်က limit ရှိတယ်အဲ့ဒါပြီးတော့မှဘယ်နှထပ်ဆိုတာရှိတယ်ဘယ်လိုအသက်တာရှိတဲ့လူကဘယ်နေရာမှာနေရမယ်ဆိုတာရှိတယ်အဲ့တော့ဟိုမှာအုပ်ချုပ်ရမယ်ဟာတွေရှိတယ်အုပ်ချုပ်သူရှိတယ်ခရစ်တော်နဲ့သူအုပ်စိုးတာရှိတယ်အဲ့ဒါကြည့်နော်ပြီးမှဒီဘေးဒဏ်ကြီးကာလခရစ်တော်အနှစ်တစ်ထောင်ဆင်းလာမယ်ကာလရှိသေးတယ်ပြီးမှအဲ့ဒါတွေပြီးမှသားတော်ကသူ့ရဲ့အခွင့်အာဏာအားလုံးကိုခံပြီးတော့လက်ထက်ပြန်အပ်လိုက်တယ်ဆိုတာလေတစ်ကော15မှာရှိတယ်ဟုတ်ပြီလားဒါဆိုရင်ဒီတစ်ခုထဲမှာတော့အလုတ်ကအများကြီးဒါဆိုဖယားဒီလောက်ညံရှိတဲ့ဖယားဟာတရက်ကျွန်တော်ကိုတချင်းဆိုပြီးပဲအဲ့ထာဝရကိုခေါ်သွားမလားစစ်စားကြည့်လေအများကြီးရှိသေးတယ်ဟိုဘက်မှာဟုတ်လားဒါကြောင့်အခုကလေးကဖယားနဲ့အသက်ရှင်ဖို့လိုလားမလိုလားလိုတယ်အဲ့ဒါဟိုမှာအများကြီးရှိသေးတယ်အဲ့ဒါကြောင့်မလို့အင်မတန်မှအရေးကြီးတယ်အခုလက်ရှိတောင်မှစံစာမှာနော်အခုလက်ရှိယောမရှိမှာခရစ်တော်ကခမည်းတော်ကြီးလက်ရဘက်မှာနေတယ်ကြည့်နော်မို့စံစာကအများကြီးလေးနဲ့တာရှိတယ်အဲ့လိုပြောပြခြင်းတာယောမအခန်းကြီး8အပိုင်းငယ်34ကဲ34မှာကြည့်ခရစ်တော်ဟာခမည်းတော်ရဲ့ဘယ်ဘက်လားညာဘက်လားဘယ်ဘက်လဲညာဘက်ကဲစာလံဆက်ခရစ်တော်ဟာကြည့်နော်ဟိုမှာကခရစ်တော်ဟာခမည်းတော်ရဲ့ညာဘက်နော်ခမည်းတော်ရဲ့ညာဘက်မှာခရစ်တော်ဒီမှာကြတော့ငါလက်ရဘက်၌တည်တော်မူသည်ဖြစ်၍ငါသည်အစဉ်လှုပ်ရှားခြင်းမရှိရဒီမှာကြတော့ခမည်းတော်ဟာခရစ်တော်ရဲ့ညာဘက်ပြန်ဖြစ်သွားတယ်ကြည့်သူအတိတ်ပဲကကျမ်းစာသားရဲ့အတိတ်ပဲကြည့်ငါလက်ရဘက်၌တည်ရှိတော်မူသည်ဖြစ်၍ကြည့်နော်အဲ့ဒီကြံညွန်းနေနောက်ထပ်2ခုရှိသေးတယ်တမန်တော်ဝိတ္ထုမှာဆိုပြောချင်တဲ့အတိတ်ပဲကဘယ်ဘက်ညာဘက်နေတာတော့အတိတ်ပဲမတူဂျူးရဲ့စာမှာဘယ်ဘက်မှာနေတာနဲ့ညာဘက်မှာနေတာမတူတရားယုံမှာအဲ့ဒါညနေမှာတင်ပေးလိုက်ညနေမှာဘယ်ညာနေတာဘာကွာလဲဆိုတင်ပေးလိုက်ဘယ်ဘက်နေရင်အတိတ်ပဲတစ်ခုညာဘက်နေရင်အတိတ်ပဲတစ်ခုဒါကြောင့်ခရစ်ယာန်တွေမင်္ဂလာဆောင်တဲ့အခါမှာသူတို့သားနဲ့သူတို့သမီးဆိုဘသူရဲ့ဘယ်ဘက်လဲသူတို့သားရဲ့ဘယ်ဘက်မှာသူတို့သမီးဘာကြောင့်သူတို့သားရဲ့ဘယ်ဘက်မှာနေရလဲဟုတ်ပြီလားကဲအဲ့ဒါတွေကအစသူကဘယ်ညာကအဲ့ဒါအတိပဲရှိတယ်ဥပမာသူတို့သားကဒီမှာထိုင်သူတို့သမီးကဝင်လာတယ်သူ့အဖေနဲ့ဒီနားရောက်မှသူတို့သားထပြီးတူတူတွဲသွားတယ်ဘာဖြစ်လို့စောစောတွေကသူကဟိုကနေတွဲမလာလဲဘာကြောင့်သူကဒီနားရောက်မှတွဲရလဲကြည့်အဲ့ဒါအားလုံးကချီဆောင်ခြင်းနဲ့ဆိုင်ဘလို့ပုံစံနဲ့သွားဘာကြောင့်ဒီနားရောက်မှလာတွဲတာလဲဒီနားရောက်တဲ့အခါမှာအဖေကသဘောတူတယ်ဆိုနောက်ဆုတ်လိုက်တော့မလို့တော့ဘာကြောင့်အဖေကိုနောက်ဆုတ်ခိုင်းလဲတတို့သမီးကိုဘယ်သူခေါ်လာလဲအဖေတတို့သားစောင့်နေရတာအဲ့တော့သူ့အတိတ်ပဲတွေကဘယ်ညာရဲ့အတိတ်ပဲရှိတယ်ခေါ်လာတဲ့အတိတ်ပဲရှိတယ်အဲ့ဒါပြီးကောင်းကင်ဘုံရောက်ရင်ပလင်2ခုပဲရှိတယ်ကျမ်းစာတေချာဖတ်ကြည့်ခမဲတော်ရဲ့ပလင်နဲ့သားတော်ရဲ့ပလင်ဒါဆိုဝိညာဉ်တော်ကဘယ်လိုဖြစ်သွားလဲပြောစရာရှိတယ်ကျွန်တော်ပြောချင်တာကကျမ်းစာ4နဲ့လားအယား4နဲ့တယ်4နဲ့လေးလာလို့မကုံတဲ့အထက်မှာကျမ်းစာပါတယ်ဆိုဘယ်လောက်ကျမ်းစာကြောင်းပဲပြောဖျားဝိညာဉ်တော်မဖွင့်ပြရင်ဘလို့မှမပြီးနိုင်ဘူးလေးလာလို့မကုံနိုင်ဘူးဟုတ်လားဒါကြောင့်လေးနဲ့တဲ့ဟာဖြစ်တယ်ဒါကြောင့်အမြဲလေးလာရမယ်အမြဲတမ်းငါတို့ခံယူဖို့လိုသေးတယ်ဆိုတာသဘောပေါက်ဖို့လိုတယ်ကဲကောင်းပြီဒီဟာကိုဆက်သွားလိုက်မယ်နော်ကဲကြည့်
ကောင်းကင်နိုင်ငံမှာခုနဆရာမေးတာလေလိုသေးလားလိုတယ်ဘာလို့လဲဒီကဘာတစ်ခုတည်းမဟုတ်ကဘာအများကြီးဒါကြောင့်မလို့သိပ္ပံပြောတယ်လေဟာတဲ့အာကာသနဲ့နောက်သူတို့တွက်ကြည့်တော့ဟာနာဆာဖွဲ့ကကျင်ရတယ်တခြားကဘာတွေရှိတယ်တဲ့သူတို့ဘာလို့သူတို့တွေ့တယ်လေသူတို့တွေ့တာဟုတ်အဲ့ဒါကြောင့်လေးနဲ့တာပေါ့ဒါတကယ်တော့ကဘာဦးတစ်အငယ်တစ်ခရေကဖန်ဆင်းပြီးသားလူစီပါကြလာတာဒီတစ်ခုပဲကြံတဲ့ဟာဒီတိုင်းပဲရှိသေးတယ်အဲ့ဒါဟုတ်လားဒါကိုသဘောပေါက်အောင်မယ်တရိษံရဲ့အယိုးတွေနှစ်တန်ပေါင်းများစွာရှိပြီပြောတယ်လေဒါဆိုတကယ်တော့ကျွန်တော်တို့ကျမ်းစာအရာဆိုတရိษံကိုဖန်ဆင်းတာဘယ်တော့မှလဲနှစ်ပေါင်းဘာလို့လဲဒီဓမ္မဟောင်းမှာနှစ်4000ဒီဘက်ကဓမ္မသစ်ကပေါင်းလိုက်ရင်ဘယ်လောက်လဲဒါတော့ခုဓမ္မပြောနေတာသိပ္ပံပြောတာတရိษံရဲ့အယိုးကနှစ်တန်နဲ့ချီတယ်နှစ်တန်နဲ့ချီဒါဆိုဖြစ်နိုင်လားသိပ္ပံမှန်မလားကျမ်းစာမှန်မလားကျမ်းစာမှန်နဲ့ဓမ္မသိပ္ပံမမအောင်ဘယ်လိုလုပ်မလဲကျွန်တော်တို့ကကျမ်းစာမှန်နဲ့သိပ္ပံမမအောင်တဘောပေါက်လားဓမ္မကြီးကျွန်တော်တို့နှစ်6000ဘယ်ကနေစတွက်လဲအာဒန်နေစတယ်ဟုတ်ပြီနော်ကဘာဦးတစ်အငယ်3ကနေစတယ်ကဘာဦးတစ်အငယ်3တကယ်တော့တရိษံရဲ့အယိုးတွေ့တယ်ဆိုတရိษံဘယ်မှာဖန်ဆင်းလဲတရိษံရဲ့ဖန်ဆင်းခြင်းကဘာမှလဲကဘာဦးတစ်အငယ်25 26လောက်မှာ24 25လောက်မှာရှိတယ်ဟုတ်ပဲနော်ဒါပေမဲ့လေကဘာဦးတစ်အငယ်1ခရဲကဖန်ဆင်းစားမှာတရိษံပါတယ်အဲ့ဒါတိချဖတ်စားပါအဲ့တော့အဲ့ဒီအငယ်1အဲ့ဒါကိုသိချင်ရင်ကြည့်ဓမ္မကြည့်လိုက်ဒေသနာကျမ်းကိုသွားလိုက်ဒေသနာကျမ်းကိုသွားမယ်ဒေသနာ3အငယ်21ကိုဖတ်တို့ရာတွင်အထက်သို့တက်သောလူသား၏ဝိညာဉ်ကို၎င်းအောက်ရဲ့မြေသို့ဆင်းတက်သောတရိษံ၏ဝိညာဉ်ကို၎င်းအဘယ်သူပိုင်းခြား၍သိသနည်းအဲ့ကျမ်းပိုက်ကိုကြည့်အောက်ရက်ကိုဆင်းတဲ့တရိษံရဲ့ဝိညာဉ်ကိုဘယ်သူသိလဲတရိษံမှာဝိညာဉ်ရှိလားဟမ်တရိษံမှာဝိညာဉ်ရှိလားမရှိဘူးဒါပေမဲ့ဒေသနာ3ကိုကြည့်ဒီတနာတော့အခန်းငယ်ပဲလား21Tulna alien tum anel som ni lakhat mihin te khawana ka tawin ganing te kha leya lusukhi chi athei jong ko ma omlo hi အထက်သို့တက်တော့လူသား၏ဝိညာဉ်ကို၎င်းအောက်ရက်သို့ဆင်းသောတရိษံ၏ဝိညာဉ်ကို၎င်းတွေ့လားအမှအဲ့တရိษံမှာဝိညာဉ်ပါလားပါလားပါနေတာဟောကျမ်းစာဒါတော့ဒေသနာဆရာဒါတော့မှားပြီတင်တယ်ဒေသနာဆရာရဲ့အပြစ်ကိုငါတို့ဝိုင်းတောင်းမှန်ကောင်းမလားအဲ့လိုပြောမလားတဘောပေါက်လားဆိုတော့တရိษံဟာဝိညာဉ်မရှိဘူးလို့ပြောရင်ဘာသိရမလဲဆိုလို့ရှိရင်အဲ့ဒါကဘာဦးတေဝိညာဉ်မရှိဘူးလို့ငါတို့ယုံတဲ့တရိษံကဘာဦးတေ25တရိษံအဲ့ဒါနားလဲရမယ်ကဘာဦးတေ25တရိษံကဝိညာဉ်မရှိဘူး insa gam sale abok wa ganin khem pe amau nam charin pasianin apyang sakhi pasianin to te hoi hi chin amu hi အဲ့ဒီမှာပြောတဲ့တရိษံဝိညာဉ်မရှိဘူးကဘာဦးတေ25ဒါပေမဲ့ဒေသနာ3မှာပြောနေတာတရိษံရဲ့ဝိညာဉ်ရှိတယ်တဲ့တွေ့လားဒါဆိုဘာနားလဲရမလဲဆို dates ကျမ်းစာအုပ်ထဲမှာပါတယ်အသေးစိတ်အဲ့ဒါကိုသိချင်းလွယ်တယ်ကဘာဦးတေအငယ်1မှာဖန်ဆင်းကြရကောင်းကင်နဲ့မြေကြီးမှတ်ထားပါမြေကြီးလို့ပြောရင်မြေကြီးတရဝါပါပြီးသားဝမ်းဆက်ဒါဆိုဖန်ဆင်းစားကတရိษံပါပြီးသားအငယ်1ပြီးတော့မှအငယ်1ပြီးတာနဲ့အငယ်2မတိုင်ခင်မှာဟေရှာယ14စနစ်ကနေ15အငယ်1ပြီးရင်အဲ့ဒါရောက်တာလူစီပါကြလာတာအဲ့ဒါကဒီဟေရှာယမှာရေးလို့ဟေရှာယမှာကြတာမဟုတ်ဘူးနော်ကဘာဦး1အငယ်1ပြီးတာနဲ့လူစီဖာဖျားကိုပုံကံဖို့ကြံစီတော့ဖျားပြစ်ချလိုက်တာအငယ်1ပြီးတာနဲ့သူ့ကိုပြစ်ချတာပြစ်ချလိုက်တဲ့အချိန်မှာအဲ့ဒီအရှိမဖန်ဆင်းပြီးသားတရိษံနေရှိပြီးသားမို့လို့ခုနကဘာဦး1 25ကိုဖတ်တဲ့အခါမှာတရိษံကိုဖျားဖန်ဆင်းနဲ့ရေးပေမဲ့အင်္ဂလိပ်ကျမ်းစာမှာ made လို့ရေးတာ
ဘာလို့ made လို့ရေးလဲဆိုသူ့အရှိမလုပ်ပြီးသားရှိလို့သူ့ကို made လို့ရေးရတာဆိုအဲ့ဒီအငယ်တစ်ကောင်းကင်နဲ့မြေကြီးကလေဘီလီယံနဲ့ချီပြီးကြာသွားပြီအဲ့ဒါခဏနေကျွန်တော်ဟိုမှာထိုးပေးမယ် monitor နဲ့ထိုးပေးမယ်ဟုတ်ပြီနော်ဆိုဖတ်လို့ရအောင်ပေါ့ဟုတ်လားကိုယ့်ကိုလေ့လာလို့ရအောင် made ဆိုတာဘာလဲ create ဆိုတာဘာလဲအငယ်တစ်နဲ့အငယ်နှစ်ကြားနှစ်ပေါင်းဘီလီယံနဲ့ချီပြီးကြာခဲ့ပြီအဲ့ဒါကြောင့်အခုတိတ်ပံပြောတယ်တရိษံရဲ့အယူကနှစ်ပေါင်းသားပေါင်းဘယ်လောက်ကြာလဲပြောတယ်မဟုတ်လားအဲ့ဒါကဘာဦးတဲ့အငယ်တစ်ကဟာကိုပြောတာပေါ့ဒါပေမဲ့ကျွန်တော်တို့ယုံထားတာကအငယ်25မှစပြီးတရိษံကိုဖန်ဆင်းတယ်လို့တွားယုံတာ哦အငယ်တစ်မှာရှိပြီးသားဆိုရင်ကျွန်တော်သိမှာမသိတာမသိတာဟုတ်လားဒါကြောင့်မလို့ကျွန်တော်တို့သိပ္ပံကိုမားတယ်လို့ပြောတော့ခရစ်ယာန်ကလေးတွေကသိပ္ပံနောက်ပါသွားပြီလေကျမ်းစာတော့မလိုက်တော့ဘူးလေကျမ်းစာနဲ့မရှင်တော့ဟာတို့ကျမ်းစာမားတယ်ဖြစ်တာတကယ်တော့ကျမ်းစာကျွန်တော်တို့ထောက်ပြတဲ့အတိအနောက်ကြတယ်ကျွန်တော်တို့ကအခုနောက်မှကျွန်တော်တို့ကဒီတရိษံရှိပြီးသားကပ္ပဦးတစ်ငယ်တစ်တုန်းဟာအဲ့ဒီဥစ္စာကအဲ့တုန်းကတေခွစရာမလိုဘူးလေလူစီပါပြုတ်ကြမှာကဘာမှာရာဂိုင်နှုံးဘလောက်မြေကြီးအောက်ဘဏ္ဍမိုင်ပြတ်တာအကုန်ပြတ်တာမဟုတ်အဲ့မှာတကဘာလုံးတော်တော်များပြက်စီသွားအမှသေသွားတာအဲ့တရိษံရဲ့အယိုးအခုပြန်ရှာတွေ့တာအဲ့တော့သူတို့ပြောတာမှန်တာကနှစ်သားမောင်ဘယ်လောက်ရှိပြီဆိုတာမှန်တာပေါ့ဒါပေမဲ့သူတို့တွေ့တဲ့တရိษံရဲ့အယိုးကကဘာဦး125ဟာကိုပြောတာမဟုတ်ဘူးကဘာဦး1အငယ်1ကဟာကိုပြောတာဒါကြောင့်မလို့ပြန်ပြီးတော့မှအငယ်3ရောက်တဲ့အခါမှာခေါင်းစဉ်ကိုကြည့်အင်္ဂလိပ်ကျမ်းစာကို recreation နဲ့ပြန်စတာဆိုအဲ့အရှိမ original creation ရှိတယ်ဟုတ်ပြီလားဒါကြောင့်မလို့အရန်ဘာပြောမလဲလေးနဲ့တယ်ပေါ့နော်လေးလာစရာရှိတာပေါ့ကဲကောင်းပြီတရားကိုအဆုံးသတ်မယ်2နာရီခွဲတီးတိုင်းလား2နာရီခွဲနော်2နာရီခွဲပြီဆိုကျွန်တော် break ပေးလိုက်မယ်ပြီးမှဒီအောက်ကဘာရှုံးမယ်ဘာမရှုံးပြန်စားတဲ့အခါပြောမယ် coffee တောက်ပြီးတော့ဟလား coffee တောက်တော့ပိုပြောလို့ကောင်းတာပေါ့နားထောင်လို့လည်းပိုကောင်းတာပေါ့မလားနံပါတ်3ကောင်းစင်နော်ယုံကြည်သူများလုပ်တော့အလုပ်ကိုစီရင်ခြင်းနံပါတ်3ကခေါင်းစဉ်ကယုံကြည်သူများလုပ်တော့အလုပ်ကိုစီရင်ခြင်းယုံကြည်သူရဲ့အလုပ်ကိုစီရင်တာဒါတော့ဆိုရင်စီရင်တဲ့နေရာပါမှာလဲကောင်းရင်စီရင်သူဟာခရစ်တော်စီရင်ခံရတာကအလုပ်အကျိုးမြတ်ကထာဝရဟုတ်လားလောင်တဲ့ဟာရှိမယ်မလောင်တဲ့ဟာရှိမယ်တစ်သားမြတ်ပင်ကောက်ရိုးဟာလောင်မယ်ရွှေငွေကြောက်ကောင်းဟာမလောင်ဘူးရွှေငွေကြောက်ကောင်းမလောင်ဟုတ်တယ်နော်အဲ့တော့ဘယ်ဟာကတစ်သားမြတ်ပင်ကောက်ရိုးလဲဘယ်ဟာကရွှေငွေကြောက်ကောင်းဖြစ်မလဲအဲ့ဒီဥစ္စာပြန်လေ့လာโอเคအခု break time ကိုဘယ်ရလဲ break time မော break time เสียบ้างตอนนี้จังนะมันเนี่ยสอบลังอาสอบนี่เกมของจีนี่มั้งจะรู้เสียงมันเนี่ยเสียแล้วบ่เนาะอีสิปอดีไปตัวพี่เรามาพอฟรีไปเราใจอ๋อบางเจ้าဆရာဒါရိုက်ထားပြီပေါ့နော်ဟုတ်ကဲ့ဆရာဒါကတော့သူတို့အသေးစိတ်သိချင်ရင်ဒီမှာဆရာ7 judgment ကျွန်တော်ပြောတာတေးနေငါကျွန်တော်ပြောတာ1နဲ့5 3 4 6ခွန်ကျွန်တော်မပြောဘူး1နဲ့5ပဲပြောတာဒီကနေဒီအဆုံးထိဟုတ်တယ် date ဟုတ်လားဟလာဒီလို၄ line လားจะนั่งนั่นเองนะ 3 line တင်တယ် ยังปันนั่นเองนะ 3 line ကပို့ကောင်း ขา တ เดี ယ် ยวมีซาเดย์ 3 line ကပို့ကောင်းတယ်ကျွန်တော်ကဖတ်ရတာခက်တယ်3 line ကြမ်းပြိုင်လန်းသွားတာဒါကလွယ်လေဖတ်တယ်ပြောချင်တာစာပိတ်မတက်တဲ့ဖတ်နည်းပေါ့အဲ့ဒါပို့ကောင်းတယ်နောက်ထုတ်တဲ့ဟာပို့ကောင်းတာပို့ကောင်းတယ်ဒါ old model
သုံးလိုင်းရပိုကောင်းတယ်ကျွန်တော်တို့ကြတော့ဖက်ရလွယ်အောင်၄လိုင်းပဲဒါဒီနေ့ပေါက်ကြသွားတော့ဒါကျွမ်းသွားရှာတက်သွားပြီ ကျွန်တော်က ဒီဒီနော်7 judgment ဒီဒီအများကြီးပဲ ဘုကကြားဘူးလား ဟုတ်လား တကယ်ပဲကျွန်တော်ကဒီ apologetic တွေပါပြီးတော့ရန်စီဝန်ချစားတယ်တယ်လဲတင်ခဲ့တယ် ဟုတ်လား ဒါပေမဲ့ဒီ deck bible ချတော့ကြားဘူးလား ဟုတ်လားဒီမှာလေးစား original creation ဟုတ်ကဲ့ ဒီမှာ Lucifer ကြပြီဒီမှာကြမ်းပိုက်တယ်ဒီမှာနံပါတ်3 recreation ဒီကြမှာ recreation ဖြစ်တာ ဟုတ်ကဲ့ သူကဒီရဲစကားမှာဖန် ဟော ဆင်း တာဟောတာဘီတူလေးဆရာ ဟမ် ဟောတာ ဟောတယ်ဒီမှာ ရေးတယ် အများကြီးပဲမဟုတ်ရေးတာ Dex မိသားစု အော် this me that သူမိသားစု240ကြာတယ်သူတို့ပဲရေးတာမဟုတ်အရှိမရှိပြီးသားကျမ်းစာတွေအများကြီးကိုပြန်စုဆောင်ပြီးမှသူတို့ကပြန်မောမှန်လို့စုဆောင် အဲ့တော့ဒီ 53နှစ် 60အုပ်အဲ့အပြင်တစ်ချက်ပါလားတစ်ချက်ကျန်းစာဒီနဲ့စုပြီးတော့ ဟုတ်တယ်တခြားကိုအပြင်စာတွေ အပြင်စာတွေ အပြင်စာတွေကုန်စုဆောင်ထားပြီးမှထောက်ပြတယ် အဲ့တော့ရှာဒီ apocrypha တွေပါလေပါပါဦးပါ ပါ ဘော တော့အများကြီးပါတယ်အပုတ်လောက်ထားတဲ့ဟာတွေအများကြီးပဲ အဲ့တော့ကဲလို့ဒီ66အုပ်တဲ့ contradiction တွေပါရှိကောင်းရှိမနိုင်မလား ဟောစန့်ကျင်တာ အဲ့ဆန်း မရှိဘူးသူကပြန်တိုက်ပြတယ် ပြန်တိုက်ပြ သူပြန်တိုက်ပြတယ်ဟိုနှစ်တန်းပေါင်းကြာသွားပြီတရိษံမှာဘယ်ကတရိษံလဲသူပြန်ကြည့်ကပောက်တဲ့အငယ်တစ်ဘာကြောင့်လဲဆိုတော့အငယ်25မှာပြောတာမိတ် create မဟုတ် ဟုတ်ကဲ့ ဒီတော့မှသူကအဲ့ဥစ္စာကိုတခြားကြမ်းပိုက်တွေအားလုံးကိုဒီအပေါ်မှာတင်ထားပေးတယ်ကပောက်တဲ့အငယ်တစ်ရဲ့အပေါ်မှာကြမ်းပိုက်တွေရှိတယ်အငယ်တစ်ရောက်မှာကြမ်းပိုက်တွေရှိတယ်ဆိုတော့အဲ့မှာတရိษံတွေဟန်ဆင်းခြင်းတွေအဲ့မှာရေးထားတယ်ဒီမှာ ဟုတ်ကဲ့ ဒီကျမ်းစာနဲ့ပဲပြန်ပို့ကားတာ ဒါ Genesis ကနေ Revelation ထိ အကုန်ဟုတ်တယ် ဒါဟိုလူပြောမယ်ဒါ commentary ပုံစံပေါ့ ဟုတ်တယ်ဆရာ comedy ပုံစံ ဒါရှိဝင်ဆရာဆရာဒီစာ ဒီမှာလေ ဟောမအောင်မယ် Age of the Earth ဒါဆရာဓာတ်ပုံရပြီးသူတို့တင်ထားပဲလေ Age of the Earth ကဘာဦးတည့်ရတက်တာအငဲ့ကြီးရှာအငဲ့တခုတဲ့တခုတဲ့ဘောလုံး In the beginning heaven my aspire heavens and the earth in the beginning could have been millions and billion the age ဟုတ်တယ်အဲ့ဒါကျွန်တော်ဒီ apologetic မှာတော့အဲ့လိုပြောတယ်ဟိုသူတို့ဒီကအတိတပည့်ကျွန်တော်ခရီးရန်ဒီဒီ scientific view ကိုလုံးဝစမ်းကြည့်တယ်စမ်းကြည့်တော့လူငယ်တွေအဲ့ဒါပဲသူတို့အသိစိတ်တင်လာတော့အဲ့ချိန်မှာသူတို့ကျန်းစာကိုမခံအဲ့ဒါတခု အောက်မှာနော်ဆရာ ဟုတ်ကဲ့ အမကျော်လိုက်တာထားပြီးလိုက်တယ်အဲ့ဒါparadise ကိုတော့ရည်ညွှန်းတာ၄နေရာရှိတယ် ဒီနေရာ four paradise in scripture ကျမ်းစာထဲမှာ paradise ကိုညွှန်းတာ၄ခုရှိစာရနဲ့နေခဲ့ ဒီကဘူးလေ paradise ကိုရင်မှာငါသွားတယ်ရေတကြီးလာမှာပါ ဒီဟာဘောင်းကန်တမဝါတပူမုံဟာ6ကျင်းမြောက်အထိသာဒမာနာကကောင်းငယ်ဘုံကိုအတော်လာခွင့်ရတယ် ဟုတ်တယ်နောက်ဆုံးတပူမုံတဲ့အထိသူ ဟုတ်တယ် ဝင်ချက် ဟုတ်တော့မရှိတယ် ခွင့်ရှိတယ်အဲ့ဒါလည်းရမ်းစိတ်ဝင်စားဟုတ် ဒါတော့မှအဲ့ဒီကောင်းနေတာဘယ်အဆင့်ဆိုတာရှိတယ်အမြင့်ဆုံးပါ ဟုတ်တယ်အမြင့်ဆုံး သွားလို့ရတဲ့နေပဲရှိတယ်ကောင်းနေစရာ ဟုတ်တယ်ပေါ်ရမှာသွားကြည့်ဟုတ်ကဲ့ဆင်ပြေဟုတ်သွားတယ်
Mailam nong nek udyam wa fellowship hall ma umte Ibu jom kale ingin tahu dia exercise mana dia Macam pipa risang lah itu dulu kalau makai angkat sama dia exercise only if can alright I kan benda nak kena USCD deh lalu kan dia sama baru tinggal di sini Praise the Lord siro Hello Không được, dám được vào liền được mà này là. Korean no. Para đâu mà lo có Korean no no. Ana dur set pa no. Obi. Sa piu sura Korean si ya. Ana dur set si ya. 하나, 둘, 셋, 넷, 다섯, 여섯, 일곱, 여덟. 됐어요. 하나, 둘, 셋, 넷, 다섯, 여섯, 일곱, 여덟. Malilu, what Malilu? Do ya mele?ဟုတ်ပြီကျွန်တော်တို့မရအောင်ကျွန်တော်ကိုရီးယားလိုပဲရမယ်1 2 3 하나 둘 셋 넷 다섯 여섯 일곱 여덟 바마로 띠띠똥 띠네 똥리 나저 컨쉿 네 오케이 아주 명명 파자 너 ta sẽ cu shit con em lục bộ nó 1 2 3 ta sẽ cu shit con chào ngà li tông ni tít ta nhật nhiều bien sao mà nun thì không biết tôi tòa Buzelman tòa băng chạm mà bao cái sao quay đó bay là chỉ mà xin nào tòa miệng thì ai làm lắm ngờ chứ ai làm một ngày sao mà nó cái nụp là cái đồ thuộc ăn mà đó là can tức làm ngờ chứ can tức làm ngờ là chẳng à mà sau đó là một chả Buzelman lên bật chứ đã biểu hiện là tàu biểu ý ra chỉ này là nó tự kiệt vô luôn là bây lẽ cô cho nó đâu xa cũ sẽ là bì mà chú xuân để nhìn là khẩu tí bị chú xuân cha ông ok đáp tình án giàu nên nếp dàn xa lại nó Nè bà Tôn Dông chi tu mía ấy lâu của Dông chi tu mía ấy lâu của bà biết lẽ Sì yin chên Ở đó cả Sì yin ấy tu á Khretto Sì yin khăn tu á Dông chi tu Sì yin ấy nê á Cao kì Sì yin đó á ya Dông chi tu yé Ở lâu Si yin ne kama ba ne sim le mi ne a chiu a myat shiဟုတ်လားအော်စီရင်ခံရသောသူများစီရင်ခံရသောအလုံးနဲ့ပတ်သက်ရင်ဘယ်ကနေဘယ်အထိအသက်ရှင်ခဲ့တာကိုစီရင်မလဲပေါ့အချိန်ကာလ
ဘယ်ကနေဘယ်အထိအသက်ရှင်ခဲ့တဲ့လူကိုစီရင်မှာလဲအဲ့ဒါမရေးရသေးဘူးအဲ့ဒါမပြောရသေးဘူးเนาะအဲ့ဒါကဘသူကိုစီရင်မှာလဲဆိုဘယ်ကနေဘယ်အထိလဲဆိုရင် तू ကသိရမှာကဒီဓမ္မဟောင်းဟိုးကဘာဦးကလေးကကဲတင်ချင်းရထားတဲ့သူတွေရှိတယ်မဟုတ်လားရှိလားရှိတယ်ဒါဓမ္မဟောင်းကျမ်း OT ဓမ္မဟောင်းကျမ်းဒီမှာခရစ်တော်ကြွလာဟုတ်လားအဲ့ဒီကနေပြီးတော့မှကျေးဇူးတော်ကာလတန်ရှင်သောဝိညာဉ်တော်ဆင်းသက်ဒါလည်း၃မျိုးခေါ်တယ်နော်ဝိညာဉ်တော်ကာလသင်တော်ကာလကျေးဇူးတော်ကာလ၃မျိုးခေါ်တယ်၃မျိုးကလည်းအသက်ရှင်မှုကလည်း၃မျိုးရှိတယ်ယုံကြည်သူတွေကိုတွင်တင်တဲ့အခါမှာ၃မျိုးတင်ရတယ်တစ်မျိုးတည်းတင်ရင်မမှန်ဘူးအခုကျွန်တော်တို့ကတစ်မျိုးတန်တာများတယ်သင်တော်တွေကတော်တော်များများတစ်မျိုးပဲတန်တယ်ဥပမာဆိုပါစို့ဒီကျမ်းစာကိုအသေးစိတ်လေ့လာတဲ့အဖွဲ့တွေကြတော့လေသူကကျမ်းစာဘက်မှာတန်သွားတယ်ကျမ်းစာမှာသူကအာတန်သွားရောတခါအမြဲတမ်းတန်ရှင်သောဝိညာဉ်တော်နဲ့ပဲသွားတာအဲ့ဒါပဲအာတန်တဲ့လူကြတော့လေအဲ့ဒီဘက်ပဲဝိညာဉ်တော်ဖော်ပြတယ်မဖော်ပြဘူးဝိညာဉ်တော်နဲ့ရှင်ရမယ်အဲ့ဒီပဲအာတန်သူကတခါနောက်တစ်ဖွဲ့ရှိတယ်အသင်းတော်မှအသင်းတော်အရေးကြီးဆုံးပဲဆိုတော့အသင်းတော်ဘက်ပဲအာတန်သွားတယ်အဲ့ကျမ်းစာမှာဒီကာလမှာတွင်တင်နီးက၃မျိုးရှိတယ်၃မျိုးစလုံးမှန်တယ်တိုးတော့သူကဘယ်အချိန်မှာဘယ်တွင်တင်နီးနဲ့တွင်တင်ရမယ်ဆိုတာဘုရားသခင်ဖွင့်ပြဖို့လိုတယ်ဥပမာဒီကာလကိုကျေးဇူးတော်ကာလလို့ပြောရင်မှန်လားမှန်တယ်ဝိညာဉ်တော်ကာလလို့ပြောရင်မှန်တယ်အသင်းတော်ကာလလို့ပြောရင်မှန်ပြန်ရော၃ခုစလုံးမှန်တယ်လေဟုတ်လားတန်ရှင်သောဝိညာဉ်တော်ဆင်းလာတဲ့အချိန်ကနေစပြီးမှဝိညာဉ်တော်ဆင်းလာတဲ့အချိန်ကနေစပြီးဒီ၃မျိုးဖြစ်တာအသင်းတော်ပေါ်တယ်ဝိညာဉ်တော်ဆင်းလာတယ်ဟုတ်လားဒီကျေးဇူးတော်အကြောင်းကောင်းကောင်းသဘောပေါက်သွားတယ်ဝိညာဉ်တော်ကဖွင့်ပြတော့ကဲလူတစ်ယောက်ကိုတွင်တင်ရင်အပြစ်များလျက်ပင်လွတ်စေအဲ့ဒါဝိညာဉ်တော်အကြောင်းလားအသင်းတော်အကြောင်းလားကျေးဇူးတော်အကြောင်းလားကျေးဇူးတော်အရာဟုတ်လားအပြစ်ပွားများသည့်အရာမှာကျေးဇူးတော်သာ၍ကြွယ်ဝ၏တဲ့လားဆိုအပြစ်ဘလောက်များခွင့်လွတ်လားဘာကာလလဲအဲ့ဒါကအဲ့ဒီအကြောင်းသူ့ကိုတွင်တင်ဖို့လိုတယ်ဆိုရင်သူ့ကိုအဲ့အကြောင်းတင်ရတယ်သူ့ဝိညာဉ်တော်အကြောင်းမပြောအောင်ဝိညာဉ်တော်ဝမ်းနေတယ်တော့မပြောနဲ့သူကိုယ်တိုင်ငါ့ကိုစိတ်သက်ကြနာငါ့ကိုဖျားခွင့်မလွတ်တော့ဘူးဆင်နေဆိုစိတ်သက်ကြကျွန်တော်လည်းသွားပြောတယ်နင့်ကိုဝိညာဉ်တော်ဝမ်းနေတယ်ဆိုတော့သေတာပဲကောင်းတယ်စူစိုက်သွားလောက်တာမသူသူ့ကိုပြောရမှာတင်ရမှာဗာလဲအပြစ်ပွားများသည့်အရာမှာကျေးဇူးတော်တာယူကျွဲပါတယ်နေဘလောက်ပြများဖျားခဲ့ခွင့်လွတ်တယ်ဖျားခွင့်မလွတ်နိုင်တဲ့အပြစ်သူပြန်ထလာမယ်သူအဲ့ဒါတင်ရအော်နောက်တစ်ယောက်ကိုကြတော့ तू ကလေဘာလို့ဖြစ်တယ်လို့ရှင်းတာအိတ်ချင်းနဲ့ချင်းအိတ်ထားချင်းနဲ့ချင်းထားသွားချင်းနဲ့လူနဲ့သွားတောက်ချင်တယ်လို့တောက်အော်သူ့လေဖျားခင်မကြိုက်ဘူးတော့တော့မပြောနဲ့ကျေးဇူးတော်ကြွယ်ပါတယ်ဖျားခွင့်မလွတ်တဲ့ပြစ်မရှိနေကအကျွေးတသိန်းတင်ခံရတဲ့လူကဖျားသူ့ခွင့်လွတ်တယ်တရားတင်တဲ့လူလည်းဖျားခွင့်လွတ်တယ်ဘယ်သူကပို့ဖျားကိုကျေးဇူးတင်တသိန်းသမားပို့ကျေးဇူးတင်အဲ့ဒါငါပဲဆိုတော့ခွန်အားရတာအပြစ်လုပ်ပြီးတော့စတူကျေးဇူးတော်ကြောင့်သွားပြောရင်မရအောင်သူ့တော့တွင်တင်ရမယ်တန်ရှင်တော်ဝိညာဉ်တော်ကြောင့်ဝိညာဉ်တော်ဝမ်းနေတယ်နင့်အသက်တာကိုဝိညာဉ်တော်ဒီတိုင်းမဖြစ်စေခြင်းဘူးနင့်အတွက်ထာဝရကာလရှိတယ်အဲ့ဒီကျရင်စီရင်ခြင်းရှိတယ်နင့်အသက်ရှင်မှုမကောင်းရင်မကောင်းတယ်လို့ဟိုမှာကြည့်စီရင်မှာနော်ဝိညာဉ်တော်ဝမ်းနေတယ်ဝိညာဉ်တော်ကိုစိတ်မနာစေနဲ့တင်တို့ကိုတစိတ်ခတ်တော်မူသောတန်ရှင်တော်ဝိညာဉ်တော်ကိုစိတ်မနာစေနဲ့ဘလို့ချိန်မှာစိတ်နာလဲဟင်းငောင်းငေါ်တယ်မနာလို့တယ်သူ့အသေးပြောင်းပြောဆိုတယ်ဟုတ်လား
သူများသားများပြဒါဝိညာဉ်တော်စိတ်နာတယ်မလောက်ရဘူးဝိညာဉ်တော်အကြောင်းတွန်တယ်တစ်ဖက်ကပြောနေရင်သူ့ထဲမှာဝိညာဉ်တော်ကရှိနေလားဒီဘက်ကရောပြောနေလား alignment တဲ့သွားရော alignment တဲ့သွားရောတဲ့သွားတော့အထက်ဝိညာဉ်တော်သူ့ကိုပြုတ်ပြင်ပုံသေးသူကောင်းသွားရောအဲ့တော့သူ့ကိုတွန်တင်ရမှာကဝိညာဉ်တော်အကြောင်းသူ့ကိုတွန်တင်ရမှာကယေရှုတော်အကြောင်းမတူဘူးအဲ့ဒါနောက်တစ်ယောက်ကကြတော့ဝိညာဉ်တော်အကြောင်းရောယေရှုတော်အကြောင်းသဘောပေါက်တယ်ပြဿနာကဘယ်အသင်းတော်မှလက်မခံတာ तू ကငါလူနဲ့မသွားဘူးဖယားနဲ့ပဲသွားမယ်သွားတက်လားဆိုတော့မသွားတက်ဘူးစကားပြောအရမ်းမြင့်တယ်ငါဘယ်အသင်းတော်မှငါမကြိုက်ဘူးဘာလို့ဘယ်အသင်းတော်မှမပြည့်စုံငါဝင်ပြီးပြီအသင်းတော်၄-၅ပါးရှိပြီပုံကိုမလာတာဟောအောင်မရတာမှန်လားဆိုမှန်ပြန်ရောဟိုသင်းတော်သွားရင်လည်းချီးမွမ်းတာတော့ကောင်းပါတယ်ကွာပြီးချီးမွမ်းတဲ့လူတွေကသူတို့ချီးမွမ်းပြီးတာနဲ့အိပ်ပြီဒါလားချီးမွမ်းရင်သူကချီးမွမ်းတာတော့ကောင်းပေမဲ့အဲ့ဒါကြည့်ပြီးသူမသွားကြတော့နောက်အသင်းတော်တစ်ပါးသွားသင်တာတော်မတော်ကျန်းစာအိုးရမ်းတော်တာသင်တာတော့အရမ်းကြိုက်တယ်ဒါပေမဲ့အဲ့လူတွေရဲ့အသက်တာကိုကပုံမလာတာသင်တန်းပေးတော့ခဏပဲပြီးပုံမလာဘူးသူတို့ဆိုအဲ့ဒါသူပြန်မကြိုက်ပြန်နောက်သင်တော်သွားတစ်ချိန်လုံးလူငွေကြောင်းရင်ပဲဟောနေတာပဲစိတ်ညစ်လာပြီအဲ့တော့ तू ကဘာကိုစိတ်ပြတ်သွားပြီလဲအသင်းတော်အဲ့တော့ဘယ်အသင်းတော်မှ तू မကြိုက်ဘူးဒါဆိုသူ့ကိုအသင်းတော်တစ်ခုမှတေးသေးချာချာမမနေရင်သူ့ကိုဘယ်သူတွန့်တင်မလဲခပ်ပြီလေဟုတ်လားအဲ့တော့ तू ကဘယ်အသင်းတော်မှမကြိုက်အဲ့လို့ဆိုတော့သူ့ကိုတွန့်တင်ရမယ့်အပိုင်းကအသင်းတော်တစ်ခုမှတေးသေးချာချာမတီဆောက်ရင်သူ့ကိုဘယ်သူကလာပြီးတီဆောက်ပေးမလဲဘယ်အသင်းတော်တော်သား तू ကဧည့်သည်ပဲလေဧည့်သည်ဖြစ်တဲ့အတွက်ကြောင့်သူ့အမားကိုအသင်းတော်ကပြောမလားမပြောလုံးဝမပြောကျွန်တော်ဆိုရင်ကျွန်တော်အသင်းတော်ရှိတယ်အသင်းတော်မှာတေးသေးချာချာစက္ကတေးချာပါဝင်တေးချာဝန်ခံတဲ့သူကျွန်တော်ပြောတယ်ဧည့်သည်အယံများတာဧည့်သည်တော့လုံးဝမပြောဧည့်သည်ကိုကျွန်တော်အယံမပြောဘာလို့လဲဆိုတော့ဧည့်သည်လေခဏလာတဲ့နောက်တစ်ပတ်လာကြမှာလာမယ်။အော်2လမှပြန်ပေါ်လာမယ်ပြီးပြန်ပြောက်သွားမယ်။ဆိုတော့ဧည့်သည်ခမကြီးမှဧည့်သည်ကိုခမကြီးသေချာပြောမလား။ဧည့်သည်စိတ်ညစ်သွားမှာပေါ့။ဒါပေမဲ့အိမ်သားဆိုရင်တော့ပြောလား။ပြောတယ်အိမ်သားဆိုတပြက်စီးလဲမမြင်ဘူးလားမတပြက်စီးကြနေတာ။ဟမ်မျက်စိမြင်လားဆူတောင်းပေးရမလား။အိမ်သားဆိုရင်တော့ဘာလို့တော့မလဲ။ပြောမှာပေါ့တွင်တင်မှာပေါ့ဟုတ်လား။ဆိုတော့ကျွန်တော်ကိုယ်တိုင်လည်းအသင်းတော်မှာတကယ်ဝန်ခံတဲ့သူဆိုရင်ကျွန်တော်တေချာပြောတယ်အဲ့ဒါဆိုတော့အရေးကြီးတာကနဲမှာလည်းရှိတယ်ကျွန်တော်အသင်းတော်အပြည့်အဝဝန်ခံတဲ့သူတွေရှိတယ်ရန်ကုန်မှာရှိတယ်မန္တလေးမှာရှိတယ်သူတို့ဘယ်အသင်းတော်မှာသူတို့မတော်သူတို့အပြည့်အဝဝန်ခံတယ်ကျွန်တော်လည်းအမြဲတမ်းနားထောင်တယ်သူတို့အကြောင်းသူတို့ဘာလုပ်နေလဲဘယ်သွားနေလဲဘယ်လိုဖြစ်နေလဲအမြဲနားထောင်ကျွန်တော်လည်းပြီးကျွန်တော်ဖုန်းဆက်သူတို့မိတ်သူတို့ကျွန်တော်ဖုန်းဆက်ပြန်ပြောနော်ဒီလိုဝေငှတယ်လို့ကိုပြောတာဖုန်းမှာကျွန်တော်တို့ကနိုင်ဝက်ကြပြောတယ်ဟိုအာလူဖုတ်တဲ့အဖွဲ့ဆိုဖုန်းလာလည်းမကင်ဘူးကျွန်တော်မကင်ဘူးဆရာဖုန်းဆက်တာမကင်ပါလားညာမပြောဟုတ်တယ်မကင်တာလို့ပြောတယ်ကျွန်တော်ညာဘာဖြစ်လို့လဲနင်းကပြောကြတာဟောဘာအာလူပဲဖုန်းငါဘယ်ကင်မလဲကျွန်တော်ဒါပေမဲ့ကျွန်တော်တကယ်ပြောတဲ့လူဆိုရင်ကျွန်တော်အိမ်ကလူတွေလည်းအံ့ဩတယ်အကြောကြီး main service မှာဟောတယ်လို့ပဲ main service ဟောတော့တယောက်တည်းကိုအဲ့လိုပြောတာကျွန်တော်ကျွန်တော်တို့ဒါအရေးကြီးတယ်သူကတကယ်ဝန်ခံတဲ့သူတကယ်သူ့ကိုတိဆောက်ရမယ်ဒါကြောင့်ကျွန်တော်သူ့ကိုတေးချအချိန်ပေးရမယ်ကျွန်တော်ဒါမျိုးအဲ့တော့အရေးကြီးတာပါလဲဆိုရင်အသင်းတော်အကြောင်းနားလည်ဖို့လိုတယ်သူတို့ကအသင်းတော်နဲ့ပတ်သက်သူတွင်တင်ရမယ်ဆိုရင်တရားဘာလို့ရမလဲတင်ရမယ်ပြီးရင် तू ကပြစကားနားမထောင်ဘူးဆိုရင်အဖေါ်2ယောက်3ယောက်ခေါ်သွားသူ့အပြစ်ကိုထောက်ပြမင်းဒါမလုပ်ရဘူးဘာလို့မင်းလုပ်ငါပြောပြီးပြီဟိုတစ်ခေါက်ကခုပြန်လုပ်ငါပြန်ကြားတယ်ဒါမကောင်းဘူးလေဒါမလုပ်သေးဘူးပြောပြီနော်ပြန်လာတယ်ဆူတောင်းပေးတယ်အဲ့ဒါမှမရဘူးထပ်ဆိုးလာပြီဆိုရင်ကျန်းစာဘာပြောလဲသူ့အသင်းတော်ကနေကြော်ညာပြီးတော့နားလိုက်အသင်းတော်ကနေနားလိုက်နော်ဘာလဲအဲ့လိုနားလိုက်မှတန်ရှင်တော်ဝိညာဉ်တော်ကသူ့အထက်မှာနောင်တရအောင်ပြန်လုပ်ပေးလိုက်အဲ့ဒါဆို तू ကအသင်းတော်အကြောင်းသိဖို့လိုလားလိုတယ်အဲ့တော့အသင်းတော်ရဲ့စီကံနဲ့ဝိညာဉ်တော်ရဲ့စီကံတူလားဝိညာဉ်တော်စီကံနဲ့ကျေးဇူးတော်ရဲ့စီကံတူလားစီကံလို့ပြောရင်ဒီလိုတရားတူလားဝိညာဉ်တော်ရဲ့တရားနဲ့အသင်းတော်ရဲ့တရားနဲ့ကျေးဇူးတော်ရဲ့တရားကျမ်းစာမှာ3စလုံးပါတယ်အဲ့3ခုကမတူအသင်းတော်ကြထုတ်တာရှိတယ်
ကျေးဇူးတော်ဘာမလို့အကုန်လက်ခံတာဝိညာဉ်တော်ကြတော့ဝမ်းနေတာရှိတယ်တစိတ်ခတ်ထားတာရှိတယ်ဟုတ်လားအော်တပစိတ်တံပူခတ်တယ်ဆိုတာလည်းရှိပြန်ရောအော်တပစိတ်တံပူခတ်တယ်ဆိုတာကြတော့မဖော်ပြတော့တာမပြောတော့တာဝိညာဉ်တော်ရှိတယ်မဖော်ပြတော့နည်းနဲ့လှုပ်ချင်တာလှုပ်ဘုရားခင်ဖော်ပြပါပြောလဲမဖော်ပြတော့တာအဲ့ဒါဘာဖြစ်တယ်လဲအော်တပစိတ်တံပူခတ်လိုက်တယ်လို့ခေါ်တယ်အဲ့ဒါဆိုရင်နားလျက်မှာဒီကာလဘယ်နှမျိုးခေါ်လဲ၃မျိုးမှာတွန်တင်နည်းလဲဘယ်နှနည်းရှိလဲ၃နည်းတော့တစ်ခုချင်းသိဖို့လိုတယ်နော်မဟုတ်ရင်တစ်ဖက်ဆောင်သွားရင်အဲ့ဒါအစင်မပြေဘူးကြောင့်အသင်းတော်တော်များများကတစ်ဖက်ပါတယ်တစ်ဖက်ကျေးဇူးတော်အကြောင်းပဲပြောတော့ तू ကကြီးထွားဖို့သူ့တွန်တင်လို့မရတော့ကျန်းစာနဲ့ဒီလိုရှိတယ်ပြုတ်ပြလို့မရဘူး तू အကုန်လက်ကအဲ့တော်ထဲမှာရှိတဲ့လူတယောက်မှဝိညာဉ်ရမကြီးထွားဘူးကျေးဇူးတော်ကြီးပဲကျေးဇူးတောက်လဲကျေးဇူးတော်မတောက်လဲကျေးဇူးတော်ဒီတယောက်နဲ့ယူကျေးဇူးတော်နောက်တယောက်ပြန်ပြောင်းကျေးဇူးတော်ဒီဖယားเจ้าမှာပဲလက်ထပ်တာရှေ့တယောက်တော့လည်းဒီကြောင်းဒီရှေ့တယောက်နဲ့ကွဲနောက်တယောက်ယူလဲဒီကြောင်းပဲဒီမှာသင်ဦးစရာလဲဒါပဲပြောတာအိုဒီဖြစ်စေနာဒီဖြစ်စေမကွဲရပြောပြီးပြီနောက်တယောက်ခေါ်လာလဲဒီဟာပဲပြန်ရွတ်တာပဲကြည်ဒါဆိုရင်တို့ဖယားရှိခိုးကကစားနေတာပေါ့ကြည်လေတကယ်ကျမ်းစာအဲ့လိုလုံးလို့မရဘူးလေကွာဘာဖြစ်လို့လဲဖယားကိုလာလိန်နေလဲအဲ့ဒါအိုဒီဖြစ်စေနာဒီဖြစ်စေရွတ်ပြီးတော့ဗမာအိုလဲမအောင်နာလဲမနာဘူးကွဲသွားရောနောက်တယောက်ပြန်ရွတ်သူတို့ပဲယူလာရဒီဆရာပဲပြန်တစ်ခါလက်ထပ်ပြန်ပြီးပြန်အဲ့ကပြန်တွဲသွားပြန်ရောလာတဲ့ပြိတ္တကလည်းအမလေးပျော်ပါပဲဓမ္မဥစားဖီးတာပဲအရေးထဲမှာပန်းကျဲတာတစ်ဖွဲရှိသေးတယ်တကယ်ဆိုကြောက်ခဲကျဲပလိုက်ရမမဟုတ်ကကိုစနစ်တကျလုပ်တော့မလားစီးနဲ့ကန်နဲ့ပီယနိုကပါသေးတယ်အရေးတဲ့ဒန်လောက်နေတာအမလေးဆိုတော့ဒါမဟုတ်ဘူးလေဆိုတော့ဒီနေ့တကယ်ကျွန်တော်တို့နားလည်ဖို့လိုတယ်ဝိညာဉ်ရေးရမှာဟုတ်လားဆိုတော့တကယ်တော့ကျွန်တော်တို့ကဝိညာဉ်ရေးရနဲ့သွားသလားဘာသာရေးနဲ့သွားသလားစဉ်းစားနော်ဒီမှာကြည့်ဘာသာရေးနဲ့ဝိညာဉ်ရေးရဘာကွာလဲဆိုလွယ်လေးမှတ်ဝိညာဉ်ရေးရဆိုတော့တကယ်ဝိညာဉ်တော်ကသူ့ကိုဖွင့်ပြတဲ့အတိုင်းသူသွားဘာသာရေးဆိုတာလှုပ်ထုံးလှုပ်နည်းကိုပြောတာလှုပ်ထုံးလှုပ်နည်းနဲ့သွားလှုပ်ထုံးလှုပ်နည်းကဘာလဲအရှိရလူတွေတတ်မှတ်ထားတယ်လှုပ်ထုံးလှုပ်နည်းအဲ့တိုင်းသွားအဲ့ဒါဘာသာရေးပဲကဲဓမ္မမင်္ဂလာဆောင်မယ်ဆိုပါစို့ကောင်းလေးနဲ့ကောင်းမလေးမင်္ဂလာဆောင်မယ်ကျွန်တော်တို့ဘာလုပ်လဲကဲလားကောင်းလေးနေရွတ်ကျွန်တော်ဒီသူ့ကိုအိုဒီဖြစ်စေနာဒီဖြစ်စေဘာဖြစ်စေညာဖြစ်စေပေါ့သိသိတရားသစ္စာရှိတာပေါင်းသင်ပါပြီဟုလူရှိဖျားရှိ၌ဝန်ခံကတိသစ္စာပြုပါ၏ကဲပြီးကောင်းမလေးနေစို့ကျမသည်သူ့ကိုပြီးလဲပြီးတော့သူ့ပြန်မေးကြည့်နေတော့ဗာဂရိပေးထားလဲမေ့သွားပြီသူတို့ပေးတာလားတင်းအောင်ဆရာရုပ်ခိုင်းတာလားသူတို့စိတ်ထဲရလားတင်းအောင်ဆရာစိတ်ထဲရလားတင်းအောင်ဆရာတော့အလွတ်မရဘူးစာရွက်ကြည့်ပြောတာပြောရင်းနဲ့စာရွက်ကကျသွားတော့ပြန်ကောက်ရသေးတယ်ပြန်ကောက်လိုက်တော့ပြန်ကြည့်လိုက်တော့အိုးဟိုဘက်ဒီဘက်လန်နာမှားသွားလို့တင်းငိုင်းကုန်းအတုပတ်ချတဲ့အဘက်ရောက်သွားအဲ့ဒါဝိညာဉ်ရေးလားဘာသာရေးလားဘာသာရေးလေဝိညာဉ်ရေးလားအရန်ရှင်းတယ်နင်တို့ယူမလားယူမယ်နင်ရောယူမလားယူမယ်ဟုတ်ပြီနော်အားလုံးသဘောတူလားတူတယ်ဟုတ်ပြီနော်တူတယ်နော်မင်းတို့โอเคနင်တို့ဘာဂရိပေးမလို့ပြောအားလုံးနားထောင်နော်အမှမကျေနပ်ရင်ပြန်ပြောစောင်းပြီးမှကန့်လန့်လာမလုံးနဲ့ကနင်ဂရိပေးသူ့ကိုဘာပေးမလဲဘာဂရိပေးရမလဲသူစဉ်းစားတော့ဟော तू ပေးလေ तू ပေါင်းမှာတင်းအောင်ဆရာမပေးနဲ့တင်းအောင်ဆရာပေါင်းမှာမဟုတ်ဘူး तू ပေါင်းမှာ तू ပေးလေ तू စိတ်တွေက तू ပြောဒါဆို तू မှတ်မိလိမ့်မယ်မသေးမချင်း तू မှတ်မိလိမ့်မှာ तू ပေးတဲ့ဂရိလေအဲ့တော့ तू မှတ်မိ तू ပြောကျွန်တော်စင်မှာဆိုကျွန်တော်မတိုင်ပေးဘူးဘယ်သူမှမတိုင်ဘူးထွက်လာရောင်တောင်းနဲ့ကဲမင်းဘာဂရိပေးမလားမပြောလေဘာပေးရမလဲငါဘယ်နေပေးငါယူမှာမဟုတ်တာနေယူမှာဆရာရဲ့ကျွန်တော်အတွေ့အကြုံမရှိလို့အတွေ့အကြုံရှိလည်းမရဘူးလေနေအတွေ့အကြုံလိုချင်သေးတာလားဘယ်ရမလဲမရကွာကိုပေးအရှိရောက်မဟောချွေးရပြန်အဒီမှာဂရိပေးဖို့စဉ်းစားတော့ကောင်မလေးကလည်းသူ့အတွက်သူပြန်စဉ်းစားတေးကြိုက်တာပေးပြီးသူကဂရိပေးလိုက်ပြီဘာဖြစ်ပေါင်းမယ်ကွာတေးကြလားအလုံးကြားလားမိုက်ပေးတာကြားတယ်ဟုတ်ပြီသဘောတူလားမတူရင်ပြောအခုတခါတည်းပြောတူတယ်တူပြောကဲကောင်မလေးနေဂရိပေး
နေသူဘာဂရိပေးမလဲသူပေးဖို့ဂရိအဲ့ဒါအောက်ကလက်ခံလာကောင်းလေးတွေဘက်ကလက်ခံပြီးရောငါတော့မမင်းနဲ့လက်ခံလက်မခံငါတော့ဘာမှမဆိုင်ဘူးဒါပေမဲ့နေတို့နှစ်ယောက်โอเคတယ်ပြိဿလက်ခံတယ်ကျန်းစာကြောရိုးအရာနေတို့ဟာမှန်တယ်ဆိုရင်တော့โอเคရပြီဒါဆိုတော့ငါလက်ထပ်ပေးလိုက်ဒါပဲကျန်းစာကြောရိုးအရာမင်းတို့ဂရိပေးတာချော်နေရင်တော့ငါမလုပ်ပေးဘူးအဲ့ဒါစပီသူတို့ပေးတဲ့ဂရိဆိုမှတ်မိလားသူတို့ပေးတာလေသူတို့စိတ်ထဲဟာလေအခုကဘယ်စိတ်ထဲရှိမလဲဟောရွတ်ပေးတာလိုက်ရွတ်တာဆိုအဲ့ဒါဘာသာရေးလေတဘောပေါက်လားဆိုကျွန်တော်တို့ခရစ်ယာန်တွေကတကယ်တမ်းဆိုရင်ဝိညာဉ်ရနဲ့တကယ်သွားသလားဘာသာရေးဖြစ်နေလားဘာသာရေးပေါ့မှန်လားလည်းမသိမှားလားလည်းမသိသိရောမသိတာဘာသာမလို့အဲ့လိုပဲကြီးလာတာလေစမင်္ဂလာဆောင်ဒီလိုလောက်ရမယ်ဆိုဒီလိုလောက်တာပေါ့အတုပဲချလိုက်ဒီလိုလောက်ရမယ်ဆိုဒီလိုလောက်တာပေါ့ဟုတ်လားခေါင်းတော်မှာဘယ်ဘက်ကိုထားဆိုရှိသေးပြန်အောင်တင်ငိုင်းကုန်းမှာခေါင်းနဲ့ခြေထောက်မှားသွားတဲ့ခါပြန်မှားသေးတယ်ဆိုတော့ဘယ်ဘက်ကိုထားရင်မှန်တာလဲအဲ့ဒါလည်းသိလားတဘောကတကယ်ရှိလားကျမ်းစာမှာဒါဘယ်ကနေလာတဲ့စနစ်လဲဒါတွေပေါ့ဟုတ်လားဆိုတော့ကျွန်တော်တို့တကယ်ပဲဒီဥစ္စာတွေကိုလေ့လာဖို့လိုတယ်သိဖို့လိုတယ်ဒါပေမဲ့အရေးကြီးတာကဝိညာဉ်ရေးရနဲ့သွားဖို့တော့အရေးကြီးတယ်ကဲကောင်းပြီကဲအခုဒီမှာခေတ်ကာလ၃မျိုးခေါ်တယ်ပြီးပြီဆိုမှဘာလာမလဲချီဆောင်ခြင်းကဲအဲ့ဒီမှာကြည့်မယ်နော်ဒီကဘာဦးကနေပြီးတော့မှဒီချီဆောင်ခြင်းကာလဒီဘက်ကာလအထိဒီမှာယုံကြည်သူတွေရဲ့အကျင့်ဒီမှာသေသွားတဲ့လူဒီမှာပြောမယ်ဒါကယုံကြည်သူဆိုပါတော့ဒါယုံကြည်သူခရစ်တော်ရှိတယ်သူလည်းသေတယ်သူကခရစ်တော်မရှိဘူးသူလည်းခရစ်တော်မရှိဘူးဆိုပါတော့ဒါခရစ်တော်ရှိတဲ့လူသေတယ်ခရစ်တော်ရှိတယ်သူကဒါဆိုချီဆောင်ခြင်းကြရင်တကြကြည့်လိုက်နော်ချီဆောင်ခြင်းကြရင်ခရစ်တော်ကိုယုံပြီးရှင်နေတဲ့သူ born again ယုံကြည်သူ born again ခရစ်တော်ရှိတော်သူရှိတယ်ဓမ္မဟောင်းကမယုံကြည်သူရှိတယ်ဓမ္မဟောင်းကယုံကြည်သူရှိတယ်ဒီကျေးဇူးတော်ကာလမှာလည်းယုံကြည်သူရှိတယ်ကျေးဇူးတော်ကာလမယုံကြည်သူလည်းရှိတယ်တည်သွားတဲ့လူတွေလေအဲ့ထဲမှာချီဆောင်ကြည်ကြရင်ဓမ္မဟောင်းကတည်ပြီးယုံတဲ့လူဓမ္မတစ်ကယုံပြီးတည်တဲ့လူသူတို့နှစ်ဖွဲကအရင်တက်မယ်သူတို့အရင်တက်မယ်နော်ပြီးမှအသက်ရှင်တဲ့ယုံကြည်သူကသူတို့နောက်ကနေလိုက်တက်ဝိညာဏကိုနဲ့တက်ဝိညာဏကိုမပုတ်မတိုးတဲ့ခန္ဓာနဲ့တက်သေပြီးမှယုံကြည်သူကဒီခန္ဓာကထမြောက်ပြီးတက်မှာဒီခန္ဓာနော်ဒီကိုခန္ဓာကထမြောက်ပြီးတော့တက်မှာအဲ့ဒါတင်ញိုင်းကုန်းမှာရှိလဲထမယ်ပင်လေထဲမှာရှိလဲထမယ်ပြာဖြစ်သွားလဲထမယ်အားလုံးပြန်စုမှာအဲ့ချိန်ကြရင်ပင်လေကပြန်အပ်မယ်လူသေးကိုတောင်ကလည်းလူသေးကိုပြန်အပ်မယ်တင်ញိုင်းကုန်းကလည်းပြန်အပ်မယ်ဆိုတော့ဒီကိုခန္ဓာနဲ့ပဲပြန်ထမယ်ဒါမဲ့ဒါကဝိညာဏခန္ဓာပြောင်းမယ်ပြောင်းပြီးတော့ထပြီးမှပါရဒိတုကဝိညာဉ်နဲ့ပေါင်းပြီးမှတက်မယ်သူတို့ရဲ့ဝိညာဉ်ကမြေကြီးမှာမရှိဘူးသူတို့ရဲ့ဝိညာဉ်ကပါရဒိတုဘုံမှာရှိဓမ္မဟောင်းတုံးကခရစ်တော်ကားတိုင်းကနေမထမြောက်ခင်ပါရဒိတုကမြေကြီးအောက်မှာအဲ့ဒါမှတ်ထားမယ်နော်မရဏရှိတယ်ပါရဒိတုရှိတယ်ဒီနှစ်ခုကြားမှာအင်မတန်နဲ့တဲ့ကြောက်ရှိတယ်အဲ့ဒါလူကာ16မှာပါတယ်လူကာ16အပိုင်းငယ်16ကနေကျွန်တော်တစ်ချက်ကြည့်မယ်25ထိဖြစ်မယ်သူဘယ်အချိန်မှာဘယ်နေရာပြောင်းနေဆိုတာနည်းနည်းသိဖို့လို့လူကာ16ကနေ16ကနေမဟုတ်19ကနေ2819ကနေ28ဒီအကြောင်းပြောပြမယ်တထေးကြီးနဲ့လာဇရုအကြောင်းကိုတခင်ယေရှုဝင်ငှတယ်
အဲ့တော့တထေးကတော့မရဏရောက်သွားတယ်လာဇရုဆိုတဲ့တရောင်းစားကပါရဒိတုဘုံရောက်ဟုတ်တယ်နော်လုကာ16မှာအဲ့တော့တထေးကမရဏကနေလှမ်းပြီးမှပါရဒိတုမှာရှိတဲ့လာဇရုအာဗြဟံရင်ငွေကိုလှမ်းတွေ့ရောလှမ်းတွေ့တဲ့အခါကျတော့ तू ကဒီကနေလှမ်းပြောတယ်အဘအာဗြဟံရင်ငွေထဲမှာရှိတဲ့တရောင်းစားလာဇရုကိုလက်ပြားမှာယေဆွတ်ပြီးကျွန်တော်ရှာလေးအေးအောင်လမ်းချပေးပါအာဗြဟံကိုလမ်းတောင်းဆိုတာတထေးရဒါဆိုရင်မရဏကနေပရဒိတုမှာရှိတဲ့တထေးကိုလမ်းစကားပြောလို့ကြားလားကြားတယ်ရှင်းနေအောင်ကြားတယ် Wi-Fi ကောင်းတယ်ဒီခေတ်စကားနဲ့ပြောရင်လုံးဝမထင်ဘူးရှင်းနေအောင်ကြားတယ်ကျွန်တော်မီးရှန်ထဲမှာရောက်နေတယ်ဒီလိုပြောတာလေဒီဘက်ကအာဗြဟံကပြန်ပြောတယ်တထေးကြီးလာဇရုကိုလွတ်လို့မရဘာလို့လဲဆိုတော့သင်နဲ့ငါတို့ကြားမှာအင်မတန်နဲ့တဲ့ရောက်ရှိသင်နဲ့ကျွန်ုပ်ဆက်ကြားမှာအဲ့လိုရေးတယ်နော်အင်္ဂလိပ်ကျမ်းစာက between ဆိုတော့ဘေးချင်းရှင်ရက်ဖြစ်တယ်အလယ်မှာရောက်ရှိတယ်အဲ့လိုနားလေကဘေးချင်းရှင်ရက်အလယ်မှာရောက်အင်မတန်နဲ့တဲ့ရောက်ရှိတယ်လာချင်းရင်လာလို့မရဘူးလာချင်းတော့သူလည်းမရလာလို့မရတာတင်တာမကဘူးလာချင်းတဲ့လူလည်းလာလို့မရဘူးကိုလို့မရဘူးဒါဆိုရင်မရဏရောက်တဲ့လူတယောက်ဟာပရဒိတုဘုံကိုရောက်เสียအကြောင်းလုံးဝမရှိတယ်လို့ပရဒိတုရောက်သွားတဲ့လူကလည်းမရဏကိုရောက်เสียအကြောင်းလုံးဝမရှိဘူးကိုညီလို့လည်းမရဘူးကိုညီလို့ကိုမရတော့ဘူးအဲ့ဒီအချိန်ရောက်သွားရင်အခုကိုညီလို့ရတာဒီအချိန်ပဲအဲ့ဒီရောက်တော့လုံးဝတယောက်ကိုညီလို့မရတော့အဲ့ဒါနဲ့တထေးကြီးကလှမ်းပြီးအာဗြဟံကိုပြောတယ်အာဗြဟံရေကျွန်တော်စီကိုတရောင်းစားလာဇရုကိုလွတ်လို့မရရင်လောကကိုလွတ်ပေးဒီလောကမှာကျွန်တော်ညီရှိတယ်ညီ9ယောက်ရှိသူတို့လည်းနောက်တဲ့ရင်ကျွန်တော်ရှိတဲ့နေရာရောက်လာလိမ့်ဒါကြောင့်မလို့ကျွန်တော်ကမီးရှန်ထဲမှာပူနေတယ်သူတို့ရောက်လာရင်မတတ်တာဘူးဒါကြောင့်လာဇရုကိုလောကကိုလွတ်ပြီးကျွန်တော်ညီလေးတွေကိုသွားပြောခိုင်းပါကျွန်တော်ဒီမှာရောက်နေတယ်လာဇရုကလွတ်တယ်သူဘာကြောင့်ဒီမှာရောက်တယ်ဆိုတော့ तू သွားပြောဒါဆိုရင်တော့ကျွန်တော်ညီလေးတွေ तू ပြောတဲ့အတိုင်းရောက်ရင်ညီလေးတွေမရဏမရောက်တော့ဒါနဲ့အာဗြဟံကဘာပြန်ပြောလဲဆိုတော့လာတထေးကြီးတဲ့လောကမှာပရောဖက်တွေရှိတယ်သူတို့ပြောလိုက်ဒါနဲ့ဒီဘက်ကပြန်တစ်ခါပြောတယ်အာဗြဟံလောကမှာရှိတဲ့ပရောဖက်ပြောတာထက်စာရင်သေပြီးသားသူပြန်ရှင်ပြီးလောကမှာသွားပြောရင်ပို့ယုံပဲမဟုတ်ဘူးလားစဉ်းစားတတ်တယ်ဟုတ်လားသူစဉ်းစားတာမှန်လားကျအဲ့ဒါအကုန်ပါတယ်နော်လုကာ16မှာအကုန်ပါတယ်သူကလောကမှာရှိတဲ့လူပြောတာထက်သေပြီးမှပြန်သွားတဲ့လူပြောရင်ပို့ပြီးတော့ယုံမှာပေါ့ဒါနဲ့အာဗြဟံကပြောတယ်မရဘူးတဲ့လောကမှာရှိတဲ့လူပြောရင်လက်ခံရပြီဒါပဲဒီမှာပြောနေတဲ့ပရောဖက်ဆိုတာဟိုဟာမြင်တယ်ဒါမြင်တယ်အဲ့ဒါကိုပြောတာမဟုတ်ဘူးနော်ဒီမှာရှိတဲ့လူကအေယုံဂေလိကောင်းကောင်းဝေငှတဲ့သူကိုပြောတာဖြစ်တယ်ကဲဒီချင်းကောင်းကောင်းပြောတဲ့လူကိုပြောတာဖြစ်တယ်အဲ့ဒါပဲဒါဆိုရင်ဒီမှာကြည့်ယေရှုသေပြီးထမ်းမြောက်တဲ့အခါမှာဒီပရဒိကအပေါ်ပြန်ပြောင်းသွားပြီဓမ္မမရှိတော့မြေကြီးအောက်မှာမဟုတ်တော့အပေါ်ပြောင်းသွားပြီဘယ်ချိန်ကြမှာလဲယေရှုသေခြင်းကထမြောက်တဲ့နောက်မှဒါကအပေါ်ရောက်သွားတယ်ဒါကြောင့်ဓမ္မဟောင်းကိုဖတ်ရင်သေတဲ့လူတွေဟာမြေကြီးတွေကတက်လာတယ်ဆိုတာကြံပိုက်နေရှိသေတဲ့လူမြေကြီးတွေကထက်လာမြေကြီးကအတန်ပြောတယ်အဲ့ဒါဒါဝိဒ်တို့ခေတ်လည်းမြေကြီးတွေရပဲအဲ့ဒါယာကုပ်ကလည်းကြည့်နော်ယောသနဲ့ပတ်သက်ပြီးတော့ပြောတယ်အိုးငါဟိုးမရဏကနေမြေကြီးတွေကနေဒီလိုပြောတယ်ဆိုတော့နားလည်ရမှာကအခုမရဏကိုအဓိပ္ပာယ်တစ်မျိုးပဲကျွန်တော်ပြောတယ်မရဏရဲ့အဓိပ္ပာယ်ဟာ2မျိုးဖြစ်တယ်ကျမ်းစာမှာ
ဒါမဲ့ဒီတစ်မျိုးပဲနားထောင်ထားရင်လုံလောက်ပြီလောလောဆယ်မရဏအဓိပ္ပာယ်2မျိုးနော်မရဏဆိုတာမယုံကြည်သူတွေစုပြီးထားတဲ့နေရာအဲ့ဒါအဓိပ္ပာယ်တစ်ခုနောက်အဓိပ္ပာယ်တစ်ခုတတ်ရှိသေးတယ်အဲ့ဒါကဲကောင်းပြီအဲ့တော့ပရတိတုကအခုကျေးဇူးတော်ကာလကြတော့ပရတိတုကဘယ်ရောက်သွားပြီလဲအပေါ်ရောက်သွားပြီပရတိတုဘုံကခန္ဓာပါလားဝိညာဉ်ပဲလားဒါဝိညာဉ်ပဲခန္ဓာဓမ္မတင်းញိုင်းမှာပဲရှိဟုတ်လားဆိုတော့ဟိုဘက်ကနေချီဆောင်ခြင်းလာရင်ဒီဝိညာဉ်ကအပေါ်ကနေလာမယ်ဒီကခန္ဓာနဲ့ပေါင်းပြီးမှတက်သွားမှာပေါင်းပြီးမှတက်သွားမှာအဲ့ဒါသူကအရင်တက်မယ်ပြီးမှအသက်ရှင်တဲ့ယုံကြည်သူကမျက်စိတမိုက်မှာလိုက်တက်သွားမယ်ဒါဆိုရင်ခရစ်တော်တရားပလင်ရှိမှာစီရင်ခြင်းခံရမယ့်သူဟာဓမ္မဟောင်းခေတ်နဲ့ကျေးဇူးတော်ကာလအဆုံးအထိကဲတင်ခြင်းရတော်သူအလုံးအဲ့ဒါမှတ်ထားရမယ်နော်ဘယ်သူတွေရဲ့အလုပ်ကိုစီရင်မလဲဓမ္မဟောင်းယုံကြည်သူကျေးဇူးတော်ကာလယုံကြည်သူအလုံးရဲ့အလုပ်ကိုဒီမှာစစ်အကောင်လုံးစစ်ဒါဆိုဘာမပါဘူးလဲဓမ္မဟောင်းမှာတည်တဲ့မယုံကြည်သူတွေခန္ဓာပါလားမပါဘူးသူတို့ဝိညာဉ်ရောပါလားသူတို့မပါသေးဘူးဒီကျေးဇူးတော်ကာလမှာတည်သွားတဲ့မယုံကြည်သူတွေရဲ့ခန္ဓာပါလားသူတို့ဝိညာဉ်ရောပါလားသူတို့ဝိညာဉ်လည်းမပါဘူးသူတို့ကဒီစီရင်ခြင်းထဲမှာသူတို့မပါသေးဘူးသူတို့မတက်သေးဘူးစီရင်ခြင်းနံပါတ်3ကသူတို့နဲ့မဆိုင်ဘူးနောက်မှပြန်လာမယ်သူတို့စီရင်ခြင်းဒါဆိုရင်သူတို့ကဒီမှာပဲရှိသေးတယ်ကိုခန္ဓာရောဝိညာဉ်ရောဟုတ်ပြီနော်ပြီးမှအပေါ်ရောက်တော့မှစီရင်လိုက်တဲ့အခါကျတော့အလုတ်ကိုပဲစစ်လိုက်တဲ့အခါမှာတစ်သားမြက်ပင်ကောက်ယူကဘာဖြစ်သွားမလဲလောင်သွားမယ်အခုန projector လေးမှာထိုးထားပြီလားထိုးပြီမလားအခုနထိုးထားပြီနော်ဟုတ်လားโอเคတချို့โอเคမေ ito mihin dia project thanong hong dia swan ဟုတ်တယ်အဲ့ဒါတွေကအဲ့ဒါတတ်အဲ့ဒါရှေးဟောင်း ရှေးယုံကြည်သူ ရှေးယုံကြည်သူတွေထမြောက်ပြီးမလား ဟုတ်တယ်အဲ့ဒါကဒီစီရင်ခြင်းနဲ့မဆိုင်သေးဘူးဒါကနောက်ထပ်ကျေးဇူးတော်ကာလတောက်လျှောက်ရှိသေးတယ်ဆိုတော့ဒီဥစ္စာကနောက်တစ်ပိုင်းဒီဥစ္စာကယေရုရှလင်မြို့ထဲဝင်သွားတယ်လို့ပြောတယ်လေ သူတို့ paradise ကိုမတက်သေးဘူးပေါ့ မတက်သေးဘူးအဲ့ဒါသူတို့ကတော့သူတို့ထတဲ့ခန္ဓာတတ်တစ်မျိုးဒါနဲ့မတူအဲ့ဒါမဿဲ29မှာပါတယ် ဟုတ်တယ် ယေရှု53 မှာ ထမြောက်ပြီးမှယေရုရှလင်မြို့ထဲကိုဝင်သွားတယ်ဒါကဒီစီရင်ခြင်းနဲ့မဆိုင်ဘူး သူတို့က Jerusalem မှာပဲဆုံးတာပေါ့သူတို့ခန္ဓာကိုယ် သူတို့ကဒီဘက်စီရင်ခြင်းကိုသူတို့ကဒီဘက်စီရင်ခြင်းကိုမရောက်သေးသူကဒီမှာပဲရှိသေးတယ်သူတို့ရဲ့ဝိညာဉ်ကဒီကနေလာတာပဲနော်ပါရတိကနေလာတာပဲပါရတိကနေလာတာသူတို့ကဒီခန္ဓာနဲ့ဓမ္မပဲရှိသေးတယ်ဒီကိုမတက်သေးဘူးအဲ့ဒီမဿဲ29ကတတ်တပိုင်းဖြစ်သွားပြီအဲ့ဒါဒီစီရင်9မျိုးထဲမှာမပါဘူးဒါပေမဲ့ခုနပြောတဲ့နောက်ဆုံးဒီနေရာကိုတော့သူတို့ရောက်ကိုရောက်ရမယ်သူတို့လည်းရောက်ရမယ်အခုနဟာအစီရင်မခံရသေးဘူးစီရင်မခံရသေးဘူးအဲ့ဒါသိရဒါတတ်တပိုင်းကဲကောင်းပြီဆက်သွားမယ်နော်ဒီဟာတပိုင်းကဲအခုဒါကိုကြည့်မယ်အခုသူကလူတွေလုတ်တဲ့အလုတ်ကိုမီးနဲ့စစ်ရင်တစ်သားမြက်ပင်ကောက်ရိုးကဘယ်လောက်ရှိလဲ93ပိုင်းရှိလူတယောက်ရဲ့နော်အသက်တာထဲမှာအကျဉ်းမြင်နားလေရမှာကမီးနဲ့စစ်ရင်လောင်သွားမဲ့ဟာ93ပိုင်းရှိကြည့်ရွှေငွေကြောက်ကောင်းက9ပိုင်းပဲရှိရာဂိုင်နှုန်းနဲ့ပြောရင်လည်း93ရာဂိုင်နှုန်းနဲ့9ရာဂိုင်နှုန်းဒါဆိုဒီနေ့ကျွန်တော်တို့လုပ်တဲ့အလုပ်အတော်များကဘာဖြစ်မလဲလောင်မှာပေါ့အတော်များကလောင်မှာပေါ့အဲ့ဒါ93ရာဂိုင်နှုန်းလောက်ဒါမဲ့ तू ကအကြမ်းမြင်ပြောတာဒါဂျူးတွေရဲ့တမိုင်းနဲ့အဲ့ဒီခေတ်တမိုင်းနဲ့သူတို့လေ့လာထားတာအသေးစိတ်အောက်ကစာရီဖြတ်ထားလို့အသေးစိတ်ဆိုတာ तू တမိုင်းရှိဘာလို့ရွှေလို့ခေါ်လဲဘာလို့ငွေလို့ခေါ်လဲဘာလို့ကြောက်ကောင်လို့ခေါ်လဲ
သူတို့ကြာဆိုရင်ကိုတိမှာကဲအခုကျွန်တော်ပြောမယ်ကဘာမှာတို့ဗမာတွေကဖိလစ်ပင်းကိုဘယ်လိုခေါ်လဲမဟုတ်တို့ဘန်စကားလေးမလေးရှားမှာဘယ်လိုခေါ်လဲဖိလစ်ပင်းကိုကြဘယ်လိုခေါ်လဲဗမာရွှေရွှေသူများကိုကြတော့သူများကိုခွေးဖိလစ်ပင်းကိုဘယ်လိုခေါ်လဲဖာမင်းဗမာလို့ငါဖားစီမှာအလုပ်လုပ်ဖိလစ်ပင်းကိုဖားလို့ခေါ်တယ်တချို့ကြတော့ခွေးလို့ခေါ်တယ်ကိုရီးယားဘယ်လိုခေါ်လဲဖေး Kai. ဖိလစ်ပင်းကိုဗမာကြတော့ရွှေဒါသူတို့ရဲ့စကားနော်ဒါနိုင်ငံခြားရောက်တဲ့လူတွေရဲ့စကားဂျူးတွေရဲ့တမိုင်းမှာလည်းရွှေငွေကြောက်ကောင်းဆိုတဲ့အဓိပ္ပာယ်သူတို့စကားတစ်သားမြက်ပင်ကောက်ယူဆိုသူတို့ရဲ့စကားမတူစကားတွေကအဓိပ္ပာယ်တွေမတူဒါကြောင့်ကျွန်တော်တို့ကအဲ့ဒီဥစ္စာလေးတွေသိရကဲအဲ့တော့ကြည့်တစ်သားမြက်ပင်ကောက်ယူက93%ကဲဘာတွေကတစ်သားမြက်ပင်ကောက်ယူဖြစ်မလဲအလွယ်တကူပဲမှတ်လွယ်အောင်မှတ်ပေါ့နော်ဟိုမှာကြည့်နံပါတ်9 pride of denomination နံပါတ်9ပေါ့ denomination လို့လားယုံကြည်သူမှာ denomination လို့လားမလို့လား denomination ကတော့လို့ပါတယ်ဥမာနာမည်မပေးဘဲနဲ့ငါဘာနာမည်မှမဆွဲဘူးဆိုသူ့ဘယ်လိုနာမည်မပေးသူ့ဘယ်လိုခေါ်ခပ်ပြီလေနာမည်တော့လိုတာပေါ့ဟုတ်လားနာမည်မရှိဘယ်လိုနာမည်အခုနေ့တယောက်တည်းပဲကိုယ့်ကိုယ်ပဲမှတ်ပါဒါပေမဲ့ကိုယ့်အမသားမှတ်မိအောင်ပြန်ပေးလားအမသားမပေးဘူးလားအခုကျွန်တော်ကျမ်းစာမှတ်တယ်အမသားပေးလားအနီရဲ့အပြာရဲ့ပြန်ခွဲတယ်လေဘာလို့ခွဲလဲမကိုယ့်ကိုပြန်ရှာရင်လွယ်အောင်လေဟုတ်လားမှတ်တော့မှတ်အဲ့တော့ pride of denomination ကဒီနေ့လူတွေဟာ denomination ရှိတာမှမဟုတ်တယ်အဲ့ဒီပုံမှာမာနသိကြီးငါတို့ denomination ကဗမာပြည်မှာဘယ်နှစ်ရှိတက်တမ်းဘယ်လောက်ကြာမာနကြီးလိုက်တာငါတို့ကလေအသင်းသားဘယ်လောက်ရှိငါတို့ကကျမ်းစာကြောင်ဘယ်လောက်ရှိငါတို့စီမှာကျမ်းစာကြောင်စင်းသွားတဲ့ဒေါက်တာဘယ်နှယောက်ရှိစေဘလို့ဘယ်လောက်ဝင်ဟုတ် denomination ရှိတာမှားလားမမှားဘူးဒါပေမဲ့အဲ့ဒီပေါ်မှာမာနကြီးတာတော့အဲ့ဒါမှားသွားပြီ pride of denomination အဲ့ဒါကတစ်သားမြက်ပင်ကောက်ရိုးထဲမှာပါတယ်တစ်သားမြက်ပေါ့ denomination ကမမှားဘူးနော်ဒါပေမဲ့ denomination အပေါ်မှာဘာဝင်လာလဲ Pride. pride ဝင်လာမာနဝင်လာငါတို့ဘုရားကျောင်းကတရားဟောလိုက်ဘလို့ဟုတ်လေတို့ခွန်ရတယ်တို့ဘုရားကျောင်းခွန်ရတယ်ဒါပေမဲ့အဲ့ပေါ်မှာမာနတော့မကြည့်နဲ့လေမာနမကြည့်နဲ့နင်တို့စီမှာဆူတောင်းတာခေါင်းကိုက်တော့မပြောက်ငါတို့ဘုရားကျောင်းလာတောင်းကြည့်ဝင်တာနဲ့ပျောက်သွားတာခေါင်းကိုက်ဆူတောင်းမပြောက်မုံမန်းနဲ့နင့်ဘုရားကျောင်းဆူတောင်းခေါင်းကိုက်ပျောက်မန်းနဲ့ဒါပေမဲ့အဲ့ပေါ်မှာဘာမပြောက်လဲမာနမကြည့်နဲ့ငါတို့ဘုရားကျောင်းမှာတော့အလူငွေစတဲ့တာ2 လမကြောက်ငါအချင်းတွေဒီလိုပြောင်းသွားတယ်နေတော့စီမှာငါ2 နှစ်ထိပြီးတဲ့တာဘာမှမဖြစ်တော့မပြနေပြောတာငါအပြစ်မပြောဒါပေမဲ့အဲ့ဒီပုံမှာဘာမဖြစ်နဲ့လဲမာနမကြည့်နဲ့အဲ့တော့မာနပါလာရင်အဲ့ဒါဘာလဲသစ္စာမြက်ပင်ကောက်ရိုးအဲ့ဒါဖြစ်တော့ကြည့်နော်နံပါတ်10 pride of talents ဂီတာတီးတတ်တာပါလေ talent ကီးဘုတ်တီးတတ်တာတချို့က talent မဟုတ် तू ကဘလို့တီးကိုကောင်းတယ် तू များလဲတင်တယ် तू လဲတင်တယ်မဟုတ် तू ကမြန်မမြန် तू တီးရမ်းမြန်အချမ်းကောင်းတာသူတို့နှစ်ယောက်တူတူကြောင်းစင်းတာပဲတူတူတင်တာပဲဒါပေမဲ့ဟိုတယောက်အရန်ကြိုးစားတယ်ဒါပေမဲ့ तू ကမကြိုးစားမနဲ့ကောင်းနေတာအဲ့ဒါဆို तू ကဘာကောင်းသွားပြီလဲ talent तू talent ကကောင်းအဲ့ဒါဆိုတော့သူရထဲတယ်တချို့တချင်းဆိုတာလေစကားပြောတာတချင်းဆိုသူလိုပဲအရန်တော့အရန်ကောင်းတာ
ဒါသူ့ရဲ့ talent ဆိုမှန်ပါတယ်ခင်ဗျာ talent ကောင်းတယ်ခင်ဗျာတချင်းဆိုတတ်တယ်ခင်ဗျာတရားဟောတတ်တယ်ခင်ဗျာသင်တန်းပေးတတ်တယ်ခင်ဗျာတန်ကြစားသင်လိုက်ရင်သူများနဲ့မလို့ရှင်းကြခဲ့တယ်ရှင်းတာသူများသိချတဲ့မရှင်းလေရှုပ်လေနင်ကဒီလိုပဲပြောတာရှင်းမိကြခဲ့တယ်နင်ရမ်းရှင်းပြတတ်တယ်နင်ရမ်းဥပမာပေးလိုက်ရမ်းတော်တာနင်ကဆိုတော့အဲ့ဒါပါလေ talent ဒါပေမဲ့အဲ့ဒီ talent ပေါ်မှာဘာမဖြစ်ရဘူးလဲမာနမကြီးနဲ့မာနမထားရအောင်ကိုယ့်ဘုရားခင်ပေးထားတဲ့အစွမ်းစသည်ကြောင့်ဟလားဘုရားခင်ယေရှုပြုလို့ကိုကအောင်မြင်နေတာစကားပဲပြောမလားဝေပဲဝေငှမလားတင်တန်းပဲပေးမလားပြောချင်တာကတခြင်းပဲဆိုမလားတီးပဲတီးရမလားအားလုံးကလေဘုရားခင်ပေးတဲ့ talent တချို့လူတွေလေဧည့်သည်ကြိုအယမ်းကြိုတတ်တယ်ကိုလူကလေဖျားเจ้าတွေမှာတရားမနာသေးဘူးအဲ့ဂျိုနဲ့ကိုခွာရသွားတာတကယ်တော့ तू ပြန်လို့တော့ရပြီ तू အခါရပြီတရားနာစီအောင်မလို့တာအဲ့ဂျိုနဲ့ကိုတော်တော်ခွာရတာ तू ဂျိုကိုဂျိုတက်တာအဲ့ဂျိုကတချို့အဲ့ဂျိုတာဝန်ပေးထားတာ तू ဂျိုမှ तू များအပေါက်ကနေပြန်ကျင်တာဂျိုမှမဂျိုတက်တာဂျိုတက်ဘူးလူတယောက်လားဟိုင်းနေကောင်းလားအော်သမီးမပါဘူးလားမဘူးဟာပြိုကြီးဘယ်သမီးသွားမေးတာလဲနေရကျိုလည်းမကျိုတတ်ဘူးကောင်းလည်းနားလည်းမလဲဘူးသူများကိုသွားပြီးတော့အိမ်တောင်ရှိတဲ့ထင်းနေပြန်ရောပြောချင်တာကတချို့တွေကထဲလက်နေတော့တော်တာတော်တယ်နော်အဲ့ကျိုတာတော်တယ်တိုက်တွန်းနိုးဆိုတာတင်းဥစ္စာတိုက်တွန်းဘရောလူမပြည့်ဘူးမရအောင်မတယောက်ရှိတယ်အဲ့တယောက်လေမိုက်ကင်ဘာပြောလိုက်လဲမသိဘူးတော့သူစေတနာတွေလူတွေကထွက်လာဟာတခါတည်းအကုန်ဝိုင်းပြီးလူထဲတာဟာတဝက်လောက်မှပြေးသွားပြီအဆုံးတိတောင်သွားစရာမလိုတော့အဲ့ဒါပါလေကျမ်းစာထဲမှာကြည့်တိုက်တွန်းနှိုးဆော်ဖို့ဘုရားသခင်ခံထားတော်သူဓမ္မရာဆိုဒုတိယဆိုမပိုင်နော်တိုက်တွန်းနှိုးဆော်ဖို့လေဝိသားအချို့ကိုခံထားပါလူတိုင်းကိုမခံရဘူးတိုက်တွန်းနှိုးဆော်တတ်တဲ့စုကျေစုတတ်ရှိတယ်ဒါအဲ့လိုလူတွေတိုက်တွန်းနှိုးဆော်လိုက်ရင်တော့ခဏလေးပဲမတိုက်တွန်းတဲ့လူထတိုက်တွန်းရင်လေမတိုက်တွန်းခင်တော့မှသမားဒေါ်လာ100ထုတ်ထားတာသူတိုက်တွန်းကမှ100ပြန်ထည့်5ချက်ပဲထည့်တော့မတိုက်တွန်းတတ်ဘူးလေဆိုတော့နားလေရမှာတိုက်တွန်းနှိုးဆိုတာကိုစုကျေးစုရှိလားရှိတယ်ဆိုတာရောရှိတယ်တီးတာရောရှိတယ်နော်အကုန်သူ့နဲ့သူအဲ့ဒါထဲလဲနော်ဆိုတော့ဒီနေ့ကိုဘုရားခင်ပေးတဲ့ talent ပေါ်မှာကိုအောင်မြင်တာပေါ့တိုးတော့အဲ့ဒီပေါ်မှာနေမာနမကြီးနဲ့မာနကြီးလေအောင်မြင်တာတော့အောင်မြင်တယ်မအောင်မြင်မပြောဘူးနော်ရေကြီးပါအောင်မြင်လားအောင်မြင်တယ်အပေါ်ရောက်တော့နင့်အောင်မြင်မှုကိုတွေ့တဲ့အခါကျတော့ဟာအဲ့ဒီအောင်မြင်မှုအပေါ်မှာနင်ကမာနကြီးတာတော့မင်းနဲ့စစ်တော့တစ်သားမျက်ပင်ကောက်ရိုးဖြစ်တော့ဟုတ်လားအဲ့တော့ဒီနေ့အားလုံး63ပိုင်းရှိခေါင်းစဉ်နဲ့ပြောရင်7ခုရှိတစ်သားမြက်ပင်ကောက်ယူอ่ะဆိုတော့အဲ့ဒါတွေကအသေးစိတ်ကြားပိုက်တွေအကုန်ရှိဒီဒိတ်စမှာဒါစုရည်ထားလို့ကြားပိုက်တွေအားလုံးရှိအဲ့တော့နောက်တစ်ခုကနံပါတ်1 false doctrine မှားယွင်းသောဩဝါဒဆိုတာအပြင်ကလာတာကိုပြောတာလားကျမ်းစာတွေကလာတာပြောတာလားကျမ်းစာတွေကပဲလာတာမှားယွင်းသောဩဝါဒဆိုတာအပြင်မဟုတ်နော်ကျမ်းစာမှာပါလို့လားဆိုပါတယ်လေဒီမှာဒါပေမဲ့အဲ့ဒါအခုနဲ့မဆိုင်ဘူးဥပမာဆိုပါစို့သူအပြစ်လုံးနေတိုးတကောင်ယူလာဆရာကျွန်တော်ပေါ်လက်တင်တိုးပေါ်တင်ဆုတောင်းပြင်ဆရာရတပ်ပြီးမိရှုလိုက်ကျွန်တော်ပြန်တော့မယ်ဘာလို့လဲကျမ်းစာထဲမှာအပြစ်ရှိရင်တိုးတကောင်ယူလာမယ်လက်တင်ရမယ်ဆုတောင်းရမယ်ဒီလူရဲ့အပြစ်ကိုစားဒီတိုးလေးရသေးပါမယ်ကျမ်းစာမှာပါလားပါတယ်အဲ့ဒါခုချိန်မှာအဲ့ဒါလောက်ဆရာလို့လားကျမ်းစာမှာမပါဘူးလားဘာတမန်ခုအဲ့ဒါလောက်ဆရာလို့လားဂျူးတွေကအဲ့ဒီဘက်ကိုပြန်သွားနေပြီလေခုပြန်လေးလာကြည့်လေနောက်ပိုင်းမှာဂျူးကအဲ့ဒါပဲလုပ်တော့မှာငါတို့တို့ဒီလိုခရစ်တော်ငါတို့ပြစ်ကိုဆက်သွားပြီးပြီဒါတွေသူတို့မယုံလေသူတို့နားလဲတာခရစ်တော်လာမယ်အခုမလာသေးဘူးဘုတစ်ခေါက်ကလာသွားတဲ့တယောက်ကအဲ့ဒါခရစ်တော်မဟုတ်ဘူးအဲ့ဒါလူယေရှုခရစ်တော်လာအောင်မလာသေးတာသူတို့ကအခုမလာသေးတော့အဲ့လိုယုံတာလေဒါကြောင့်လို့သူတို့ကအဲ့တိုးတွေကိုပူဇော်တဲ့စနစ်ကိုပြန်လုပ်မှလေအကြီးကျယ်လုံးကိုပြင်ဆင်ထားပြီနော်ဣသရေလမှာဟုတ်လားဆိုတော့ဒီကဘာပြတ်မဲ့အချိန်ကပြစ်မှုတွေမှာအဲ့ဒါလည်းပါတယ်သူတို့ကတော့ထင်းတဲ့မီးရှို့မှာရှို့ပြီးဒီတိုးပူဇော်မှာ
ပြီးရေပရိုကြီးတွေလည်းသူ့အမျိုးနဲ့သူအကုန်ခန့်ပြီးပြီအားလုံးလုပ်ပြီးပြီတစ်ပင်တွေလည်းရက်တူတွေမှာအကြီးကြီးပြအောင်သူတို့စိုက်ပြီးတွေရွေးထားပြီးပြီတိုးတွေလည်းရက်တူတွေမှာအများကြီးပေါအောင်သူတို့လှုပ်ထားပြီးပြီအေးတကဘာလုံးကဗာလေတိရစ္ဆာန်ညှင်းဆဲတဲ့အမှုနဲ့ဆိုသူတို့ကိုတရားဆွဲမှာဆွဲပြီးတော့ချတော့မှာအေးအဲ့ကြမှာဒီဒါခေတ်ကာလအဆုံးမှာဖြစ်မဲ့ဟာကိုပြောချင်တာနောက်ဆုံးမှာဖြစ်မဲ့ဟာပေါ့နော်ဆိုတော့ဒီနေ့ဗာနားလဲစေခြင်းလဲဆိုကျမ်းစာနဲ့တော့ကြိုက်တယ်တော့တော့အခုအချိန်နေနဲ့မကြိုက်ဘူးတော့ကောလားဒါကြောင့်ဒါတွေကို false doctrine လို့ခေါ်တယ်မှားယွင်းတဲ့ဩဝါဒဆိုအဲ့ဒါပဲဆိုတော့ဒီကျမ်းစာတွေကပဲလာတာအဲ့တော့ကျွန်တော်တို့ကဘယ်အချိန်မှာဘာဘယ်ကျမ်းပိုက်ကဘယ်အချိန်နဲ့ဆိုင်နေဘယ်အချိန်နဲ့မဆိုင်ဘူးဆိုတာကိုကျွန်တော်ဘာလုပ်ရမလဲသိရမှာပေါ့သိရမှာပေါ့နော်အဲ့ကြောင့်ကျွန်တော်နောက်အခွင့်အချိန်ရှိတောင်းမှန်မရဘာမတောင်းမှန်မရဘာကျမ်းစာမှာနှစ်ခုစလုံးရှိဒါကြောင့်တောင်းမှန်စရာမလိုဘူးဆိုတဲ့အဖွဲကအကုန်မှားသွားတာမဟုတ်ဘူးနော်သူတို့မှန်တဲ့အပိုင်းရှိတယ်မှားတဲ့အပိုင်းရှိကျွန်တော်တို့ကတောင်းကိုတောင်းမှန်ရမယ်မှန်တယ်အဲ့ဒါမှန်တဲ့အပိုင်းရှိတယ်မှားတဲ့အပိုင်းလည်းရှိအဲ့ဒါ line ပေါ်မှာကျွန်တော်ရေးတင်ဖို့တယ်ဖော်ပြအပြစ်ဖော်ပြသူနှစ်ဦးဆိုတဲ့ကောင်းစင်နဲ့နော်ဆိုတော့ကျွန်တော်တို့ကဒီကျမ်းစကားဟာဘယ်အချိန်ကိုပြောတာလဲဆိုတော့ကျွန်တော်ခွဲခြားတတ်ဖို့လိုတယ်ကဲကောင်းပြီကြည့်မောရှေကဖယားမောရှေကိုပြောတယ်ကြေးဝမွေယုံလောက်တာပြောတယ်မလားကြေးဝမွေယုံလောက်လူတွေကဖယားကိုစော်ကားတော့မိမွေကြိုက်တယ်လေတော်လေကကျမ်းမှာကြေးဝမွေယုံလောက်ထောင်တာအဲ့ဒါကိုကြည့်ရင်အသက်ချမ်းသာရဘယ်သူခိုင်းလဲဖယားခိုင်းတယ်ဘာမွေယုံလဲကြေးဝမွေယုံကြေးဆိုတဲ့အဓိပ္ပာယ်ဟာဂျူးတွေရဲ့စကားမှာကြေးဆိုတာစီရင်တဲ့နေရာမှာသုံးတာစီရင်တာအဲ့တော့ကြေးဝမွေရုပ်ဆိုတာကအဲ့ဒီမွေကိုကြေးနဲ့လုပ်တယ်ဆိုတဲ့အဓိပ္ပာယ်ကအဲ့ဒီမွေကိုစီရင်လိုက်ပြီလို့ခေါ်တယ်ဒါကြောင့်ကျွန်တော်တို့တဲတော်မှာအပြင်ကရစ်ပလင်ကိုဘာနဲ့လုပ်ရလဲကြေးဝရစ်ပလင်စီရင်တဲ့နေရာမှာသုံးတာဒီလူရဲ့အပြစ်ကိုစားတိုးကိုပေါ်မှာတင်ပြီးတိုးကိုကြေးဝရစ်ပလင်မှာတင်ပြီးမှတက်ပြီးမိရှိရတယ်အဲ့ဒါကကြေးဝရစ်ပလင်အထဲရောက်သွားတော့ကြေးဝရစ်ပလင်မဟုတ်တော့ရွှေရစ်ပလင်ပြောင်းသွားပြီတဲ့လားဒီဟာကြေးအထဲဟာရွှေမတူဘူးဒါတော့တုံးတဲ့ပစ္စည်းတွေအစားအဓိပ္ပာယ်တစ်မျိုးစီရှိကဲအဲ့တော့ကြည့်ကြေးဝမွေရုပ်လုံးအဲ့ဒါကိုကြေးအသက်ချမ်းသာရဒါဆိုအဲ့ဒါဖျားခိုင်းတာမလားအဲ့တော့လှုပ်လားမှန်လားမှန်တယ်အဲ့ဒီစနစ်ကိုဓမ္မရာဇဝင်ကြိုခေါ်လာတာအဲ့ဒါကြေးဝမွေရုပ်ကိစ္စပြီးသွားပြီလေခရီးထွက်ပြီဆိုဒါမလိုတော့ဘူးလေဒါပေမဲ့ဘယ်အချိန်ထိလှုပ်လာလဲချင်းတော့နှစ်ပေါင်းများစွာလှုပ်ဟေစကိချိန်ထိလှုပ်ဟေစကိချိန်ဒီကြေးဝမွေရုပ်လှုပ်တော့မဲ့ကြေးဝမွေရုပ်ကြီးရှိမှထားပြီးဘုရားရှိခိုးကြဒါနဲ့ဟေစကိခေရောက်လာတဲ့အခါကျတော့အဲ့ကြေးဝမွေရုပ်ကိုလူပြီးတော့ယူပြီးတော့မှအပိုင်းပိုင်းခုတ်ပလိုက်တယ်ဘုရားခင်သူကအပိုင်းပိုင်းခုတ်လာဘာဖြစ်လို့လဲဖယားကိုမကိုးကွယ်ပဲနဲ့ဒီကြေးဝမွေရုပ်ကိုရှေ့မှာထားပြီးဘုရားရှိခိုးကြအရင်တော့အဲ့ကြေးဝမွေရုပ်ကိုကြည့်တာမှန်လားအခုလိုလားဟေစကိချိန်ပြီးလှုပ်တော့အဲ့ခက်မှာတခါတည်းခုတ်ပလိုက်တာကြေးဝမွေရုပ်ဒါဆိုရင်အဲ့ကြေးဝမွေရုပ်ဇလံပြီးသွားပြီလေအဆက်ဆက်ယူလာတယ်ဆိုတော့အဲ့ဒါမှန်တဲ့ဩဝါဒလားမှားတဲ့ဩဝါဒလားမှားတဲ့ဩဝါဒအဲ့ဒီမှားတဲ့ဩဝါဒကမောရှိခေတုံးကမှားလားမှန်လားမှန်လားတစ်ချိန်လုံးကမှန်တယ်ဒါပေမဲ့ဘယ်နှခုနှစ်နောက်ပိုင်းမှာမသုံးရတော့ဆက်သုံးရင်အဲ့ဒါကိုဘာခေါ်လဲအမားလို့ခေါ်တယ်တိုးတက်ပြီးရစ်ပူဆိုတာကျမ်းစာမှာပါလားမှန်လားမှန်တယ်ဒါပေမဲ့ယေရှုပေါ်ပြီးတဲ့နောက်ပိုင်းမှာဆက်ယူလာရင်အဲ့ဒါမှားသွားရင်ဘာလို့လဲဆိုတော့အဲ့ဒီယေရှုကတိုးတွေရဲ့နေရာမှာအစားဝင်သွားပြီဟုတ်လားဒါကြောင့်မလို့ယူမလာရအောင်ဆိုအမှားဆိုတာဘယ်ကနေပဲထွက်လာလဲကျမ်းစာကပဲထွက်လာတယ်ဘာလို့အမှားလို့ပြောလဲဆိုမှန်ကန်စွာအဓိပ္ပာယ်မဖွင့်တတ်လို့ပေါ့ဒါကြောင့်မလို့ဒီနေ့ကျွန်တော်နားလဲစေခြင်းတဲ့အရာကအခုလဲကျွန်တော်တို့ဘုရားရှိခိုးတယ်အေယုံကလေးလှုပ်တယ်ထားပါတော့ဟုတ်လားအမှုတော်မြတ်ထဲမှာပါဝင်တယ်တိုးတော့အမှားဖြစ်နိုင်လားဖြစ်နိုင်တယ်ကျမ်းစာထဲမှာပါလားပါတာမလုတ်တဲ့ဟာကိုကျွန်တော်တို့လုတ်ရင်အဲ့ဒါအမှားပဲကျမ်းစာမှာတော့ပါတယ်တိုးတော့ပါပေမဲ့အဲ့ဒါပြီးသွားတဲ့ဇက်လန်းကိုပြန်ဆက်လို့ရင်အဲ့ဒါကိုဘာခေါ်လဲအမှားပြီးတော့ကျမ်းစာထဲမှာပါတာကအခုအတွက်မဟုတ်နောက်ဘယ်နှစ်အဲ့ကြမှာလုတ်ရမှာအခုကလေးကလုတ်ရင်အဲ့ဒါလည်းပါလဲအဲ့ဒါလည်းအမှားပဲအခုလုတ်ရမှာမဟုတ်နောက်ဘယ်နှစ်ကြမှာလုတ်ရမှာဟုတ်လားဥပမာဆိုနော်ယေမောကဲတင်နဲ့ကဲတင်ချင်းကိုပို့ဆိုလို့တယ်ဒါပေမဲ့အခုချိန်ထိနော်ယေမောလုတ်မယ်ဆိုရင်တော့မှန်လားအဲ့ဒါမှားသွားပေါ့ဟုတ်လားဒါကြောင့်မလို့သူကမှားယွင်းသောဩဝါဒ9မျိုးရှိ
ကျမ်းစာမှာ9ချက်ရှိမှားယွင်းသောဩဝါဒအခြားသောဧဝံဂေလိ18မျိုးရှိဂလာတိ1အခြားသောဧဝံဂေလိကိုဟောရင်ကောင်းကင်တမန်ဟောရင်လည်းကောင်းကင်တမန်ကျင့်ညစ်ခံရမယ်လို့ဂလာတိ1မှာပြောတယ်ဒိတ်ထဲမှာရေးထားတယ်အခြားသောဧဝံဂေလိ18မျိုးရှိအဓိပ္ပာယ်ကဥမာကျေးဇူးတော်အဖြစ်ယေရှုကယ်လို့လွတ်ပြီဒါပေမဲ့နည်းနည်းပါးပါးကျင့်ရမယ်အဲ့လိုပေါင်းလိုက်ရင်ဘာဖြစ်သွားပြီလဲအခြားသောဧဝံဂေလိဖြစ်လာယေရှုတော့လက်ခံတယ်ကယ်တင်ရှင်ဟုတ်တယ်ဒါပေမဲ့ငါတို့အလှလဲထည့်ရမှာပေါ့ဒါမှကယ်တင်ခြင်းရမှာပေါ့ပေါက်လိုက်ရင်အဲ့ဒါဘာလဲမှားသွားရောအလှမထည့်ရဘူးလို့ပြောတာမဟုတ်အကျင့်မကောင်းအောင်လို့ပြောတာမဟုတ်ဘူးဒါပေမဲ့ကယ်တင်ခြင်းဆိုရင်ကယ်တင်ခြင်းပဲတခြားဘာမှလာမရောအောင်ငရဲကလွတ်တဲ့ကယ်တင်ခြင်းကလုံးဝခရစ်တော်အဖြစ်ပဲအခြားမရောအောင်ရောလိုက်ရင်အဲ့ဒါကိုဘာခေါ်လဲအခြားသောဧဝံဂေလိဖြစ်တယ်အဲ့ဒါမျိုးဂလာတိခေတ်ခရဲက18ချက်ရှိ18မျိုးအဲ့တော့ဒီနေ့ကျွန်တော်ပြောချင်တာကမှားယွင်းသောအရာတွေအများကြီးရှိတယ်အများကြီးရှိတယ်ဒါလေးတွေကျွန်တော်တို့ပိုင်းခြားနိုင်ရဟုတ်လားဆိုတော့အဲ့ဒါဒီအားလောကခုနပြောပြီးနမူနာပေါ့နော်ကိုယ့်ကိုဖြည်းဖြည်းပြန်ဖတ်ပေါ့ပြောချင်တာကကိုယ့်ရဲ့ denomination ပေါ်မှာမာနထောင်နေအဲ့ဒါကတော့လုံးဝမှားတော့မာနထောင်တော့ကိုယ့်ဘုရားခင်ပေးထားတဲ့ talent အဲ့ပေါ်မှာကိုကမာနထောင်နေမှားယွင်းတဲ့ဩဝါဒအပေါ်မှာဟုတ်လားမခွဲခြားတက်ပဲအဲ့တိုင်းဆက်သွားတယ်ဒါတွေဆိုဘာဖြစ်သွားပြီလဲမှားသွားရောဟုတ်လားဒါတွေကျွန်တော်တို့သိဖို့လိုလားမလိုလားလိုတယ်အဲ့ဒါဆိုတော့ဒါက93%ရာခိုင်နှုန်းကဲ9%ရာခိုင်နှုန်းသွားမယ်ရွှေငွေကြောက်ကောင်းနဲ့ပတ်သက်ရင်အဓိက2ချက်ပဲရှိ love of God ဖယားကိုချစ်လူကိုချစ်ဖယားကိုချစ်တဲ့အပိုင်းက4%ရာခိုင်နှုန်းဖြစ်တယ်လူကိုချစ်တဲ့အပိုင်းက3%ရာခိုင်နှုန်း3ပိုင်းဖြစ်တယ်ဆိုတော့အဲ့နှစ်ခုနဲ့သွားရင်တော့အဲ့ဒါဘာဖြစ်လာမလဲရွှေငွေကြောက်ကောင်းဖြစ်လာမယ်အဲ့တော့ကဲရွှေငွေကြောက်ကောင်းကိုသူတို့ဂရိတွေရဲ့စကားအရာရွှေကိုဘယ်မှာသုံးလဲငွေကိုဘယ်မှာသုံးလဲကြောက်ကောင်းဆိုတာဘယ်အဓိပ္ပာယ်ကိုသုံးလဲသူတို့အသုံးနှုန်းရဲ့သူတို့အဓိပ္ပာယ်ကိုကျွန်တော်နားလည်ရမယ်လေဟလားအဲ့တော့ရွှေဆိုတဲ့အဓိပ္ပာယ်ဟာဂျူးလူမျိုးတွေကဘယ်မှာသုံးလဲဆိုတော့ဖယားစင်စစ်လို့တတ်မှတ်ရင်ရွှေပေးတယ်ရွှေဥပမာကုပညာရှိဘယ်နှယောက်လဲယေရှုလူစားတိခံတဲ့မကမာကုပညာရှိဘယ်နှယောက်လာလဲဘယ်နှယောက်လဲ3ယောက်ဟုတ်လားမဟုတ်လားလက်ဆောင်ပစ္စည်း3မျိုးကျမ်းစာကမာကုပညာရှိပဲ3ပါးမပြောဒါပေမဲ့ကျွန်တော်တို့ခရစ်ယာန်တွေကငငယ်လေးရဆွဲတော့တာ3ပါးပြဆက်လုပ်တယ်3ယောက်ပဲလုပ်တယ်လုံးဝပို့လို့မရဘူးဟိုကလေးကရမ်းမော်နေပြီပါကျွန်တော်မပါရဘူး3ပါးပဲတကယ်တော့လုံးဝကျမ်းစာမှာ3ပါးဆိုတာမရေးထားဘူးတိုးတော့လက်ဆောင်က3မျိုးအဲ့ကျမ်းစာမှာမပါရင်လည်းလောက်တာကြာလာတော့အဲ့ဒါပါတယ်လို့ဖြစ်သွားတာတကယ်တော့မပါအဲ့တော့မာကုပညာရှိတွေဘာလာပေးလဲရွှေရောဘန်မူရ3မျိုးပေးတယ်အဲ့3မျိုးစလုံးအဓိပ္ပာယ်တစ်ခုစီမရောရရွှေပေးတဲ့အဓိပ္ပာယ်ကဘာလဲအခုမာရိကနေမွေးတဲ့လူအဖြစ်မွေးလာတဲ့ဒီခရစ်တော်ဟာဖယားစင်စစ်ဖြစ်ဖယားဖြစ်ဖယားထဲမှာဘယင်မျိုးဖြစ်တယ်ဘယင်နေပဲအဲ့ဒါသုံးတယ်ဆိုယူဒဘယင်ယေရှုကယူဒဘယင်ဖယားအဲ့ဒါကိုမာကုပညာရှိတွေကသူတို့ယုံတယ်သူတို့သဘောပေါက်တယ်ဒါကြောင့်သူတို့ပေးတဲ့လက်ဆောင်တွေမှာဗာထည့်ပေးလဲရွှေထည့်ပေးတာလက်ဆောင်ကိုကြည့်ရင်ဒီပုဂ္ဂိုလ်ဟာဘလို့လူလဲဆိုတာလက်ဆောင်နဲ့ခွဲရတာမှားမပေးရဘူးလက်ဆောင်မမားရဘူးသူကမင်္ဂလာဆောင်ရင်ပေးတဲ့လက်ဆောင်တစ်မျိုးအတုဘတ်မှာအရာဝမ်းနေနေလို့နှစ်သိမ့်တဲ့အနေနဲ့ပေးတဲ့လက်ဆောင်ကတစ်မျိုးခလေးမွေးဂျူးတွေဟာမွေးနေ့2ကြိမ်လုပ်တယ်ဂျူးလူမျိုးကမွေးနေ့2ကြိမ်လုပ်တယ်ပထမကလေးမွေးရင်ကလေးမွေးနေ့လုပ်တယ်
ကလေးမွေးနေ့ဆိုရင်ကလေးနဲ့ပတ်သက်လက်ဆောင်လာပြီးတယ်နောက်နှစ်ဘလောက်ကြာရင်အဖေလောက်တဲ့လူကကြည့်တယ်ဒီကလေးကြည့်တယ်အသက်တာကြည့်တယ်စိတ်ထားကြည့်တယ်ကြည့်တော့ဒီကလေးကတကယ်ပဲကြီးလာပြီးသူ့အသက်တာရင့်ကျက်သွားပြီငါအဖေအကျွေးငါဆက်ရမယ်ငါအဖေရစရာရှိတာငါတောင်းရမယ်အဖေကိုစားနေရယူလာပြီသူ့ရဲ့စိတ်ထားကငါတို့မောင်နှမအားလုံးကိုငါကြည့်ရှုရမယ်အားလုံးတာဝန်ငါယူရမယ်သူ့စိတ်ထားကအဖေမှာရှိတဲ့စိတ်ထားသူ့ကိုကူးဆက်သွားပြီချင်းတော့ဒါဆိုရင် तू ကအဖေတယောက်ရဲ့တာဝန်ကိုယူလာပြီးယူရမယ်အဲ့ဒီစိတ်သက်ရှိသွားမှသူ့ကိုဘာခေါ်လဲဆိုတားလို့ခေါ်တယ်ကလေးမခေါ်တော့ဘာခေါ်လဲတားလို့ခေါ်ပြီးရင်အားလုံးဖိတ်လိုက်တယ်တားမွေးနေ့ရှိတယ်တားမွေးနေ့လုံးတားမွေးနေ့ဆိုဖိတ်ခရေကမတူဘူးနော်ကလေးမွေးနေ့ဖိတ်တာနဲ့တားမွေးနေ့ဖိတ်တာမတူဘူးတားမွေးနေ့ဖိတ်ရင်လာတဲ့လူတွေကကလေးမွေးနေ့နဲ့မတူဘူးဂုံယူစွာနဲ့လက်ဆောင်နေဂုံပြုတ်တဲ့လက်ဆောင်လာတာဟောအတီးအမောက်နဲ့လာတာဂုံယူတယ်ကွာဒီအိမ်မှာသားရှိပြီတီးတာဆိုတာမှုတ်တာကတာပါလာပြီကလေးမွေးနေ့မှာအဲ့ဒါမပါဘူးအဲ့ဒါဂုံယူစွာနဲ့လာတယ်အိမ်နေရအိမ်နေရောက်မှအဖေကဒီသားကိုမတ်တရက်ခက်ဒါငါသားဆိုပြလိုက်လူတွေအားလုံးကသူ့ကိုဂုံပြုတ်ရတယ်လက်ဆောင်ကလည်းဂုံပြုတ်တဲ့လက်ဆောင်ပေးရတယ်တန်ဖိုးရှိတဲ့လက်ဆောင်ပေးရအဲ့နေ့ကနေစပြီးလာတဲ့လူတွေအားလုံးကဒီအဖိုးကြီးနဲ့ပတ်သက်ပြီးပေးစရာရှိရင်ဒီသားကိုပေးရင်ရပြီဒီအိမ်နဲ့ပတ်သက်တဲ့တာဝန်ပိုက်ဆိုင်မှုအားလုံးသူနဲ့ပဲဆိုင်ဘယ်မွေးနေ့လောက်ပြီးမှဆိုင်လဲသားမွေးနေ့ဒါဆိုသားမွေးနေ့မှာဝတ်တဲ့အင်ဂျီနဲ့ကလေးမွေးနေ့ဝတ်တဲ့အင်ဂျီမတူဂျူးတွေကဝတ်လုံးမတူဘူးသားမွေးနေ့ဝတ်တဲ့အဝတ်နဲ့ကလေးမွေးနေ့အဝတ်မတူအဲ့ဒါအဲ့အဝတ်ကသူ့ကိုဘာလဲဆိုတာကိုဖော်ပြအဲ့ကြောင့်ကျွန်တော်ကျမ်းစာမှာအင်ဂျီဝတ်တဲ့ဟာတွေကအားလုံးအတိတ်ပဲရှိတထေးဘလောက်ဖြစ်ဖြစ်ဂဗလာမဝတ်ရင်သူ့ကိုတထေးမခေါ်ဘူးဂဗလာနဲ့ပိတ်ချောဝတ်ထားမှသူ့ကိုတထေးဖြစ်ဂုံပြူတာသိမိုက်ပြူအဲ့ဒါအဲ့တော့ကြည့်ကလေးနော်တာတူလားတူမွေးနေ့လည်းမတူအဲ့ဒါခွဲခြားတဲ့အဲ့တော့ဂျူးတွေကဒီဘက်ကိုပြန်လာရွှေပေးတယ်ဆိုဘာအဖြစ်အတိမတ်ပြုလဲဘယင်ဖယားအဖြစ်အတိမတ်ပြုမှရွှေပေးတာအဲ့တော့ယေရှုရွှေလာပေးတာအဲ့အတိတ်ပဲအဲ့တော့ကြည့်တရက်သေးလို့ကျွန်တော်ကိုအလုတ်ကိုစစ်လို့ရွှေပေါ်လာတယ်ဆိုတာဘယ်ဟာရွှေဖြစ်မလဲသိလားကျွန်တော်အထဲကနေဖယားကကျွန်တော်အထဲကအလုံးလုံးရင်အဲ့ဒါရွှေလို့ခေါ်တယ်ကျွန်တော်ဟာကျွန်တော်လုံးရင်ရွှေမခေါ်ဘူးခုကျွန်တော်တရားလာဟောတယ်သမင်းစားမယ်ပြီးပြမယ်ဟုတ်လားကျွန်တော်ဟောသလားအထဲကဖယားဟောသလားကျွန်တော်ဟောနေတာလားခရစ်တော်ကကျွန်တော်ပါဇက်နဲ့ပြောနေတာလားကျွန်တော်ပြောရင်ဟိုကြရင်တစ်သားမြက်ပင်ကောက်ရုံအထေကခရစ်တော်ကကျွန်တော်ပါဇက်နဲ့ပြောရင်အဲ့ဒါရွှေလူတွေကကြည့်လူကိုမြင်လားခရစ်တော်ကိုမြင်လားခရစ်တော်ပေါ်လာရင်ခုကလေးခရစ်တော်ကိုမြင်ရင်အဲ့ဒါရွှေပဲအဲ့ဒါကြောင့်ပေါလုပြောတယ်ငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်တော်မူ၏ပြောလားခရစ်တော်ဒီငါ၌ရှင်တော်မူ၏ဆိုတော့ပေါလုလုံနေလားခရစ်တော်လုံနေလားငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏ဖိလိပ္ပိ1:21ငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏ဆိုပေါလုရှင်လားခရစ်တော်ရှင်လားပေါလုလုံလားခရစ်တော်လုံလားခရစ်တော်ကတတ်လုံလားပေါလုထဲကလုံလားအဲ့တော့ပေါလုသွားနေတာကပေါလုသွားတာလားခရစ်တော်သွားတာလားဘသူသွားတာလဲခရစ်တော်ဘသူခြေထောက်နဲ့သွားလဲပေါလုခြေထောက်နဲ့ကျမ်းစာမှာပြောတယ်တင်တို့ရဲ့ကိုယ်ခန္ဓာဟာငါရဲ့အင်္ဂါလို့ပြောတယ်မလားဒါဆိုခရစ်တော်ရဲ့အင်္ဂါကျွန်တော်တို့မဟုတ်လားဟုတ်လားတင်တို့ကိုယ်ခန္ဓာဟာခရစ်တော်ရဲ့ဗာလဲအင်္ဂါတေကောစနစ်မှာဒါဆိုဒါခရစ်တော်ရဲ့အင်္ဂါမလားဒါလည်းခရစ်တော်အင်္ဂါလေဒါဆိုဒီပါဇက်ကခရစ်တော်အင်္ဂါမဟုတ်လားဒီလက်ကလည်းခရစ်တော်အင်္ဂါမဟုတ်လား
ဒါဆိုရင်အခုအလူငွေထည့်မယ်ဆိုရင်ကိုနိုင်လားခရစ်တော်နိုင်ခိုင်းရမလားခရစ်တော်နိုင်ရင်တက်တက်လေးနိုင်မလားတဘောပေါက်လားအေးအဲ့တော့ခရစ်တော်နိုင်တဲ့လောက်ပဲထာဝရမှာနေရမှာပေါ့အခုကနေ့ကနေနိုင်ပြီးထဲတော့အများကြီးနိုင်လဲနေပဲနည်းနည်းနိုင်လဲနေပဲဒါပေမဲ့နေ့ထဲမှာခရစ်တော်ရှင်နေရင်နေနိုင်ကြတဲ့ကခရစ်တော်ရှင်ပြီးနိုင်တဲ့အရာကထာဝရကိုသွားမှာပေါ့ဓမ္မကြည့်လွယ်လေးပဲကျွန်တော်တို့ကအလူငွေထဲတဲ့ခါမှာကိုယ့်ကိုစဉ်းစားတယ်နော်သားသမီးကိုလက်ဆောင်ပေးရင်သားသမီးကိုပတ်စံပေးရင်အလူငွေပေးသလောက်ပေးလားပိုပေးလားအဲ့တော့ကိုယ့်ထဲမှာသားသမီးရှင်နေလားရှင်လားမရှင်လားဆိုကိုပေးတဲ့ထဲကသိပြီးသားပဲဟုတ်လားကိုသားသမီးကိုမကောင်းကြောင်းပြောရင်ကိုကြိုက်လားဘယ်သူရှင်နေလဲကိုသားသမီးရှင်နေတာပေါ့ဈေးသွားတယ်ဘာဟင်းချိန်ကောင်းမလဲငါသမီးကကြက်သားကြိုက်တယ်ငါမကြိုက်ဘူးဒါပေမဲ့ငါကြက်သားဝယ်တယ်ဘယ်သူရှင်လဲကိုသားသမီးရှင်နေတာပေါ့ဟုတ်လားမဟုတ်လားဒါဆိုသင်ထဲမှာခရစ်တော်တကယ်ရှင်ရင်သင်လောက်တာအားလုံးကသင်လားခရစ်တော်လားအဲ့ဒါခရစ်တော်လို့ဖို့သင်စူးစမ်းစရာလိုလားဖြစ်ကိုဖြစ်နေတာလားနိသားသမီးကိုနေချစ်ဖို့နေစူးစမ်းလားငါသမီးကိုငါချစ်ဖို့တော်တော်စူးစမ်းအောင်မယ်ရှိလားမအဲ့ဒါကလောက်တာလားဖြစ်တာလားလောက်တာလားဖြစ်တာလားအဲ့ဒါဖြစ်နေတာ not doing being တာ being ဆိုတာစူးစမ်းတာမဟုတ်ဖြစ်ကိုဖြစ်နေတာဟုတ်လားမဟုတ်လားအဲ့ဒါဖြစ်ချင်းဖြစ်ကိုဖြစ်နေတဲ့အရာအဲ့ဒါတွေကဒါဆိုဒီနေ့ကျွန်တော်ကခရစ်တော်အတွက်လောက်တာလားခရစ်တော်ရဲ့အသက်ရှင်ခြင်းဖြစ်နေတာလားအဲ့ဒါကိုပေါလုပြောတာငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏အဲ့ကျမ်းပိုက်ပြောတာ तू ဘောနိကန်ဖြစ်တဲ့အချိန်နဲ့15နှစ်ကြာတယ်ကျမ်းသမိုင်းမှာ15နှစ်ကြာမှဒီစကားကိုပြောတာ तू သဘောပေါက်သွားတော့ဟာငါပဲလုံနေတာပါလားငါပဲစူးစမ်းနေပါလားအခုမှသဘောပေါက်တယ်ခရစ်တော်ရှင်ဖို့လိုပါလားအဲ့မှာ तू ပြောတာငါစိတ်ညစ်တယ်ဤအသေးကောင်မငါ့ကိုအဘယ်သူကဲလွတ်မင်းဒီယောမ94မှာ तू ပြောတာကြည့်ဒါဆိုသူ့ရဲ့အသက်ရှင်ခြင်းမှာဘယ်သူပေါ်လာလဲခရစ်တော်ပေါ်လာရင်ဟိုရောက်ရင်အဲ့ဒါပါလဲရွှေခရစ်တော်ရဲ့ရှင်ခြင်းပေါ်လာရင်ရွှေလို့ခေါ်တယ်အဲ့တော့ဒီနေ့နေမှုတော်ဆောင်ဘယ်သူပေါ်ဖို့လို့လဲခရစ်တော်ပေါ်ရင်အဲ့ဒါပါလဲအလူငွေထက်ဘယ်သူပေါ်ဖို့လို့လဲခရစ်တော်ပေါ်ရင်ရွှေပဲနေသီးခံဘယ်သူပေါ်ဖို့လို့လဲခရစ်တော်ပေါ်ရင်ရွှေပဲဟာနေရန်သီးခံနိုင်နေနော်နေပဲပေါ်နေတာပဲဒါဆိုရွှေမဟုတ်ဆရာဟောလို့ကျွန်မပြောင်းလဲတာဆရာမဟုတ်ရင်ကျွန်မမပြောင်းလဲဘူးကောလမထောင်နဲ့ဟိုမှာဘာမှမရဘူးနဲ့ဘာလို့လဲရွှေမဟုတ်ဘူးလေသူများနေကိုပဲမြင်တာခရစ်တော်မမြင်ဘူးဟောတဘောပေါက်လားဒါဆိုဒီနေ့ကျွန်တော်တို့ပေါ်ရမှာလားခရစ်တော်ပေါ်ရမှာလားခရစ်တော်ပေါ်ဖို့ယေရှုတက်ပုံချိုက်ပြီးသွားခိုင်းတာမဟုတ်ဘူးကိုယ့်ရဲ့အသက်ရှင်ခြင်းကိုမဟုတ်ဘူးခရစ်တော်ဖြစ်နေမှာလူတွေကကြည်တာနဲ့ခရစ်တော်ကိုမြင်ရဟုတ်လားဒီနေ့လူတွေကကြည်လိုက်တာနဲ့အော်ဒါအေဂျီဒါနှစ်ချင်းဒါမက်သဒစ်ဒါအင်္ဂလိကန်ခရစ်တော်ကမမြင်ဘူးနေဆူတောင်းတာငါကြီးဒီဆူတောင်းနေဒါနှစ်ချင်းဆူတောင်းနေဟိုတည်းဟာဒါအေဂျီဆူတောင်းနေခရစ်တော်ပေါ်လားဂိုင်းပေါ်လားဒါမဟုတ်သေးဘူးဆိုကျွန်တော်တို့ရဲ့အသက်ရှင်ခြင်းကဘယ်သူပေါ်ရမလဲခရစ်တော်ပေါ်ရင်ဗာလဲရွှေဒါဂျူးရဲ့သဘောတရားမှာငွေကြတော့ဗာလဲသိလားကျွန်တော်တို့ရဲ့အသက်ရှင်ခြင်းမှာငွေဆိုတဲ့အဓိပ္ပာယ်သစ္စာရှိခြင်းသစ္စာရှိခြင်းအဲ့ဒါငွေသစ္စာရှိခြင်းကကျွန်တော်အဲ့တော့ဒီနေ့ဈေးသွားဝယ်တယ်ဟိုကပတ်စံအန်းလိုက်တယ်အန်းလိုက်တာယူပြီးဟိုကမိတ်ပြီးနောက်တစ်ခါထပ်အန်းတယ်နှစ်ခါဒါဆိုကွာတိရသားနဲ့ယူလာရင်အဲ့ဒါဗာလဲသစ္စာမဲ့ဟိုကြရင်ငွေလားတစ်သားမြတ်ပင်လားအဲ့ဒါပဲအော်နှစ်ခါရတော့ဂျေဇုတော်ပဲဖျားခင်ကောင်းမြတ်တယ်ဖျားခင်ကောင်းမြတ်တယ်ဆိုအဲ့ဒါဗာလဲတစ်သားမြတ်ပင်ဖြစ်သွားသစ္စာရှိတော့ဟောမသိဘူးအန်းလိုက်တယ်ကျွန်တော်ဒီတစ်ခေါက်စင်ကာပူမှာကျွန်တော်မိတ်ဆွေနဲ့သွားတယ်ဈေးဝယ်တယ်သူ့ကိုဟိုလူကအန်းလိုက်တာနှစ်ခေါက်သူမှားသွားတယ်သူလည်းရှုပ်သွားတယ်အဲ့နဲ့မသိဘူးသူယူလာတယ်ယူလာပြီးစားတော့ဆိုင်မှာစားရင်းနဲ့သူတတိယဘောက်ချပြန်ကြည့်ဟိုလူငါ့ကိုနှစ်ခါအန်းမိပြီတဲ့မှားပြီတဲ့အပြန်သွားမယ်ဆိုအဲ့ဆိုင်ကိုပြန်သွားစင်ကာပူမှာနော်ပြန်သွားရင်မှပြန်ပြောပြဟိုလိုဒီလိုရှိတယ်ခင်ဗျာဘလို့အန်းတာလဲကျွန်တော်ဒါတစ်ခါအန်းတာနှစ်ခါခင်ဗျာအန်းမိတယ်စကားလည်းမတက်ဘူးအမူအရာနဲ့ပြောနောက်ဆုံးကျဟိုလူကပြန်ကြည့်ဟုတ်တယ်တဲ့ယေရှုတင်တယ်တဲ့ဒါဆိုဒီလူတစ္ဆာရှိလားလက်ထဲကိုရပြီးပြီလားဒါမပြန်ပေးလားပြန်ပေးတယ်အဲ့ဒါပါလေငွေ
မတူနော်ရွှေဆိုတာခမရအသက်ရှင်ခြင်းမှာဘယ်သူပေါ်ရမလဲခရစ်တော်ငွေဆိုတာတစ္ဆာရှိခြင်းပေါ်ရမယ်မိမရှိတယ်နော်ရှိတယ်လို့နေလူပြောလို့ဘာလို့မလုပ်အာ तू ကပဲအိမ်တော်ပဲမကြဘူးသလိုလို့ဟလာမွေးထားတာမကြသေးလို့ဘာလို့နဲ့အာမလုံနဲ့တစ္ဆာရှိအိမ်တော်မှာတစ္ဆာရှိဟလာအသင်းတော်ထဲမှာတစ္ဆာရှိဟုတ်လားသူများကျွေးတယ်ပြောသူများကျွေးတယ်လို့ကိုကျွေးတယ်လို့ရောရောင်ပြီးမလုံနဲ့ဟလာတစ္ဆာရှိရမယ်ယုံကြည်သူကကိုယ့်ထဲကဖယားရဲ့တစ္ဆာရှိခြင်းပေါ်လာရင်အဲ့ဒါပါလေငွေအိမ်တော်ကြီးမှာတစ္ဆာရှိတင်းတော်မှာတစ္ဆာရှိသားသမီးပေါ်မှာတစ္ဆာရှိဟုတ်လားစကုနဲ့ပေါင်းတင်တဲ့ညီကိုမောင်နှမတွေပေါ်မှာတစ္ဆာရှိအဲ့တစ္ဆာရှိခြင်းကငွေကြောက်ကောင်းတစ်ပေမှာပါတယ်လူတွေရဲ့ဝိညာဉ်ဟာအသက်ကြောက်မြတ်ဖြစ်တယ်ဘုရားသခင်ကအိမ်တော်ကိုအသက်ကြောက်မြတ်နဲ့ဆောက်ဒါဆိုလို့ရှိရင်အေုံကလေးသွားလှုပ်တယ်လူတယောက်ပြောင်းလဲတယ်အဲ့ဒါပါလေကြောက်အဲ့ဒီအသက်ကြောက်ခေါ်တယ်ဒါဆိုကိုယ့်ရဲ့အသက်တာကိုဘုရားခင်ပေးထားတဲ့ဗန္နာငွေကြီးအားလုံးဟာဘယ်မှာသွားပြီးတော့စိုက်ထုတ်ဖို့လို့လဲမျိုးစေ့စိုက်ဖို့လို့လဲအေုံကလေးထဲမှာသာသနာလုပ်ငန်းထဲမှာအဲ့တော့သွားသူများဝေငှတယ်ကိုလူငွေပေးလိုက်တယ်သူများဟောတယ်လူတယောက်ပြောင်းလဲရင်အဲ့ဒါပါလေအသက်ကြောက်သူ့အတွက်ကြောက်ရမှာပေါ့ကိုယ်တိုင်လဲဝေငှဖို့လို့လားလို့တယ်ခရီးသွားမယ်သွားဝေငှတရားဟောဆရာဖြစ်ဖို့မလိုပါဘူးတရားဟောဆရာမဖြစ်ဖို့မလိုပါဘူးဝေငှမှာတို့အားလုံးရဲ့တာဝန်ပဲသက်သေခံရမှာပဲကိုကဲတင်ညစ်မလို့ရလဲအဲ့ဒါပြောရမှာလေနေကြီးကျယ်တွေးမနေနဲ့ဗျာဒိတ်ကျန်းနေပါလေကဲတင်ကြီးအကြောင်းပြောဖို့ပဲလေမပြောတတ်လဲပြောဘာလွယ်လေးပဲအပြစ်ရှိတဲ့ငရဲသွားမယ်ယေရှုလာခဲ့တယ်ပြီးပြီလက်ခံငရဲကလွတ်တယ်ဒါပြောရမှာပဲဟုတ်လားမဟုတ်လားဒါဆိုအဲ့ဒီလူရဲ့ဝိညာဉ်ခရစ်တော်ကိုရသွားပြီဆိုရင်ဘာရပြီလဲကြောက်အဲ့ဒါတစ်ပေမှာပါတယ်ဟုတ်ပြီနော်တစ်ပေနှစ်လေးမှာကြောက်ရပြီဆိုတော့အဲ့ဒီကျွန်တော်ရဲ့အသက်ရှင်ခြင်းထဲမှာရွှေငွေကြောက်ကောင်းရွှေဆိုတာဘာသူပေါ်တာလဲကိုယ့်ရဲ့အသက်ရှင်ခြင်းထဲမှာခရစ်တော်သူများမြင်ပါစေငွေဆိုတာကိုယ့်ထဲကနေဖခင်ရဲ့သစ္စာရှိခြင်းပေါ်ပါစေနောက်ဆုံးကိုယ့်ရဲ့ပိုင်ဆိုင်မှုကိုယ့်ရဲ့စီးစိမ်ကိုယ့်ရဲ့အစွမ်းစားကိုယ့်ရဲ့မိတ်ဆွေကိုခင်မင်တာအားလုံးကဘယ်နေရာမှာသွားပြီးစိုက်ထုတ်ရမလဲအေုံဂေလီထဲမှာဟာလားတင်းတော်မှာစုအေုံဂေလီလောက်ဧည့်သည်လာတယ်ဆရာဦးခေါ်ဧည့်သည်ခေါ်အေုံဂေလီဟောခိုင်းဆရာဦးပြောင်းလဲသွားရင်အဲ့ဒါအသက်ကြောက်ပဲဟုတ်လားအဲ့ဒါတော့ရွှေငွေကြောက်ကောင်းအားမလောင်တရက်ကြရင်ခံစားရမယ်ဟုတ်ပြီလားဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်ရှင်မှုတွေကိုစဉ်းစားပါအဲ့ဒါနံပါတ်3စီရင်ခြင်းသဘောပေါက်မလားအဲ့တော့နံပါတ်3စီရင်ခြင်းကဓမ္မဟောင်းယုံကြည်သူဓမ္မသစ်ယုံကြည်သူကျေးဇူးတော်ကာလယုံကြည်သူတွေအားလုံးအလုပ်ပေါ်လာမယ်မီးနဲ့စစ်လိုက်မယ်ကြံတဲ့ဥစ္စာဘာရမလဲရွှေငွေကြောက်ကောင်းကကိုယ်တွေ့စုပေါ့ဟုတ်လားဒါကြောင့်မလို့စီရင်သူနံပါတ်3စီရင်သူဟာခရစ်တော်စီရင်ခံရတာအလုပ်ဟုတ်လားစီရင်တဲ့နေရာခရစ်တော်ကြီးတရားပဲလေတစ်စီရင်ခြင်းကခမဲတော်နှစ်စီရင်ခြင်းကကိုသုံးစီရင်ခြင်းကခရစ်တော်တူလားတစ်စီရင်ခြင်းကခံတဲ့သူကခရစ်တော်နှစ်စီရင်ခြင်းခံတဲ့သူကကိုသုံးစီရင်ခြင်းမှာခံရတာယုံကြည်သူရဲ့အလုပ်တစ်စီရင်ခြင်းကကရဏီမှာကားလိုက်မှာနှစ်စီရင်ခြင်းကမြေကြီးပေါ်မှာဒီလောကမှာသုံးစီရင်ခြင်းကကောင်းကင်ဘုံမှာတစ်စီရင်ခြင်းကကိုစားခံနှစ်စီခြင်းကကိုယ်တိုင်ခံသုံးစီခြင်းကကိုယ့်ရဲ့အလောက်ကခံတစ်စီခြင်းရဲ့အကျိုးကယုံကြည်တဲ့လူကတည်ငြိမ်ရတယ်နှစ်စီခြင်းရဲ့အကျိုးကမြေကြီးပေါ်မှာဘုရားခင်စီခြင်းကကင်းလွတ်တယ်သုံးစီခြင်းရဲ့အကျိုးကထာဝရကာလတည်ရတစ်စီခြင်းကတစ်ခါပဲစီရင်တယ်အပြီးနှစ်စီခြင်းကနေတိုင်းစီရင်ရတယ်ကိုသုံးစီခြင်းကခရစ်တော်ကြီးတရားပလိရှင်မှာတစ်ခါပဲစီရင်အကျိုးမြတ်ကိုပါတယ်အာမင်အားလုံးဘုရားကောင်းကြီးပေးပါစေအာမင်ဇောင်းတော်ဗျာဝေးကိုနေทุกคนน่าทุ่มจังให้ปันเจียวลีจิละในตักเจ้าจอมตัวละหินเต็มมาตัวน่าจิวyaจะเอาเกลจิงเจ้าจอมตัวละกันหรือเปล่ามั้งแต่ป้าเป็นมานี่ปีขวักจังมา ก่อนกำลังมาจนกินที่ตายจังโอเค
ok nhà này chẳng thì à ví dụ bảo ai về lùng đâm mang nghe lẽ sẽ cá bom lại à chả khiến mà chả khiến mà chả khiến mà ai về bác sĩ năng lùng đâm cổ nàng này về mất à giờ lùng đâm cổ nàng bác sĩ này hèn àคุณตาคุณมันสั่งนิตากในเกียนมั้งตัวดีเนี่ยสิ่งไหนมาเปลี่ยนสังใจอ๋อจะรู้เสียงเช่นอะไรนะต้องเสมอสิดีแล้วจ้ะคนเส้นที่เสปีรมาจุสาปีบ้านเนาะเสียลุงรำคนนี่แหละฮาเลลูยาโตปาตัวนี้มาตรงลุงดำนาอาทักกินงโกกิกกระเทนายลูกทูเตวันตรงทูเลยตรงทูจึงตะกินน้องเฮล่ะเสียปาตรงตอนนี้โตปาตัวนี้นะกระตรงองค์กิเห็นดิ่งทูโคเลโกกักิสิตเตลดิ่งทูเตอุอกิจึงตักน้องมาเพื่อกะโตปากันนุนตานาสงว่าเลยตรงไปครวันตรงว่ากิมังไปสวกเด้งนุนตากนากะมุกระเทขังลงนามินกองพัดอุฮีองไปลายเดียงหุ่นนี่แต่โตป้าหงจะสักลายตายนั่นละตัวนี้นังมัมปีนาเตฮิจังตันนงวลจอปีลงดำกวินใจสุวินตันอคุตกุมสังกาเป็นลงดำกงโตป้าเสียโนอาเมน